ိုဒီပလဲလို့ဆိုတော့အင်္ဂလာကဟောတာဒီသူ့ချာထက်မြက်ခဲ့တဲ့ဝင်းကြီးချုပ်ဟောင်းတယောက်ပေါ့နော်သူနဲ့ဒီဘာသာမဲ့လူတယောက်နဲ့စကားစစ်ထိုးပွဲလုပ်ကြတယ်ကနေဒါနိုင်ငံမှာလုပ်တယ်လို့ပြောတယ်ပြောလုပ်တဲ့အခါမှာအဲ့ဒီလူလေးကဘာပြောလဲတင်တော့ဘာသာရေးတက်တက်နဲ့လူမှုကိစ္စပြီးတော့အောင်လုပ်နိုင်တယ်ဟာတခုရှိလို့ရှိရင်ပြသမှာပဲပြောတယ်ဟာကိုပြနိုင်တယ်တို့ညူလဲအာတကယ်တော့ဘာသာရေးကလည်းလူတွေရဲ့အကျိုးတွေကိုဆောင်ဖို့ဆောင်ရွက်နေတာပါပဲတည်ဖို့နေတာပါပဲဆိုတာမျိုးလောက်ပဲပြောသွားနိုင်တယ်လို့သိရတယ်ဗျအဲဆိုလိုတာတော့ဖြင့်ဘာသာရေးကလူမှုကိစ္စကိုတည်ဖို့တာမရှိဘူးလို့ပြောပါဗျာမင်းတို့ဒီနေ့ထမင်းစားနေရတာလဲဒီလိုပဲကိုယ့်နဲ့ကိုယ်လုပ်ကြရင်ကြာဟုတ်တယ်လေဝဆင်းနေရတာလေလူကကောနကောလုံးအိန္ဒိယရင်းနဲ့နေကြပဲကောနကောနေကြပါပဲပြောစို့ဘာသာရေးလုပ်ပြရရရှိကုန်ရှိဘူးလို့ပြောပါအဲဒါလို့မဟုတ်ဖက်နဲ့တကယ်လူတွေတိုးနေတိုးဟာရင်ချင်းချင်းတိမ်တိမ်ဝဝနဲ့ဆက်ဆံနေကြပါတယ်ဆိုတာလည်းမင်းဒါကိုယ့်အသိနဲ့ကိုယ်ရင်ချင်းနေကြရတာပြောကြပါလားဒါဘာသာရေးနေမဟုတ်ဘူးလို့ပြောပါဘာသာရေးတကယ်လူအကျိုးကိစ္စကိုတည်ဖို့တာတခုမှမရှိဘူးလို့ကိုပြောရမယ်အနေထားရှိတယ်အဲ့ဒါကျုပ်ခုပြောတာကတော့အဲ့လူလေးရဲ့ပြောစကားကိုနောက်ကနေလိုက်ပြီးတော့လှိုင်းထပ်ပြီးတော့ပြောတဲ့သဘောပါကျုပ်ကလည်းအဲ့လိုပြောချင်တယ်ဘာသာရေးကတကယ်လူမျိုးကိုဘာမှမတည်ဘူးကျုပ်အဲ့လိုပြောချင်တယ်ဘာဖြစ်လို့လဲမင်းဘယ်လောက်သိလို့လဲအဲ့ဘာသာရေးတွေကိုဘယ်လောက်သိလို့လဲလို့မင်းရဲ့ဘယ်သိသိမှာကိုမသိလေးလားတော့မဟုတ်ဘူးဒါပေမဲ့သူအရင်းအမြစ်ကလေးတွေသိနေရှိတယ်အဲ့ဒါဘာလဲဆိုရင်တော့ခရိယန်ဆိုလို့ရှိရင်သူတို့ဘုရားသခင်ကိုပဲသူတို့အဟုထားတယ်သူတို့ဘုရားသခင်ကဒီကမ္ဘာလောကကြီးကိုသူတို့ဘုရားသခင်ဖန်ဆင်းတယ်ကျုပ်တို့တွေကိုလည်းဒီဘုရားသခင်ဖန်ဆင်းတယ်ကျုပ်တို့ဆင်းရဲအောင်ချမ်းသာအောင်လည်းဒီဘုရားသခင်ဖန်ဆင်းနိုင်တယ်ဆိုပြောမစင်တော့ဘုရားသခင်တစ်ခုလည်းပဲသူတို့ကမနိုင်ထားတယ်ကဒီကဲကျုပ်တို့ကတော့တော့ပါလို့အောင်ဘူးဘုရားသခင်မြင်လည်းမမြင်အောင်ဘူးတကယ်သူလောက်တာလည်းတွေ့လည်းမတွေ့ရအောင်ဘူးအဲကျုပ်တို့ကအဲ့လိုမျိုးလေးနဲ့ကြည့်လိုက်တာသူတို့ဟာကိုလိလာဘူးလို့မဟုတ်ပါဘူးသူအပြင်ပိုင်းကနေကြည့်လိုက်တာနဲ့ပဲသူကအောင်လုံးနိုင်ဘူးအဲ့လိုသိရပါလားအဲခရီးရန်ရဲ့အဲ့လိုမျိုးလို့ပြောတယ်လို့မွတ်စလင်လည်းပဲသူတို့လည်းပဲဘုရားသခင်ပါပဲအလားပေါ့သူကအကုန်လုံးအလားနေပြီးဖြစ်နေတယ်တိရွက်ကလေးတိရွက်လှုပ်တာအလားရဲ့လှုပ်စေခြင်းနဲ့လူရင်ဆန္ဒမပေါ်လို့နဲ့လှုပ်လို့မရဘူးဆိုတာမျိုးအထီးသူပြောတယ်အဲ့လိုပြောမစေရင်သူတို့ကဘုရားသခင်မဲ့သူလဲမူတယ်တာပဲไอ้ดูเล่ดิหลูๆว่ะตรุละพญาทะคินอ่ะนี่ฝันเห็นน่ะเว้ยอสารงอ่ะเออดังแม้ฮินดูอ่ะเนเน่น่ะไปยောက်ละแต่จะพญาต้องสู่ว่าถ้าดิบาดิผิดลาไปเนาะไปมาตัดเนี่ยเหมือนอาทิดิโกบัวโหกูลุกจ๋าเลยกูลุกจ๋าอ่ะคู่ผิดนี่แหละหาเนี่ยแล้วกูลุกท่าละดิတော့ဟုတ်တယ်ดังแม้คู่กูลุกท่าละหมอบูนอกบัวดินอกบัวตะคู่กูโดนอ่ะลุกท่าแกละโหอะตรุမျိုးလို့ไอ้ตัวอยู่ซะเอ้อล่ะแลหลูไม่มีอะไรในญามาตั้วไปญาฉะดาเว้ยครับนอกบัวนี่นอกบัวนี่ก็ลุกขึ้นมาแล้วสรุปตะเกเวจุตุผิดนี่แหละฮะเนี่ยนอกบัวนี่นอกบัวนี่ก็ลุกขึ้นเลยสรุปจองบาเดตติถูกมาแล้วตติไม่ရှိตติไม่ရှိในสภาပြောတာอะยะเตียยงมาตองเตียมวยปูครับดิบาตะยีเตียยงหลูบาตะยีเตียหลูลีเน็ดเตเตียโหก็ไม่ပြောเนาะอะยะเตียยงตองตติไม่ရှိไอ้ไอ้สภาไม่ออมเหมือนกันဒါဒီမရှိပဲနဲ့တော့ဘာတူလို့ရှိလို့ပြောမှာစကားကိုမဟုတ်ဘူးလို့ကိုတို့ပြောမှာဗျာလားအဲကျုပ်တို့ရိုးရာဗုဒ္ဓဘာသာလည်းပဲဘာသူဟိန္ဒူတွေနောက်ကနေလိုက်သွားတာပဲကျုပ်တို့လည်းအရင်ဘွားတွေအရင်ဘွားတွေကကောင်းကင်ဆိုးရအောင်မှမြင်ပြီးဒီဘွားမှာအခုအကောင်းဆိုးတွေတမျိုးမျိုးဖြစ်နေတာခံရတာနဲ့အဲကျုပ်တို့ယုံကြတယ်အဲကျုပ်တို့အခုသေပြီးနောက်ပိုင်းကျတော့လည်းပဲဒီဘွားကောင်းကျိုးဆိုးဖြစ်တွေတမျိုးမျိုးလောက်တာကြောင်းလောက်တာအရာအဲ့ဒီဘွားမှာဖြစ်လိမ့်မယ်ဆိုမျိုးအဲတက်မတိရနေမတိရစီကိုပဲသူပြောသွားတယ်ကြည့်နော်အလေးနဲ့ဆုံးဘာသာရေးဆိုတာလူလောကမှာစိတ်ပေါ်မှာအတင်ဆုံးညာဆိုရင်ဘာသာရေးပါပဲပိုကိုကိုရဲ့ဘာသာရေးပေါ့ကိုယ်ခရိယံကိုယ်ရဲ့ကိုယ်ကောင်းပေါ်မှာခရိယံရှိတယ်အဲမွတ်စလင်နေဟိန္ဒူတွေကိုယ်ရဲ့မွတ်စလင်ဟိန္ဒူတွေကိုယ်ကောင်းတယ်မှာရှိတယ်ကိုယ်အုံနောက်ပဲဗုဒ္ဓဘာသာကိုယ်ရဲ့အခါကျဗုဒ္ဓဘာသာအုံနောက်ပဲဖြစ်တော့เนาะကိုတော့ပဲကိုကောင်းပဲပေါ့အဲ့ဒါတော့ကိုကောင်းဖြစ်တော့လေးထားရတဲ့အရာကိုပြောတဲ့ခါမှာ
အဲ့ဒီကိုယ်ကောင်းဖြစ်အောင်လောင်းလေးထားတဲ့အရာဘာမှမတိကျမရေရာတဲ့တက်တည်တက်ကရာမရှိတဲ့စကားတွေပဲကျုပ်တို့လည်းသူတို့ပြောနေရတယ်ဘာဖြစ်လို့အဲ့လိုကြီးပြောရတာလဲတကယ်ကိုယ်တက်တည်တက်ကရာမရှိလို့ပြောမှာအာတက်တည်တက်ကရာမရှိတာဘုန်းကြီးကဘလောက်ပညာရှင်ကြီးမို့လို့သိပြီးပြောနေတာတုံးလို့မေးတယ်ကျုပ်ကပညာရှင်ကြီးမို့မဟုတ်ဘူးကျုပ်ခင့်နေထားရကျုပ်ကသိတယ်ဘာလို့ဒီဘက်ခင့်ကကိုဘာသာကိုဖန်တီးကြတာဒီတော်များလာပြီကြဖန်တီးနိုင်တဲ့အနေထားတွေလည်းပဲအတန်အရာအနေထားတွေရောက်နေပြီကြဒီဘက်ခေတ်ကလေတပည့်ကြောင့်ဓာကြီးပြောနေရတာဆိုဟုတ်ရှိခေတ်ကကျုပ်တို့ကိုကျုပ်တို့ပိုင်ဘူးကြကျုပ်တို့ကိုကျုပ်တို့လည်းဖန်တီးနိုင်ဘူးကြဥပမာကျုပ်တို့ဆင်းရဲနေတယ်လို့ဆိုတော့ရှိခေတ်ကကျုပ်တို့ဆင်းရဲတာဟာအုတ်ချုပ်သူမကောင်းလို့ပါလို့ပြောလိုက်ရင်တော့ဒီသူသေးပွဲတာဝင်ပြီးတော့နောက်ထပ်စကားမပြောနိုင်တော့တဲ့အနေထားကြီးရောက်တော့ပါပဲ။ဟိုအုတ်ချုပ်သူကရှင်မင်းဘူးဗျ။သူမကောင်းလို့သာကျွတ်တို့ဆင်းရဲကြပါလေလို့ပြောတာမျိုးလှုပ်လို့တာတော့ဗျာ။ကျွတ်တို့တော့ခေါင်းဖြတ်ခံရပြီလားပေါ့ရှင်မင်းက။အဲ့ဒါတော့မပြောဘဲနဲ့တော့ဗျာဓာတ်ဆရာဆရာပို့လို့ဘယ်လိုလုပ်ဆိုရလဲ။တကြလုံးလောက်ရှိတဲ့ကြိမ်လုံးကြီးနဲ့တခါလေးရိုက်တာပြတော့ပြလိုက်တာလို့။အဲ့ဒါဆိုလိုတာကတော့ရှေးခါကမပြောဘူး။မပြောဘူးတော့ရှေးခါလူတွေမှားနေကြတယ်ဗျာ။ဘာလို့မှားနေကြလဲဆိုဗန္ဓကြီးတွေပဲလုံနေရလို့မှားနေတာ။ဒါပေမဲ့ဘုန်းကြီးကဘာသာမဲ့လားလို့ကြုတ်တော့ပြောစရာရှိတာပေါ့။ဟုတ်ဟုတ်ကြိုးလဲဗန္ဓကြီးမှားပဲ။ဗန္ဓကြီးသမားကြီးပဲ။ရိုးရဘာသာကြီးနဲ့ကြုတ်တိတ်လန့်ခွဲသွားပြီ။ဘလို့မပတ်သက်အောင်လန့်ခွဲသွားပြီလို့သူပြောတာပေါ့။ကျုတို့ဗုဒ္ဓဘုရားကလည်းရိုးရဘာသာကြီးတွေရေးတွေနဲ့လန့်ခွဲခဲ့တဲ့သူပဲ။ရိုးရဘာသာကြီးတွေရေးတွေနဲ့လန့်လို့မတူတဲ့သူပဲကျုတို့ဘုရားလည်း။ဒါပေမဲ့ဒီနေ့တည်နေတာတော့ကျုပ်တို့ဖះလည်းရိုးရပါတယ်လေဘာမှမထူဘူးလို့လို့ပြောရမှာပဲဖះကိုတည်နေတာလွဲချော်ပြီးတည်နေပုံအကြောင်းပြောရတယ်နော်တကယ်ကျုပ်တို့တည်တယ်ဖះအဲအဲ့လိုမျိုးလို့ရိုးရပါတယ်လေဘာမှဆိုင်ဘာမှပတ်သက်ဘူးပြောပါစို့နော်ကျုပ်တို့ဗုဒ္ဓဖះစစ်စစ်နဲ့တူတဲ့ဟာကိုနည်းနည်းပါးပါးတူတာကိုပြောပါဆိုရင်သိပ္ပံနဲ့နည်းနည်းတူတယ်သိပ္ပံဆိုတာသိပ္ပံလေးနဲ့ကြည့်မဟုတ်ပါဘူးမီးရပူတယ်ရေရအေးတယ်ဆိုတာမျိုးလို့အာလည်းသိပါပါပဲကျုပ်တို့ကဲတလုံးကိုပေါ်မြောက်လိုက်လို့ရှင်အောက်ပြန်ကြလာပါပဲပေါ့ဒါသိပါပါပဲဘာလို့ဆိုတော့လေးတဲ့ရာဝတ္ထုဆိုတာသူ့တဲ့လေးတဲ့ရာဝတ္ထုတွေမရောက်ဘူးလို့ဆိုလို့ရှိရင်ပြန်ကြလာပါပဲတကယ်လို့လေးတွေကကိုပြစ်လိုက်တဲ့ခဲတဲ့ပိုးလေးတယ်ကိုပြစ်လိုက်တဲ့အရာလေးထက်ပေါ့တယ်ဆိုရင်ပြန်ကြမလာဘူးပြန်တော့ပါပဲအဲလို့ဖြစ်မှာပေါ့နော်မိဖို့တွေကမိကိုးတွေခါတယ်အဲကျုပ်တို့လေးထက်ပေါ့တယ်ဒီနေ့ရှိတဲ့လေထပ်ပေါ်တယ်ပေါ်တော့မိခိုးတွေထက်တက်သွားတော့ပေါ့အထက်ကျတဲ့အခါကျလေပါသွားပါသွားတဲ့အခါကျတော့မိခိုးတွေကဘာလို့မဖြစ်တော့ပြန်ကြလာအောင်ပေါ့လားပြန်ကြလာလို့မိခိုးမဟုတ်တော့ပါတယ်ဖြစ်ကုန်တာပေါ့လားဒါသိပ္ပံပါပဲသိပ္ပံဆိုလည်းတထူးတခြားကြီးမဟုတ်ဘူးသူတကယ်ဖြစ်နေတကယ်ရှိနေတဲ့အတိုင်းထွားတွေအတိုင်းသိရအောင်သိပ္ပံတိလို့ပြောအောင်ပေါ့ဆိုကြတို့ဘုရားဖျားရဲ့အတိကိုပြောပါစေသိပ္ပံနဲ့နည်းနည်းတူတယ်အဲကျန်တဲ့ဘာသာတရားတွေကဘာဟုတ်ဘာတူတူရှေးရလူပြောလို့ဆိုတော့တိတ်မယုံနဲ့ကျွန်တော်တို့ပြောကျင်တယ်ဘာဖြစ်လို့ဆိုတော့ရှေးရကျွန်တော်ပီတာခွန်တန်တို့တောင်စင်ခွန်ထတ်တို့အဲဒါတဲ့တောင်ကြားခွန်ကြားတို့ပြောကြရတယ်ဗျာကျွန်တော်မြန်မာစာရဲ့အ내အဓိပ္ပာယ်တွေထဲမှာဆိုအင်မတန်နိနစ်ကာကာတွေပြောကြရတယ်သူခိမွန်တာချီဝန်ကံပေါ့ဗျာဘယ်တီတာကညက်ဘယ်လိုနေဆိုကျွန်တော်တီတာဆိုတာဒီတော့ရေးစမ်းလို့အောင်မေးတာပဲဟုတ်ဘုံတော့တည်ရဆိုတာတောင်ကြားဆိုတာလေကျွတ်တော့နည်းနည်းပါးပါးတောင်နှစ်ခုရဲ့အကြာချင်းချင်းလေးလို့အောင်မေးတာပဲဟုတ်ပါကျွတ်တို့မြို့မတော်ကြီးဆိုတာယူဇနာပေါင်း8400မြင့်တယ်လို့သူပြောတယ်ဗျာဟဲ့ဒီကဘာကြီးမှာအချင်းကမိုင်းလေး9000လောက်ရှိတာယူဇနာပေါင်း8400မြင့်ဒီတောင်မြင့်ကြီးဒီတောင်ဒီကဘာပဲထားနိုင်ပါဗလားပေါ့အဲ့ဒီတောင်ကြီးကရေပေါ်မှာယူဇနာပေါင်း8400မြင့်မိမယ်ဒီထဲမှာလည်းယူနာဘော8400မြုပ်နေတာ။ဟာသူ့ကြီးရလည်းမြင်လက်လိုက်လာပေါ့။ပြင်လေသမိုးတယ်ကြီးယူနာဘော8400နဲ့တယူနာဘောတမိုင်ပဲထားသမောက်။အဲကျွတ်လို့သိနေတာကတော့ရှွတ်ရှွတ်ရှက်ရှက်73ပိုင်းလို့6ပိုင်းလို့သိနေတော့တယူနာဘောပေါ့နော်။အဲ့ဒါယူနာဘော8400မြင့်ပါလေကြီးရေပေါ်မှာ။ကြီးထဲမှာလည်း8400မြုပ်နေပါလေ။ကြီးရ8400နဲ့လို့တာပေါ့လို့သူပြောကြပါသေး။ဟဲ့အဲ့ဒီတောင်ကြီးရဲ့ဒီဘက်နားကတောင်ကတော့အဲ့တောင်တော့မမြင်တာပဲရှိတယ်သူလည်းမြင်တာပဲအဲ့ဒုတိယတောင်ရဲ့ဒီဘက်ကတတိယတောင်အောင်လည်းမြင်တာပဲတတိယတောင်ရဲ့ဒီဘက်ကသတုဌတောင်ပြည်သမတောင်သတ္တဝါတောင်
အဆိုပြီးတတ္တမတောင်တောင်စဉ်ကိုတောင်စဉ်ခုနှစ်ထပ်ဖြစ်အောင်အဲ့တတ္တမတောင်ရဲ့အမြင်ကလည်းအမြင်ကြီးဘလို့မြင်တယ်လေလို့ဆိုလို့ရှိရင်တတ္တမတောင်ရဲ့အခြေကြတော့ရုပ်တို့ကဘာမြည်ကြီးဖြစ်လာတယ်ဒီကဘာမြည်ကြီးရဲ့ဆုံးတဲ့ခါကျတော့ပင်လယ်ရေကြီးရောက်လာအိန္ဒိယတောင်ပဲကျွတ်တို့တောင်ပဲကပင်လယ်ရေကြီးပေါ့ပြောလားသူပြောလားအဲ့ဒီပင်လယ်ရေကြီးရဲ့ဟိုဘက်အဆုံးကြတဲ့ခါကျတော့မဲစကြဝဠာတိုင်းတွေ့ပါလေအဲ့ဒီတိုင်းရဲ့အမြင်ကဟိုဟိမွန်တာတောင်စဉ်ခုနှစ်ထပ်ကအနေဆုံးတောင်နဲ့အဲ့ဒီစကြဝဠာတိုင်းနဲ့ကအမြင်ချင်းအတူတူပဲလေဟိုတဏ္ဍာကြောက်ပြန်လို့ပေါ့ကြောက်ပြန်တွေးတဲ့နေရာနဲ့ဟိုဘေးကဟိုရေစီးကြောင်းနဲ့စီးကြောင်းရဲ့ဟိုအထက်ကနေနေတဲ့ပေါင်နဲ့ညီရလို့ပေါ့တော့ပြောမစင်တော့မိုးကောက်ကရေ၆ပြောကြတာလို့ပြောကြပါလို့ရှေ့ကပြောရတာဖြစ်တဲ့တိတ်လေးနေရမှာဟာကြီးလို့တော့ပဲကျွတ်တော့ဖြစ်အဲ့ဒါကြီးပဲထိုင်ရှိခိုးနေရတော့ဘလောက်ကျွတ်တော့လေးနဲ့ခဲ့တာဗျဒါတွေကတော့ရှေးစကားတွေလို့မှတ်နေအလကားစကားတွေမဟုတ်တော့ဝါစကားတွေဗလက်ချီနန်းစကားတွေလို့မှတ်တာပါအဲ့လိုကိုပြောရမှာဗျာအဲ့လိုပြောဆိုလိုတာကတော့ဖြင့်အဲ့အမြင့်ဆုံးမြို့တော်ကြီးနဲ့ဒီဘက်ကဒုတိယတောင်ကကြားရှိတာပေါ့တောင်ကြားရှိတာတောင်ကြားဆိုကြီးကြီးလေးလို့လည်းမအောင်ဝင်တယ်နည်းနည်းတော့ဟုတ်မှာမဟုတ်ဘူးအဲ့တောင်ကြားမှာရေရှိတယ်အဲ့ရေကိုတီတာတစ်ခုပေါ့ပထမတီတာပေါ့တီတာဆိုလို့ကျွတ်တော့စမ်းရေလေးလို့တီတာဆိုတာစမ်းရေလို့ကျွတ်တော့တီတာဆိုတော့စမ်းရေလည်းမဟုတ်ဘူးအဲ့တီတာကဘယ်လောက်လဲသူကလည်း၈000 4000တာပဲဒါ8000လောက်ကတော့နဲ့ထားလို့ပြောအောင်ယူစနာပေါင်း8000ဘိုင်းပေါင်း8000ဟွန်းတီတီထိုင်ရလည်းနဲ့လိုက်လာပင်လည်းသိုးထိုင်ရလည်းตุ๊ละเป็นเลยตะบุดิอ่ะตะคัดดุติยะตองเนี่ยตัตติยะตองจ้าแล้วเว้ยอเจยไอ้ไอ้ตองจ้าอเจยอตื่นเนี่ยมาตีด่าแล้วใช่ไอ้ตีด่าแล้วเว้ยยูสนาบ้องอ่ะแหละ8000บาทเนี่ยเสียมะล่ะ9000หรอกหรอกเนี่ยมาเอ๊ะใบบ้อง9000หรอกเนี่ยคืออะกูตะเกะกูตะกบาลงตั้วနေเลยติมบ้องซาดิอเนกซุเป็นเลยตะบุดิอ่ะกูပြောว่าอะรู้สุดเลยใช่5ใบ5ใบแท้ปูเนี่ยตาตองหุติวะดิชื่อราพอกูเอ็นตะบ้องจอกคลิกจิงนี่ติชุดเนี่ยชื่อราကဲဆိုလိုတာကတော့ပြင်အလကားမဟုတ်တောင်းဝါးတွေကိုရှိရလူတွေသိနေကြတယ်။ဒါပြောချင်တယ်ဗျ။အဲ့ဒါသာလားလို့ပြီးတော့ကျုပ်ကတော့ဒါအစင်လာရဲ့မဟုတ်တာတွေကိုမဟုတ်မှသိအောင်တော့ပြောနေတာဗျာနော်။ကျုပ်တို့လူတွေကိုလည်းပဲတိုက်မယ်ကျုပ်တို့ဖျားကတဲ့။ဟိုးကဘာပေါင်းများစွာတော့ကဖျားတဆုစီပါ။သူကအလုတ်ကျွေးပြုတ်ပြီးတော့ဆူတောင်းခဲ့တယ်။လုံကျွေးပြည့်တယ်ဆိုတာအဲ့ဒီဖျားကလမ်းကြွလာတယ်ကြွလာတဲ့အခါမှာလူတွေကလမ်းကောင်းအောင်ပြင်းနေကြတယ်ခင်ဗျာမင်းတို့ဘာလုပ်နေကြအောင်ဆိုတော့ဖျားကြွလာမှမလို့လမ်းပြင်းနေတာဟာလူဆိုငါလည်းအဲ့ဒီကုသိုလ်ပါပြစီအောင်ဟာလေအေးရဲ့တိတ်ရတောင်းတယ်အဲ့လိုဆိုရင်ဥယသေးဘာမှလည်းတိတ်လုံးနေမှာဟုတ်ပါဘူးကောရတိဆိုဘာမှမလုပ်တဲ့သူဟုတ်လားအလုံးမလုပ်တဲ့သူကျော်ဒီနေရာလေးပဲဥယသေးကဖို့ပေါ့သူတို့တကူစားလောက်ဖို့ခိုင်းတာပေါ့ဗျာဟုတ်တော့ဖျားကြွလာပြီတနေ့လူတွေဟာပြီးပြီပဲသူ့နေရာမှာပြီးဘူးပေါ့ဗျာရေသိပဲဘာလုပ်တတ်ပါမလို့ဒါပြီးတဲ့အခါကျတော့သူကဘာလုပ်တယ်ဆိုတော့ရှုံးဝထဘူးပြားလာမှောက်လိုက်တယ်အဲရှင်ဖះဒီနေရာနေပြီးတော့ကိုပေါ်သာနင်းပြီးတော့တရားလုပ်ပြီးတော့ကြွသွားပါတော့ဆိုပြီးတော့ကြီးစမ်းညာခါတယ်ဇလန်းစင်တာကြတာကြောင်ပြောရတယ်နော်သူလိုတော့ဒါနဲ့အဲ့ဒီဖះကနေပြောတယ်တဲ့ထထမင်းပေါ်ကနင်းသွားလို့မဖြစ်ဘူးလို့ပြောတယ်မင်းလည်းငါလိုပဲဖះဖြစ်မယ်သူဆိုတော့ပြောတာဖျားတိတ်မေးတယ်ခေါ်တော့သူ့ဖျားဖြစ်ပါဒီဖျားရင်ကခိုးရဲ့ဖျားကားရဲ့ကဘာပေါင်းကဘာနော်တကဘာမဟုတ်ဘူးဒီကဘာမဟုတ်ဘူးဒီကဘာရဲ့ဟိုဘက်ကဘာအတင်ချေအချာအတင်ချာကဘာဖျားနေပြီးတော့သူ့ဖျားတွေပေးတယ်မင်းဖျားဖြစ်ပါမင်းကဟောဒီသူဒိတ်ဆိုရဲကြောမှာဂေါတမဆိုရဲအမည်နဲ့မင်းဖျားဖြစ်ပါသူတို့လူဂေါတမဖျားဖြစ်တာဟိုကငိုးတော့ဟိုရောက်ပြောတာဗျာဟုတ်လို့ငိုတောင်းရတယ်ရှောက်ပြောတယ်လို့ပြောရတာတော့ဆိုလို့ရှိရင်ကျုပ်တို့လူဆိုတာကိုယ်တိုင်ကိုကတကယ်ဖြစ်လာတာနှစ်ကဘလုံးအောင်ကြာသေးဘူးလို့ပြောကြပါလို့ပြောမစင်တော့နှစ်တကယ်ဒီမကြာသေးဘူးလို့ပြောလူရှိတာဒီကဘာပေါ်မှာလူဆိုတဲ့အကောင်ကျုပ်တို့တကယ်လူဆိုတဲ့အကောင်ရှိတာနှစ်တကယ်ဒီမကြာသေးဘူးဘောဆိုလူအယိုးရင်းနေဆိုလို့ရှိရင်အစောဆုံးတွေ့တဲ့လူအယိုးရင်းနှစ်တန်းလောက်ပဲရှိတယ်ကညာနိုင်မှာငါမှတွေ့တယ်ကျုပ်တို့ဘဝနိုင်ငံပုံတော်တို့ဘာလို့ဆိုမှာအရာမှာတွေ့ရဲဆိုတာလူတော်ဖြစ်သေးဘူးအဲ့ဒါလူဖြစ်ဖို့ရအလောင်းလျာလောက်ပဲရှိသေးတယ်သူရဲ့မေယိုလေးတို့ဘာလေးတွေတွေ့ရလို့ပြောတာအဲ့ဒါလည်းဘလောက်မှမရှိသေးဘူးပြောတယ်လူဆိုတာကနှစ်ကတကယ်တောင်ကြာသေးဘူးဆိုတော့ဆယ်သန်းကိုတကယ်ခေါ်တာဗျာတကယ်တောင်ကြာသေးဘူးလို့ပြောအောင်ပေါ့အဲ့တော့တကယ်တောင်ကြာသေးတာဘာလို့သိရလဲဆိုတော့ရှိရင်ယူရင်တွေ့ပါ
နှစ်ပေါင်းကိုးကတိလောက်ကကိုးကတိဆယ်ကတိလောက်ကအယိုးရင်နေကျုပ်တို့တွေ့နေကြတာလေအဲ့ဒီအယိုးရင်နေတွေ့ုံလေးတော့ကောက်ပြတဲ့ကြီးတွေကဒီချောက်ကိုထည့်ထားတာဒိုင်နိုဆောဆိုတဲ့ခါတဲ့ခါကြီးတွေပေါ့ခါကြီးတွေပေါ့နော်ဒီအယိုးရင်နေကြောက်ကြွနေရှိနေတယ်ဒါတွေကိုကျုပ်တို့လက်တွေ့မျက်တွေ့သိနေရတာပဲအဲ့အဲ့ဒီလိုမျိုးအယိုးရင်နေရှိနေကျုပ်တို့လူတွေရှိရမှာပေါ့ပင်လည်းလည်းမရှိဘူးကုန်းမော်လည်းမရှိဘူးတောင်မော်လည်းမရှိဘူးဘယ်မှမရှိဘူးလူနှစ်တကတိတဲ့ဆောပြီးတော့ဆိုတာမျိုးပေါ့ဗျာအဲ့တော့လူဆိုတာတော့ကနှစ်တကတိမကြသေးဘူးနော်ဟိုကနှစ်ကအတင်းချေအတင်းချာတွေကနေပြီးတော့တစ်ခါတော့အတင်းချေဆိုတာတော့တကတိတသိန်းပေါင်း10ခုကိုတကတိခေါ်တာတသိန်းပေါင်း10ခုကိုတသိန်းခေါ်ပြီးတသိန်းပေါင်း10ခုကိုတကတိခေါ်တယ်တကတိပေါင်း10ခုကိုပကတိလို့တော့ခေါ်တယ်ကျတို့ဘာမှမသိဘူးပကတိဆိုတာတော့ကြောက်ကြောက်မှမဟုတ်ဘူးနော်ဟုတ်တယ်ခင်ဗျာကတိပေါင်း10ခုကပကတိပကတိပေါင်း10ခုကျတော့နဟုတနဟုတ10ခုကြတော့နေနဟုတလို့ခေါ်တယ်။နေနဟုတ10ခုကြတော့အဘဘလို့ခေါ်တယ်။အဘဘ10ခုကြတော့အတ္တလို့ခေါ်တယ်။ဟာလို့ပါ။နောက်ဆုံးပဲကြပါတဲ့ခါတဲ့တောကဏိကကုမူတာပုဒ္ဒရိကကထာနာမဟာကထာနာအတင်ချေရ။တောကဏိက10ခုကုမူတာတစ်ခု၊ကုမူတာတစ်ခု၊ပုဒ္ဒရိကတစ်ခု၊ပုဒ္ဒရိကတစ်ခု10ခု10ခုတစ်ခု။နောက်ထပ်တစ်ခုတော့ခု10ရာထောင်တောက်သိတံဂရိပဂရိနဟုတနေနဟုတအစရှိရှိမလို့လို့။အတင်းချေဆိုရရည်ကြီးတော့ကြာကြီးရတယ်ခါတယ်အဲ့ဒီအတင်းချေဆိုတာရောက်ဖို့ရတဲ့ဆိုလို့ရှိရင်တောင်းပါအများကြီးအများကြီးပြောပါဘောနော်အဲ့လိုဆိုတော့အဲတကယ်တမ်းအဲကျုပ်တို့ဗမာတွေကိုသိနေစေတဲ့ဟာကြီးဘာမှမဟုတ်ပါဘူးပြောတော့တရှိစကားမှုများတော့တိတ်အလေးထားပြီးတော့မနေပြီးစတယ်လို့ဒီလိုဆိုလို့တာပေါ့လူဆိုတာကိုယ်တိုင်းကကျုပ်တို့ဘုရားဟာကျုပ်တို့ဘုရားရှိရဘုရားရှိတယ်လို့ကျုပ်တို့ပြောလို့ပုံဖြစ်တယ်။ဟုတ်ကျုပ်တို့ဘုရားကလည်းဘာလို့ဘုရားဖြစ်တာ။ကျုပ်တို့ဘုရားဘာလို့ဘုရားဖြစ်တာလို့လဲ။ तू ဟာလူတွေရဲ့အနေထိုင်နေကိုကြည့်လိုက်တဲ့အခါမှာလူတွေကဘယ်လိုဒုက္ခတွေဖြစ်လဲ။အခုလည်းဖြစ်နေပါပဲနော်။ဒီနေ့တော့လည်းပဲကိုထုံးဟိုတမ်းမှာနေကန်တမ်းမှာတခါလဲဆိုင်ကယ်ရှိရနေပြီးတော့လဲတော်အောင်လုပ်ပြီးတော့ဆိုင်ကယ်ပေါက်သွားပြီ။ဒီဝိသန်နေသူရဖုံးတော့လူယူလို့သူပြောတာဒီလိုရတဲ့ခါလေမေ့မတော့ဒေးသွားပြီးရောဒီလန်နဘတော့ဘောလုံးလေးပြည့်ပြီးတော့ခါလေတော့ကြာပြီးတော့ပြန်ထတာပေါ့ဗျအဲသူကြာနေတဲ့ဖုံးတို့ဝိသန်တို့ကောင်းလို့လို့တော့ဟဲ့ဒီဘောမထည့်နဲ့မထည့်နဲ့လို့သူပြောလိုက်တယ်ဟာခါကြီးကဟာဒီကဒေးဘူးဟာပေါ့တခါတခါသူပြေးကြပါပဲဆိုပြီးတော့ပြေးကြသူသူကလိုက်ပြီးတော့ဆိုင်ကယ်အော်တိုနဲ့လိုက်ထူတယ်လို့ပြောရတာသူကတော့ဒါတည်ရပါလားတကူကအဲ့နာဒေးလက်တည်ဘူးပြီလို့ပြောတယ်အဲ့လိုမျိုးနဲ့ပေါ့နော်အဲ့လိုမျိုးလိုလူရဖဲ့စားနေကြတာတူတူနော်ဒါကမသိတဲ့လူကမသိတဲ့လူပြောကိုဖဲ့စားတယ်မသိတဲ့လူကဖဲ့စားနေကြတာပါပဲဟုတ်တယ်မလားနော်မရလို့တဲ့လူလင်းလို့တူဖဲ့စားလင်းလို့တဲ့လူမရလို့တဲ့ဒိုင်မန်ဆိုသူလည်းဖဲ့စားပါဟုတ်လားအင်းဒီနာချင်းလည်းဖဲ့စားတာပဲဘုံလုံးကလူမျိုးချင်းလည်းဖဲ့စားတာပဲပေါ့ဗျာနော်အဲ့တော့ကျွတ်တို့ဖျားလက်ထက်ကကျွတ်တို့ဖျားတော့သူကပီလို့ဘာသူကအင်းရှင်မင်းသားပေါ့နော်အင်းရှင်မင်းသားဆိုတာတရားစီရင်တာတွေစစ်တိုက်တာတွေဆိုတာလောက်ပါမို့အဲ့ဒီခရမ်းဖြစ်တဲ့ဆိုရင်တရှိမြင်ပြီးရင်သူတိရရှင်ပြင်မယ်ဟုတ်လားအဲတရားစီရင်တဲ့ခါမှာသူ့မျိုးတဲကသူ့ရွာတဲကသူ့အုပ်ချုပ်တဲ့နိုင်ငံတဲကလူတွေကအမေတတ်တဲ့လူနဲ့အဖေတတ်တဲ့လူနဲ့တားတတ်တဲ့လူနဲ့မယားတတ်တဲ့လူနဲ့တခါလဲအာနှမမားတဲ့လူနဲ့အမေမားတဲ့လူနဲ့သမီးမားတဲ့လူနဲ့လည်းလုံးကြောက်ပါမလားမှန်ပါဒီပြဿနာတွေကသူရုပ်ရောက်ပါဘယ်မတော်လူတွေကဒီလူတွေဘယ်လိုလုပ်ပါမလဲသူကတခါတည်းကြည့်ပြီပေါ့နော်ဟာလောကကြီးအပြည့်ကြီးပဲလူတွေကအပြည့်တွေပဲအပြည့်စည်းကြီးတွေအဲသူကနိုင်ငံကြီးမျက်စိနဲ့မြင်သွားပြီမြင်သွားတဲ့အခါကျဘယ်နဲ့လုံလို့ဒါတွေဘယ်နဲ့လုံဒီလူတွေကိုဒီလိုလောက်အောင်လားလို့ပြောခေါင်းဖြတ်တိုင်းလဲဒီလူတွေသေးကုန်တာပဲရှိပါလေအဲခေါင်းဖြတ်တတ်လို့လည်းမဖြစ်ဘူးဒီလူထောင်ထဲထည့်ထားမလားထမင်းကျွေးနေတာထမင်းကုန်တာရှိပါပဲဒီလူတွေပြန်ကောင်းတာမလို့မဟုတ်ဘူးဒီလူတွေဘယ်နဲ့လုံလဲဒီလူတွေပေါ်ကောင်းလာမဲ့လုံနီတိကုန်တိတူတာ။သူ့ဒီလိုဘေးနာနိုင်ငံနေကြည့်လဲတို့။အဲကျို့တို့ဒီဘက်ခေရောက်လာတဲ့ခါကျို့တို့လည်းဒီတိုင်းပါပဲအရိယတစ္ဆာအတိလေးကြည့်လာ။ကြည့်လာတဲ့ခါကျဟာဒီအရိယတစ္ဆာအတိကိုဒုဗုဒ္ဓဘုရားရှာခဲ့တာ။ဒုဗုဒ္ဓဘုရားပဲရှာခဲ့တာလားဆိုတော့မဟုတ်ဘူး။ကျို့တို့တမိုင်းတွေပါဖြတ်ကြည့်တဲ့ခါကျတော့နောက်တိုင်းတမိုင်းရှိတိုင်းတမိုင်းတွေဖြတ်ကြည့်တယ်ခါကျ
ဘယ်လူတွေရဲ့ကိုကြီးတိတ်ခါအမှန်ဟာဘယ်ဟာဖြစ်တယ်လဲလို့ဆိုတာကိုသူရှာဖွေခြင်းတယ်ရှာဖွေကြတယ်အမေရိကတိုက်ကလည်းရှာတာပဲအာဖရိကတိုက်ကလည်းရှာတာပဲဥရောပတိုက်ကလည်းရှာတာပဲဟိုဘာရှေးကဆိုဂရီတီလို့ဘယ်သူလို့ဆိုရတယ်ပေါ့တော့အရိစတော်တဲလို့ဆိုရတယ်သူတို့တွေရှာကြတယ်ဘောခရိယာရဲ့ခရစ်တော်တို့ဣန္ဒူရဲ့ဘူဟာမက်တို့ပေါ့နော်ဒါတွေသူတို့လည်းပဲဘာလုပ်တာတုံးလို့မေးလို့ရှိရင်လူတွေရဲ့တူနဲ့တူဆက်ဆက်တဲ့အခါမှာအမှန်တရားပေါ့နော်ဟုတ်လားခုခေတ်စကားနဲ့ပြောမှရှိတော့ right ပေါ့ရဟုတ် human right ပေါ့လူသားရဲ့အမှန်တရား right ပေါ့လူသားရဲ့အမှန်တရားရှာတာပဲဟုတ်လားရှာပြီးမလို့မတွေ့ဘူးသူရှာရုပ်လို့ပါပါပြရိတ်တာတွေလည်းရှာတာပဲဟုတ်ပါမတွေ့ဘူးသူဘာလို့မတွေ့တာလဲကြောက်တဲ့ကြာကြာပါဟုတ်ပါအဲ့ရှာတဲ့လမ်းတိုင်သွားလိုက်လို့ရှင်နောက်ဆုံးပြကြတော့ကြောက်ကြီးနဲ့တိုးရပါဟုတ်အဲ့ကြောက်တဲ့ကြာသွားပြီဆိုရင်တော့သူကြောက်တဲ့ကြာသွားမှလည်းမတည်ဘူးပြဟုတ်အဲ့ကြောက်တဲ့ကြာသွားရင်တော့တပီးဆိုတော့တီးတဲ့နောက်ထပ်ရှာရကုန်ရှိတော့ဟုတ်အဲ့ကြောက်ကပါလို့ဆိုတော့အာယူပါပဲဘာမှရှိတယ်ခရာဟုတ်ပါကြောက်လို့ပြောပါခရာလည်းအာယူပါပဲမူစလင်လည်းအာယူပါပဲဟုတ်ပါဆက်တော့အဲ့လိုမျိုးလိုအာယူပါကြောက်တာခံနေတာဖြစ်တဲ့အတွက်မန္တရားတွေ့ကိုတွေ့ကိုလို့ပြောကြတယ်ဟိုဘက်ကဂျာမန်နီရှေးတို့ဟိုကဒီဂရိယာအရီစတော်တဲတို့ပလေတိုတို့သူတို့လည်းအာယူပါရောက်တာဟုတ်ပါဒီလောကကြီးမြင်နေရသမျှအရာတွေအားလည်းတကယ်အရှိတယ်မဟုတ်ဘူးအမှန်နေမဟုတ်ဘူးတဲ့သူပြောတယ်ဟုတ်ပါဒါဆိုပြီးသူတို့ရဲ့အမွေရတာလို့ပြောကြတော့အင်္ဂလန်ကဒါနဲ့ဆရာလူတွေကအဝတ္တပြည်သားရှိလို့ဆိုတော့ဒါတတိကဆရာကြီးဘတ်ထရာကဆက်ဘတ်ထရာဆက်လေအဲ့ဒီပါရောက်တာပဲသူပြောတယ်သူပြောစကားလေးတခွန်းကြုံကြမိတယ်ဒီကလေးတဲ့ဒီဇဝဲရတယ်တကယ်ရှိမဟုတ်ဘူးတဲ့တကယ်ရှိဒီဇဝဲရဲ့နောက်မှာရှိတယ်ဟုတ်အဲ့ဘာလို့ဆိုတော့ဒီဇဝဲရဲ့နေရာပဲတကယ်ကြတော့ဟုတ်တာပေါ့ဒီဇဝဲနေရာမရှိဘဲနဲ့ချလို့ရပါမလားဒါအဲ့နေရာအမှန်ပဲလို့နေရာတကယ်တော့အာဂတပဲအဲ့တော့အလိုပညာရှင်တွေကိုမျိုးမျိုးပြစ်တာတဲ့အိုက်ပါပဲအိုက်ပါကိုလူတွေမကြောက်နိုင်ကြဘူးလို့အိုက်ပါမှလည်းမသိကြဘူးလို့မှန်ပါအဲကျွတ်တို့ဗုဒ္ဓဖျားလည်းအိုက်ပါရောက်တာပဲမှန်ပါဒါပေမဲ့ तू ဘာလို့အဲ့ကြောက်ထဲကနေပြီးတော့ तू ထလာနိုင်ခဲ့တယ်လဲလို့ဆိုတော့ तू အိုက်ပါလည်းရောက်တယ်ဒါငန်းနေရမဟုတ်ဘူးလို့ तू တည်မှန်ပါဘာလို့ငန်းနေရမဟုတ်ဘူးလို့တည်လဲဆိုရင်တော့ငါတိသဒိဋ္ဌံလောက်ထတာဒီတရားရှာတဲ့ချိန်မှာမှန်ပါဘယ်လိုသစ္စာဒိဋ္ဌံလောက်တာလို့ဖြစ်တော့ငါတိတာလူတိုင်းတိအောင်လုပ်ရရမယ်။ငါလုတာလူတိုင်းလုပ်လို့ရအောင်ဖြစ်ရမယ်။ငါလွတ်မြောက်ရင်လူတိုင်းလွတ်မြောက်တာဖြစ်ရမယ်။ဆိုတော့ဒီကြောက်ကပဲအဲ့လိုလုပ်လို့မရအောင်လူတွေဒီကြောက်တဲ့အကုန်ကြကုန်လူတွေအကုန်ငတ်ကုန်ပါလား။လူမျိုးဆက်တွေလည်းအကုန်ပျောက်ကုန်ပါလား။အမှုရုံးနဲ့ချလိုက်တာတဲ့ဘာမှပြောင်းစင်။ပြောင်းတယ်လေပြန်သွားမယ်လို့ပြောရမှာပေါ့နော်။လူကမရှိနိုင်တော့ဘူး။ဒီကြောက်ထဲသာရောက်ပြီ။ဘယ်သာဘူးလည်းမရှိတော့ဘူးရောက်လည်းမရှိတော့လူရင်ကျေးမှုတော့အကုန်လုံးကိုရောက်တော့တယ်အဲ့ကြောက်ထဲတာလူတွေအကုန်လုံးကြာသွားတယ်ပေါ့တော့အဲ့လိုဆိုတော့ तू ဟာဒါငါနေရမဟုတ်ဘူးဆိုတော့ तू ဒိဋ္ဌာန်ရှိနေတာဆိုတော့လည်း तू တကားအဲ့ကြောက်ကလုံလုံးပိတ်လို့မရတော့ तू ပြန်ထွက်လာဒုက္ခဓာစီရကျင့်နေခေါ်တော့ဗျာအဲ့၆နှစ်ကြာလို့ဒုက္ခဓာစီရကျင့်နေကြဒါငါနေရမဟုတ်ဘူးဆိုတော့ तू ပြန်ထွက်လာပြန်ထွက်လာ तू ဘာမှရှိတော့ဘူး तू ပါဘာမှရှိတော့ဘူးဆိုတာအဲထီတို့နန်းတို့ကြံငန်းတို့တဲ့တားတို့မရတို့ဆိုတဲ့သီလခံစားကြရည်လည်းမရှိဘူးသွန်ပါအဲ့သွန်ခဲ့ပြီးသားစီကိုပြန်လဲသွားလို့တော့မဖြစ်ဘူးသွန်တော့သွန်ခဲ့ပြီးသားကိုပြတာဟုတ်ပါတော့တော်တယ်မှာတရားကျင့်တယ်မျိုးမျိုးတရားကျင့်တယ်အဲ့ဒါကြီးလဲသွန်ခဲ့ပြီဟုတ်ပါအဲ့တော့မရလဲဆိုတော့တရားလဲဆိုတော့ငါကလို့သွန်လိုက်ပြီဆိုရင်သူ့ဘာမှမရှိဘူးဟုတ်ပါဘာမှမရှိဘူးဆိုတော့တော်တော်ကိုဘာမှမရှိတဲ့လူရဲ့အနေခက်တဲ့အနေခက်ကြီးကမျိုးကျွတ်တို့ဘုရားဖျားမှာဖြစ်သွားတာပေါ့အဲဖြစ်သွားတော့အဲသူလည်းပဲစိတ်ထက်ကြပြီခါလာတခါတည်းဖြီးစည်းမှုတွေအများကြီးခံရတော့တာပေါ့မနက်ကနေလာပြီးသူ့ရဲ့ပလင်လူတယ်လို့ဘာလို့ဆိုတော့ကျွတ်တို့ဘုရားဖျားမှာရှိနေတာပဲမှန်ပါတကယ်တော့သူ့ပလင်ကဘာပလင်မို့လဲလို့မင်းမျက်ပြင်ထိုင်တယ်ပလင်မျက်ပလင်မျက်ခင်းပဲဒါကိုအပရာဇိတပလင်ဆိုပြီးတော့ပြောတော့ပေါ့နော်မှန်ပါဒီမျက်ခင်းကိုနက်ကနေလာလူမှာလားဗျာတကယ်ဆိုတော့နက်ဆိုတာလေတကယ်ကိုထိတ်တန်းအခုရှိတဲ့သူလူပြောထားတာပဲအဲဒါပေမဲ့သူအထင်မှားသွားပြီပေါ့ဒါဟုတ်ပါအဲသူစိတ်ထဲကြလို့လို့စိတ်ဖောက်ပြန်သွားလို့လို့မြင်တဲ့အမြင်ကိုပြောချက်သူပေါ့ဟုတ်ပါအဲ့ဒါကိုသူကြော်လှသွားပြီ
ဘာနဲ့ကြော်လွားတတော်ပဲငါဘာမှရှိတော့မဟုတ်ဘူးပေါ့ငါဘာရှိလို့လဲပေါ့ဘာမှရှိတာပေါ့ဘာရှိလို့လဲပေါ့ငါယုံကြည်ချက်ရှိတယ်အားမှာယုံကြည်ချက်ရှိတယ်အမေယုံကြည်ချက်ကဘယ်လောက်ကြီးလို့လဲဘယ်လောက်မြတ်လို့လဲငါတိတ်မြတ်တယ်တိတ်ကြီးတယ်တလောကလုံးအတွက်မှန်တရားကိုရှာပေးမယ်လို့ရှာပေးမယ်ဆိုတဲ့ငါယုံကြည်ချက်ဘယ်ဟုတ်တော့ပေါ့ဒီကကြီးတာဘယ်ရှိမှာတော့ပေါ့တလောကလုံးကိုလူတိုင်းလူတိုင်းကိုအဖေကတာသမီးကိုဘယ်လိုဆက်စားလဲတာသမီးကဖေမိဘကိုဘယ်လိုဆက်စားလဲဝိချင်းချင်းချင်းကဝိချင်းချင်းကိုဘယ်လိုဆက်စားလဲမိတ်ဆွေတွေကိုမိတ်ဆွေတွေကဘယ်လိုဆက်စားလဲကိုယ်ပေးတဲ့သူတွေကိုကိုယ်ယူတယ်သူတွေကဘယ်လိုဆက်စားလဲကိုယ်ကပေးတဲ့သူသူတွေကလည်းကိုယ်ကယူတဲ့သူတွေကဘယ်လိုဆက်စားရမလဲပေါ့ဗျာဆက်ရှိတယ်လူလူချင်းဆက်စားရမယ့်စီးတွေကနေကလတာတွေရှိတယ်မဟုတ်လားအဲ့ဘူးကမသိဘူးဘူးကမဖော်နိုင်ဘူးအဲ့လိုဆိုတော့ဒါအဲ့ဒီစီကံကလနာမဲ့ပြီးနေနေပြီးကိုထင်ရကိုဆိုင်ပြီးတော့ကိုလောက်တာကိုကိုဟုတ်တယ်လို့ထင်နေတဲ့လူတွေဆိုတော့လည်းကိုလောက်တာကိုဟုတ်တယ်လို့ထင်ပေမဲ့ကိုလောက်တာ तू ဟုတ်တယ်လို့မထင် तू လောက်တာလည်း तू ဟုတ်တယ်လို့ထင်ပေမဲ့ तू လောက်တာကိုကိုဟုတ်တယ်လို့မထင်တင်းဘူးဆိုရင် तू လောက်တာဟုတ်တယ်လို့မထင်တာတွေကငါတိခိုက်တယ်ဟော तू ကရန်လို့ပါကိုလောက်တာလည်းကိုလောက်တာကိုဟုတ်တယ်လို့ထင်ပေမဲ့ तू က तू ကိုလောက်တာဟုတ်တယ်လို့မထင်တော့သူ့ကိုရန်လို့ဟုတ်တူတို့တခါတည်းအကျိုးပြအောင်လုပ်တယ်လို့ဆိုပြီးရန်လို့ပါပေါ့လားအဲ့တော့လောကကြီးဘယ်လိုလုပ်ပြီးညှိချောင်းတော့ဟုတ်လောကကြီးရန်ဖြစ်နေတယ်လောကကြီးပဲဟုတ်တော့ညှိပါဘယ်အဲဆိုဝိဒာကျုပ်ကိုကောင်းလင်းဖုတ်ဆက်တယ်အဲမင်းတို့လင်မယားတွေချော့ပြေးသွားပါလားလို့ပြောကြတယ်ဘယ်လိုပါပဲဖေဟာပေါ့ချော့တယ်ပြေးလို့မဟုတ်ပါဘူးပေါ့ဖေဘောလို့မင်းတို့ကလည်းမချော့မပြေးလည်းလမ်းကြီးသွားတယ်ဆိုလို့ပဲချော့ပြေးပါတယ်လို့ဖြစ်ပေါ်လို့ဆိုတာမျိုးကြောက်ခဲပြောရတာပေါ့ဗျာ။ဖြစ်ရမှာပဲဗျာ။အဲ့တော့အဲ့ဒီကလေးတွေမေးတယ်ကြော။အဲ့ဒါဘယ်လိုလုပ်ပြီးချောပြောင်းလောက်ပါတော့။ဟာ။အဲ့တော့ဘယ်လိုလုပ်ချောပြောင်းလောက်ပါတော့ဆိုတာတော့လို့တကယ်ကြတော့ဒီလမ်းကြီးကမချောမပြေတဲ့လမ်းကြီးဆိုတော့ဟုတ်ပါတော့။အမ။ကထွက်ပြေးသွားမှာပါလား။မပြေအောင်။ထွက်ပြေးသွားရင်ဘာမှမရှိတာဖြစ်မှာပဲလေဒါ။အမ။ဘာမှမရှိတာကြီးကချောပြေးတာမှမဟုတ်တာပေါ့လား။မှန်ပါလေ။အဲ့လိုဆိုတော့အာစနစ်ဖော်ပါလို့အဲ့စနစ်ကိုငါတို့ဖျားဖော်ခဲ့တယ်လို့ဖော်ခဲ့ပေမဲ့ဒီစနစ်ကလူတွေကိုမရောက်ဘူးလို့မရောက်တာကတော့သောစီပြောက်သွားလို့မရောက်တာပေါ့ဗျာအဲ့တော့တကယ်လို့ချောပြေးခြင်းနဲ့ဆိုရင်ရှုံးပေးလိုက်ဟုတ်ပါတော့မှန်ပါဗျာဒါဖျားစနစ်တော့ဘောဘူးနော်မှန်ပါဟိုတရိษံရဲ့စနစ်အဲ့ဒါမှန်ပါဟိုနွားတွေခွေ့ရတယ်ဆိုတော့ဗျာမှန်ပါဗျာရှုံးတာရှုံးပေးလိုက်မခွေ့တော့ဘူးကျွေးရီခတ်ကြတယ်ဆိုတော့ဗျာတကောင်ကရှုပ်ပေးလိုက်ခတ်တော့ကျက်ဒီခွတ်ကြတယ်ဆိုတော့ဗျာကျက်တကောင်ကရှုပ်ပေးလိုက်ပြီးသားရင်ခွတ်တော့ဦးဒီကျက်ဒီအရှုံးမပေးသေးသမျှဒီကတော့ဒီကျက်ဒီခွတ်နေကြပါပဲဒီကျွေးရီလည်းခတ်နေကြပါပဲဒီနွားတွေလည်းခွတ်နေကြပါပဲဒီခွတ်တွေလည်းကိုက်နေကြပါပဲဒီလူတွေလည်းပြန်ဖြစ်နေကြပါပဲဟုတ်တော့ဟုတ်ပါဘူးအခုဒါဟူကျော်ဦးတို့လင်မယားလေးပေါ့နော်ဟုတ်ပါဗျာကတော့တောင်ရှုံးပေးလို့တူရဲ့ဗျာတောင်ကတော့ရှုံးအောင်ပါပဲဗျာတရားရအောင်လုံးလုံးမလုပ်လို့ရှင်ရှုံးပေးလိုက်ကြတာရှုံးမပေးနိုင်ပဲနဲ့ပေါင်းနေရမဲဖြစ်နေရမှာပဲဟုတ်တော့ရမဲဖြစ်နေကြမှာရှုံးပေးအဲခင်ဗျားတို့ဗျာအဲတူတော်တို့ရမဖြစ်ပါဘူးခင်ဗျာညင်သက်နေပါတယ်ဆိုရင်တော့ခင်ဗျားတို့ရှုံးပေးထားလားအဲခင်ဗျားတို့နဲ့ပေါင်းနေတဲ့လူကရှုံးပေးထားလို့လားတခုတော့ခင်ဗျားတို့ဖြစ်နေလို့လားအမရှုံးပေးလို့ရဖြစ်ပါဗျာကျုပ်ကအဲ့ဒါငငယ်တော့ဟာကြော်ရတဲ့ခါကြီးတောင်ကပြောတော့အာဦးဇင်းလူထွက်တယ်တဲ့ဘုလိုတို့များဆိုအာလူကပတ်တတာဘူးတဲ့အာခင်ဗျားကဘလူပတ်တတာတော့ဗျာအဲ့အေးမြနေကြတာဒီပြည့်လိုပဲလို့ပြောတယ်မှာရပြစ်တန်ရလို့တဲမကြားပါဘူးလို့ဒီဟုတ်တယ်တရားလုံးကဘုန်းကြီးရပြစ်တယ်လို့ပြည့်တယ်လင်မယားဘယ်နှစုံရှိလဲအဲကျုပ်ကတစုံတစုံပဲတွေ့ပါတယ်လို့ပြောတော့ပေါ့နော်ဟုတ်တယ်တစုံတစုံပဲတွေ့ပါတယ်ဆိုလို့ရပြစ်တာပေါ့ဗျာအဲ့တွေ့တဲ့တုံတောင်မမရပြောမယ်ဆိုတော့ကျုပ်ရဲ့ညီကိုအရင်လိုနေတဲ့နှစ်ဝန်းခွဲညီကိုတည်းကတောက်ဦးသိန်းနိုင်ရောဆိုတည်သွားပါပြီ။အဲ့တို့လူမြတ်တကြည်ချင်းရဖြစ်တယ်။တကြည်ချင်းရဖြစ်ပါပေါ့။ဦးသိန်းလည်းကသူကဘူလုတ်တယ်လေးထားရှိ။သူမိဘကဘူလုတ်တာတစ်သက်မှလုံခံ။အဲ့တော့အဲ့ဒီတုံတော့ကျုပ်တွေ့ရပါတော့။တခြားတုံတော့လည်းတွေ့ရပါတော့။လင်မယားတွေလုံနေပြီးတော့ရံဖြစ်တာအကြောင်းပြောတော့နော်အဲ့တော့တွေ့တော့ခမရဗျာလို့ရံဖြစ်တဲ့လင်မယားအပြင်
င်းတစ်ပါးပါးလေးရွှေပြင်ပါတယ်လို့ညမဖြစ်တာတွေများပါတယ်လို့ကြောပြောတယ်မှတ်ထားဦးခြင်းပဲဘာမှမပြောတော့ဘူးအဲ့ဒါရံဖြစ်တဲ့လင်မယားဟာအဲ့ဒီယောက်ျားကနေပြီးတော့မိန်းမကိုအနိုင်မပေးသေးလို့ပြတယ်ညမဖြစ်ရင်မိန်းမကနိုင်ထားလို့ရတယ်ဟုတ်နော်မိန်းမကိုအနိုင်မပေးသမျှအထီးရတော့အဲ့လင်မယားကရံဖြစ်နေမှာပဲကျားတို့ရံမဖြစ်ဘူးဆိုရင်မိမကနိုင်ပေးထားလို့ပဲတကယ်လို့မှခင်ဗျားတို့ရံဖြစ်နေကြသေးတယ်ဆိုရင်မိမကိုနိုင်မပေးသေးလို့ပဲမိမရဲ့အလိုတိုင်းနေရပါတာဗျာလူတွေကလေဟုတ်ကြဆိုတဲ့သူတွေကလေလှုပ်တိလှုပ်လန့်နေလူတွေအဲမိမတွေကထိမ့်နေတာယောက်ျားတွေထိမ့်ထားတဲ့ခါမှာအနိုင်ယူရတာပေါ့ဗျာအဲ့ဒါကိုကိုကအနိုင်ယူမခံဘူးလို့ဆိုလို့ရှိရင်တော့ရံဖြစ်နေမှာပဲနောက်ကျောင်းတကာကြီးတယောက်ခုနကလေကျောင်းတကာကြီးပဲဟုတ်နားအဲ့ဒါရဲ့ရောက်ခမှာအော်အဲ့ဒါရဲ့အဖိုးပေါ့အဲ့ကအဖေရောက်ခမှာကြုတ်ပြောတယ်ကျောင်းတကာကြီးနောက်ထပ်ကျောင်းတကာကြီးတယောက်ကပါပြောတယ်ဥပဒေနဲ့တပည့်တော်တို့လည်းမရကြကြားဘူးလားတဲ့မကြားဘူးပါဗျာခင်ဗျားကမိန်းမကိုတိတ်နေတာပဲလို့ကြိုကြားဘူးတယ်ပြောတော့ပါသူကလည်းစတော့တော့ချင်းရဲပုံရပါတယ်အခုတူတူတက်တာကြုတ်ပြောနေတဲ့ချင်းကြတော့ပါတယ်ဒါမှတော့တကယ်ထေတန်းလူကလူချမ်းသာပဲပေါ့အဲ့ဒါယုတ်ကိုအဲ့လိုပဲပြောတဲ့ခါကျပြီးတော့ကြောင်းကြားဘူးလားဆိုကြားဘူးတော့ပေါ့ဗျာခင်ဗျားမိန်းမကိုတိတ်နေတာပဲလို့ကြားဘူးတယ်ဟုတ်တယ်တဲ့အဲခင်ဗျားမယုတ်သီးထောင်းကျွေးရင်တောင်မိန်းမကိုထရိုက်တယ်သူတယ်မယုတ်သီးကိုထောင်းကျွေးဘိုးကုံစားဘိုးကုံပါဦးမွေးနေတယ်ဆိုတော့လည်းတိတ်စားလို့မရှိဘူးလေအဲ့မယုတ်သီးကိုထိုးပြီးတော့ရှာပို့ရှာပို့ပြီးစားထောင်းကျွေးလို့ရှင်ငယ်ဦးတီးထောင်းနေကိုစားလိုက်ပါလို့အဲ့ထောင်းကျွေးရင်တော့မိမကိုရိုက်တယ်လို့ဆိုတော့ဒီခင်ကနာမည်ထွက်နေတာလို့ပြောရမှာဟုတ်တယ်ဒီတော့မိမတိတ်နိုင်တယ်လို့နာမည်ကြီးနေတာလေဒါပေမဲ့ဒီတော့လုံးတမြအကုန်လုံးဟာမိမခွင့်ပြုတာအကြီးတယ်လို့ပြောရတာလေကြည့်ရင်မိမအနိုင်ဆုံးဆိုတဲ့လူကတော့ကြုံပြောတာမိမခွင့်ပြုတာအကြီးတယ်လို့ပြောရတာလေဒီတော့ဒါအဲ့လိုဆိုအော်လို့အဲ့တော့ဦးတင်လူထနဲ့တော့ပေါ့အဲ့လိုကြိုးပြောတာပေါ့ရသူကဆိုပြောပြတာပေါ့ပြောချင်တာစကားတွေအပြင်းမဲ့သိထွက်သွားပါမယ်ပြောချင်တာကတော့အရှုံးပေးချာငြိမ်းချမ်းခြင်းအရှုံးပေးချာဒါပဲရုံပေးတဲ့မိသားစုဖြစ်ရင်တန်းငြိမ်းချမ်းနေပါပဲဟုတ်ဘယ်အရှုံးပေးရတာကြီးကလည်းဘယ်ကောင်းတော့မှမဟုတ်တာဘယ်ပေးချင်မှာမလို့ကမလဲတာရင်လာပေးရမှာပေါ့နော်ရှုံးတော့ပေးချင်အေးရုံလည်းမပေးကျင်ဘူးငိမ့်လည်းငိမ့်ချနေတယ်ဆိုရင်အရိယတစ္ဆာရအောင်လုပ်ကြအရိယတစ္ဆာလည်းမရဘူးအရှုံးလည်းမပေးဘူးဆိုရင်တော့ဒလိခေါက်ပြီးဒလိခေါက်ပြီးနဲ့လှဲချမ်းကြီးလမ်းချမ်းကြီးပေါ်မှာမောင်းနေရတဲ့လှဲချမ်းကြီးလိုပဲဖြစ်ပါပဲတူတူတိုင်းတိုင်းနဲ့ပဲနေပါပဲလို့ပဲဒီလိုပဲပြောရမှာပေါ့နော်မှန်ပါခဲ့အဲအဲ့တော့ပြောမစင်တော့အော်ငါတို့ငိမ့်ချနေငိမ့်ချနေပါငါတို့မိသားစုလေးငိမ့်ချနေပါလို့စိတ်ထဲထင်နေသူကအာဘယ်လိုများရှုံပေးခဲ့ရတယ်လို့ကိုယ့်ကိုယ်တိုင်ကတော့ကိုယ်တိုင်ဆင်ခြင်ကြည့်လို့ရတယ်အဲ့ဒါလိုပဲဟာငါတို့မိသားစုအဖြစ်အစင်းကိုတဲမပြေသေးဘူးလို့ဆိုရင်ငါရှုံမပေးသေးပါလားလို့ဆိုတော့ရှုံမပေးနိုင်သေးတဲ့အတွက်ရံဖြစ်နေရတာလို့ဒီလိုမျိုးပြောရလိမ့်မယ်အမှန်ပါအဲ့တော့အဲ့လိုမျိုးလို့ရှုံပေးတာကမင်္ဂလာရှိလာလို့ရှုံပေးခိုင်းနေတာမဟုတ်ဘူးရှုံပေးတာကိုကျွတ်လို့မကြိုက်ပါဘူးအမှန်ပါရှုံ့ပေးမငိမ့်ချာမှာအသေးချာလို့ဆိုတဲ့ခါကျတော့ရှုံ့ပေးခံရတာလေဒါအထမတစ်စပ်ဟုတ်တယ်အဲ့တော့အဲ့ရှုံ့ပေးတာဟာကောင်းလားလို့ရှုံ့ပေးတဲ့လမ်းကြောင်းကိုလိုက်ဖို့ရန်အတွက်ကျတော့ပြောနေတာမဟုတ်ပြောမှာမဟုတ်ဘူးမှန်ပါတယ်ပြောချင်တာကတော့အရိယတရားကိုရအောင်လုပ်နိုင်ရင်တော့အရှုံ့ပေးတဲ့နီလန်းကလွဲပြီးမရှိဘူးဟုတ်ပါတယ်ဒါပဲအရိယတရားကိုမရရင်ကတော့ရှုံ့ပေးတဲ့နီလန်းကလွဲပြီးငိမ့်ချမှုရန်မရှိဘူးအဲအရှုံးမပေးနိုင်ဆိုတချို့ကြောင့်လည်းမိမအရှုံးပေးလိုက်တယ်လို့ပြောလို့ရှိတယ်။အဲမိမအရှုံးပေးလိုက်တယ်လို့ရှိမှလည်းတကယ်တော့မိမအရှုံးပေးရတာဟုတ်ဘူးမရဘူးပြ။အဲခုနကကြုတ်ပြောတဲ့တခါကြီးတယောက်ပဲ။အဲခုနအက္ခရရဲ့ဘာရောက်ခမပေါ့။အက္ခရရဲ့ဘာကြီးပေါ့။အဲ့ဘာကြီးကသူ့မိမပြန်သူ့မိမနဲ့တိတ်တဲ့တာပဲလို့ကြုတ်လို့ကြည့်တယ်။အေးလိုက်တာကွာသူတို့လင်မင်းများအေးဆေးလိုက်တာသမီးလေးနှစ်ယောက်မွေးထားတယ်အေးဆေးလိုက်တာလို့ကျုပ်တို့မြင်ရတယ်ပေါ့ဗျတစ်ဆက်မှတစ်ခါမှမျက်နှာညူကြတာမတွေ့ဘူး
အနောက်ဆုံးမိတနေ့သမီးအကြီးရဲ့ယောက်ျားကနေပြီးတော့ရှုပ်ရှက်ရှက်နဲ့မြေစီပြည့်ပြည့်ရဖြောဖြောလုံးပေါ်ရပါတယ်ဗျာဟုတ်ဆိုမြေစီကုံသွားအကုံသွားတဲ့အခါကျတော့အဲ့လိုသမီးအကြီးလည်းပဲမိမချစ်ပုံရပါတယ်နောက်ဘယ်ရောက်သွားလို့ဆိုလုံးကုံသွားပြီလို့ဆိုမျိုးလို့ပြောတဲ့အခါကျတော့ပြစ်တင်တာပေါ့ဗျာယောက်ျားပြစ်တင်တော့မိမကလည်းပဲအရင်တော့အရှုံးပေးနေကြဖြစ်ပါရဲ့နဲ့အခုကျမှပြစ်တင်ရသလားဆိုတဲ့အမျိုးနဲ့ဟုတ်မတည့်ဟုတ်ရတယ်ဒီကနေ့ပြီမတည့်တော့ဘာလို့လဲဆိုတော့အဲ့မိမကဖျားဆုံးတော့ကတ်တယ်ဆိုလို့ရှိရင်ဆူတောင်းနေတယ်အဲဒီယောက်ျားမျိုးနဲ့ငှက်ဖြစ်တော့လဲတတော်တယ်မာမတော်တခါနေနားပြစီနေရှင်ဖြစ်တော့တောင်းမတခါတတော်တယ်မာမကျက်စားပြစီနေတဲ့ကျိန်းနေတာကျိန်းနေတာယောက်ျားကိုကျိန်းနေတာသူအမြဲတမ်းနိုင်လာခဲ့ရတာနဲ့အခုကျမှသူ့အပြစ်တင်ပြီဟုတ်ပြည့်တယ်နဲ့ဆိုသူအနိုင်မခံဘူးလို့တို့လို့ပြောတာဗျာဒီမှာလေဟုတ်ပါဗျာအဲအနိုင်မခံဘူးအဲ့လိုပဲတခါလဲဖျားရှိခိုးရင်လဲတခါဆူတောင်းပြီဆိုရင်အဲ့ဒါထဲ့ဆူတောင်းတာပဲတော့ကြားလို့တယ်လို့ကြိတ်ခံနေရတာဗောလေကြားတယ်တောင်းအဲ့ဒီမိမတေတော့မယ်ငါကမကြမ်းဖြစ်နေပြီတေတော့မယ်ဒီမနေ့ပဲတေတော့မယ်ဆိုတေကနီးလောက်ရောက်တဲ့အခါကျတော့သူနားနားကိုကပ်ပြီးတော့မိမကြီးမင်းဆူတောင်းလို့လဲမင်းမသွားနိုင်အောင်တော့လို့ယောက်ျားနေတော့နာနာကပ်ပြောနေတယ်ကြည့်ပြီးတော့ဒေသွားတာပဲအဲ့ဒီမှာရတာသူကလည်းကြည်စမ်းတော့လက်မမြောက်လိုက်တာဖြစ်ချင်းတော့ယောက်ျားကလည်းမိန်းမကလည်းပဲတသက်ဒေခါနေ့အထိလက်မြောက်မသွားဘူးလို့ယောက်ျားကလည်း तू တည်တော့မဲ့အချိန်အထိ तू လက်မမြောက်ဘူးလို့ဆိုတာကိုပြောလိုက်တာပေါ့မင်းသူတော်လေးလည်းမင်းကိုသွားနေတော့တတိယတော့ပါဦးယူသွားပါပေါ့ပြီးတော့ဒေသွားတာပဲအဲ့ဒီမှာလေသူလိုတာကတော့မတင်မြတ်ဘူးမချမ်းသာဘူးတူနဲ့တူပฏิပက္ခဖြစ်တယ်ဆိုတာဒါပါလဲစင်တော့ဒါလက်မမြောက်သေးလို့ပါမှန်ပါခင်ဗျာလက်မြောက်ရင်တော့ပြီးပြီငိမ့်ချမ်းသွားမှာပေါ့နော်အာခွေးတရားနွားတရားဟုတ်လားလက်မြောက်လို့ငိမ့်ချမ်းသွားတဲ့တရားမျိုးကခွေးတရားနွားတရားမှန်ပါခင်ဗျာအဲ့တော့ပြောမယ်ဆိုတော့လူတရားကိုမကျင့်နိုင်ကြဘူးဆိုခွေးတရားနွားတရားကကျင့်ကြပြောရတယ်လို့ပြောကြတယ်ဟုတ်နော်မှန်ပါခင်ဗျာအဲ့တော့မို့လူတရားကိုရအောင်ကျင့်တာလူတရားကဘာတရားတော့အရိယတရားလူတရားနမခအရိယတရားဆိုတာကိုကလူတရားနမဒါပဲဟိုနတ်တရားလည်းမဟုတ်ဘူးပြမတရားလည်းမဟုတ်ဘူးနမခပြမတရားကအရိယတရားမဟုတ်ဘူးနမခပြမတရားပဲပြမတရားရခြင်းရုံဏအောင်ရှုနမခဒေဝတရားရခြင်းလည်းဆိုလို့ရှိရင်ကာမကုသိုလ်တွေပွားဟုတ်နော်နမခအဲအရိယတရားကနတ်တရားလည်းမဟုတ်ဘူးပြမတရားလည်းမဟုတ်ဘူးလူတရားနမဘာဖြစ်လို့လူတရားကိုအရိယတရားလို့ပြောဆိုအရိယဆိုတာဖြူစင်ခြင်းယူသားခြင်းလို့တွေ့ရလူယူသားဖြူစင်ပေါ့ဟုတ်ကဲ့လူယူသားဖြူစင်အောင်ဟောတာဟုတ်ကဲ့လူယူသားဖြူစင်အောင်ဆိုလူကဘယ်လိုမျိုးယူသားမဖြူစင်လဲလူကဘယ်လိုညစ်ထေးနေလို့ဟုတ်ကဲ့ညာတော့လူတွေကိုတတ္တဝါတွေလို့ခေါ်တာကိုကြားဘူးကြားမှာပါဘုရားဘာသာကြားလို့ရတယ်လူတွေဟာတတ္တဝါတွေကိုတတ္တဝါဆိုတော့ဘာလို့တတ္တဝါလို့ခေါ်တာလဲတတ္တဝါဆိုတော့ထင်ရှားလို့ဟုတ်ပါကဲ့လူကဘာနဲ့ထင်ရှားနေလို့လဲလို့မေးတကယ်တော့လူကအစွမ်းအကွက်ကြီးတွေရှိတယ်လူမှာဒါပါလူမွေးပေါင်းဆန္ဒတော့ဆိုလို့ရှိရင်လူလေးကမျက်နှာလေးကွက်ကြီးလို့ခြင်းလို့ဘာမှအစွမ်းလည်းမရှိသေးဘူးအကွက်လည်းမရှိသေးဘူးဒါပါရှင်းစရာလေးပေါ့ဗျာနော်အဲ့ဒါပဲနည်းနည်းကြီးလာတဲ့အခါကျလိန်ပြောရတာနဲ့အခါကျဟိုသူများကိုဖိနှိပ်ရတာနဲ့ဟုတ်နော်ဒါပါဗျာအမျိုးမျိုးအလုပ်တွေကိုလုပ်ကြတယ်ဒါပါအဲ့လောက်တာလောက်ပြီးပြီးသွားတာမဟုတ်သူဒီမှာသွန်ထင်းပြီးကြာခဲ့တာမှန်ပါသွန်ထင်းကြီးရှိအဲ့ဒါလို့အသွန်ထင်းကြီးတွေရှိတာကိုရှိတော့အသွန်ထင်းကြီးတွေရှိတော့လွတ်ထင်ရှားနေတာပေါ့တကယ်လို့ရက်တွေဖိတော့နေမယ်ဆိုရင်ရက်သမားကြီးမှန်ပါထင်ရှားနေပါလေမှန်ပါတကယ်လို့ဘိန်းနေရှုနေမယ်ဆိုတော့ဘိန်းသားကြီးမှန်ပါအဲ့အဲ့လိုမျိုးလို့လူကထင်ရှားနေတယ်အဲ့ထင်ရှားတာကိုပါဠိလိုခေါ်လိုက်လို့ရှိရင်တတ္တလို့ခေါ်တတ္တအဲ့ထင်ရှားတာကြီးရှိနေတာကြတော့နောက်ကနေပြီးပစ္စည်းလေးထည့်လိုက်တော့ဝါတတဝါဟုတ်ပါတတဝါလို့ဆိုတာထင်ရှားချက်ကြီးရှိနေတဲ့သူလို့အဓိပ္ပာယ်ရောက်တယ်အသွောင်းအွက်ကြီးထင်ရှားနေတဲ့သူလို့အဓိပ္ပာယ်ရောက်တာပေါ့နော်ဟုတ်ပါအဲ့လူကလည်းပဲအသွောင်းအွက်မရှိတဲ့လူလို့ကိုမရှိဘူးဟုတ်ပါတစ်ခုမဟုတ်တစ်ခုနဲ့အသွောင်းထင်ကြီးတွေရှိနေပါပဲဟုတ်ပါဟောဒီမှာတရားနာနေတဲ့ဦးကျော်လို့ဆိုသူတို့ရှိနေကြီးလေလို့အမျိုးမျိုးတောက်စားခါရဲအမျိုးမျိုးခါရဲရစ်ပတ်အမျိုးမျိုးမှုတွေကြာနေကိုလူယူဟုတ်တယ်မလားဒါတမပါဗျာသူသိကြီးဘောရင်ရှိမှာဟုတ်လားတမ
ဒါဥကြောကျုပ်ကနေပြီးတော့ချုပ်ချပြီးပြောနေတာဟုတ်ပါဘူးအကုန်လုံးကလည်းကိုယ့်အနေကိုရှိကြတာတွေပါရှိကြတယ်နော်ညီမရှိပါတယ်ဗျာပြီးတော့လမ်းနေကိုဝန်ခံလာပါလိမ့်မယ်ဟိုကောင်နဲ့မရဘူးတော်နေဆန့်လို့ဖြစ်နေလေတော်နေဆန့်တော့သူပြောတာမိမတွေကယောက်ျားတွေရဲ့အတုံးဆောင်ကြီးဖြစ်လို့ယောက်ျားလို့ဒီလိုခံရတာတွေပါလို့ပြောခဲ့တာတဲ့အဲ့တော့တော့ပြောခဲ့မိပါလေယောက်ျားတွေဘသူလဲကောင်းတာပြောတဲ့စကားမျိုးပါတဲ့တကယ်ချင်းပြောတာပါမရဘူးဗျာအဲ့ဒါကြီးနဲ့ပဲသူ့ကိုတမန်တော်ဖြစ်ကချပြတော့ပါဒီစကားလေးမှားလိုက်တာနော်ဒီစကားကသူ့ကိုကြသွားစေတော့ပါလားဟုတ်ကြတယ်ဘသူလဲကောင်းကိုပြောတဲ့အခါမှာဘာကြအချင်းချင်းဆိုတော့ကိုပြောချင်တာပြောတယ်ဆိုတဲ့အဓိပ္ပာယ်ပြောပေါ့ဗျာတလေးတနဲ့ပြောတာမဟုတ်ပါဘူးဒါတောင်းပန်တာအဲ့လိုတောင်းပန်ရတော့မရဘူးလို့သူကတကယ်ကတော့ဒီအစွန်ထင်းကမကျွတ်ဘူးလို့သူဆိုပါတော့ဗျာမှန်ပါဗျာမကျွတ်ပါဘူးဒီအစွန်ထင်းကမကျွတ်ဘူးလို့ဆိုဒီအစွန်ထင်းကိုဘသူကမကျွတ်နိုင်ဘူးဘသူကမကျွတ်နိုင်ဘူးဆိုတာဟိုဘက်ကကွန်ဖျူရှာတို့တယုတ်ပြာဟုတ်ကြပါပြီလေဘယ်လိုပညာရှင်ကြီးတွေတို့ဟိုကရိယာဘာပညာရှင်ကြီးတွေတို့ဥရောပဘာပညာရှင်ကြီးတွေတို့ဒါရှာကြတာဒီအဖုံးထင်းတွေကိုကြွအောင်ချွတ်တဲ့ဒီနေ့ကိုရှာကြတာမရှိအတွေ့သူတို့ပြင်ရပါသူတို့နောက်ဆုံးပြီးရောက်သွားတာအတော့ပြင်ရှာရင်ရှာရင်သူတို့မရှိပါဘူးဆိုတာဒီကိုရောက်တာသူတို့လည်းမရှိဘူးကျန်တဲ့လူတွေလည်းမရှိဘူးဘာမဟုတ်ဘူးဘာမရှိဘူးဘာမဟုတ်ဘူးဘာမရှိဘူးလို့သိတာဘာမှကိုပြဿနာရှိဖြစ်ရှင်းစရာကိုမရှိတော့ပါဘူးလို့ဆိုတာမျိုးဒီအထိအဲသူတို့ရောက်သွားပြီလို့ဆိုတော့ပြီးရောသူတို့မရှာတတ်တော့ဘူးမှန်ပါအဲ့တော့ဘယ်ပညာရှင်ဘာမတွေ့ဘူးလို့ပြောကြဆိုဒီတော့ကျုပ်တို့ဗုဒ္ဓဘုရားဆိုတဲ့ပညာရှင်ကတော့ तू อ่ะအဲ့ဒီထဲ तू လဲကြာဘူးတာပဲကြာဘူးပဲ तू ကတော့အဲ့ဒီမှာသူ့နေရာလို့ तू ငွားတွေကတာမှတ်တာတော့တာဆိုတော့ပြန်ထွက်လာနေခဲ့မှန်ပြန်ထွက်လာပြီးနောက်ဆုံးပြီခုနဟာငါလောကကြီးကိုအစွန်ထင်းနေကနေပြီးတော့ချုပ်ပြဖို့ရဒါကလာတဲ့လူပဲ။ငါချုပ်ပြတာမှမရသေးပဲနဲ့လောကကြီးကိုလောကကြီးတစ်ခုလုံးကိုရှော်မယ်လို့ဆိုတဲ့စိတ်ဓာတ်ဟာငါစိတ်ဓာတ်ထက်ကြီးတဲ့စိတ်ဓာတ်ပဲရှိပါလား။ငါဒါကြီးရှိနေပါပဲ။ငါလူလောကကြီးတစ်ခုလုံးကိုရှော်ပြမယ်။ဖြူစွတ်တော်ကိုရှော်ပြမယ်။အစွန်ထင်းကြီးတွေနဲ့ဒီလူတွေကိုဖြစ်စီရအောင်။အဲ့လောက်စိတ်ဓာတ်ဟာအဲ့လောက်ရှိတဲ့ငါရဲ့စိတ်ဓာတ်ဟာဒါဆိုတာအကြီးဆုံးစိတ်ဓာတ်ပေါ့။ဟာငါဒါကြီးရှိနေတာပဲ။ตัวยกตุยกจีแจกกูตัวนี่พี่รอดูชื่อนี่พี่รู้ပြောไล่พี่รู้เสร็จแล้วจ้ะอ้าวตาเลยสู้ปล่อยตัวพี่คุณน่ะတော့อ่ะတော့ไม่ยาเลยไม่ရှိอูเตียงเลยไม่ရှိอูคือบ่าวเลยไม่ရှိกาไปโลโลบ่าได้นี่มาတော့งาสิกูเบน้าเลยท้ามาတော့တော့ไม่ติได้ไอ้คาจ้ะรอเตี้ยๆเลยแหละ तू จောက်เนี่ยอ่ะตู้ยบ่าวบ่ได้แม่คินทายนี่แหละบลินตาว่าลาลุเหมือนรู้สว่าเนี่ยตู้เสียแท้แท้นี่พี่สู้เลยอ่ะ तू จောက်เนี่ยพี่รู้ပြောจ้ะมาสู้เนาะအခုတော့ तू အကြီးကြီးရှိတာပဲဒါလောက်ကြီးလို့ तू ရှိလို့လဲဒါလောက်ကြီးကြီးတွေးနိုင်တယ်လို့မျှော်နိုင်တယ်လို့ခေါ်နိုင်တယ်လို့ရိုးချက်ထားနိုင်လို့ဘယ်သူရှိလို့လဲလို့ဆိုတဲ့အခါကျတော့ဟော तू ထလာပြီစိတ်ကြီးကြွလာပြီဟာအဲစိတ်ကြီးကြွလာတဲ့အခါမှာကျတော့ तू အမှန်ကိုရောက်တော့ပါဟာဘာလို့အမှန်ရောက်မှာတော့ဆိုလို့ရှိရင်အဲ तू မယားနဲ့တားနဲ့ထီးနဲ့နန်းနဲ့စီးစိမ်နဲ့နေတဲ့အပိုင်းဆရာကိုကာမတုခံလိုက်တာယောဂလို့ပြောကာမနယ်ပယ်ပေါ့နမကာမနယ်ပယ်ဆိုတာလူချင်းဇရာတွေကိုရှာဖွေပြီးလူချင်းဇရာတွေနဲ့ဖြည့်ဆည်းပြီးနေတဲ့နယ်ပယ်ဖြစ်တဲ့အတွက်ကာမနယ်ပယ်ပြောရတာပေါ့နော်နမခင်မရလူချင်းနဲ့မရနဲ့ဖြည့်ဆည်းဟုတ်နော်ជីវလူချင်းနဲ့ជីវနဲ့ဖြည့်အာနာလူချင်းနဲ့အာနာနဲ့ဖြည့်ဆည်းနမသူလူချင်းဓာတ်တွေနဲ့ဖြည့်ဆည်းနေတဲ့နယ်ပယ်ကိုကာမနယ်ပယ်နမအဲအဲ့ဒါကို तू သွန့်ခဲ့ပြီနမမရှိဘူးဟာနောက်တစ်ခါတရားနယ်ပယ်လို့ဆိုတော့ယုတ်တည်နာနေရှိတယ်ဆိုငါမရှိဘူး तू မရှိဘူး तू တော့ရှိဘူးဘာမှမရှိဘူးအဲ့ဒီနယ်ပယ်ကိုတော့အတ္တကိလမထာညောကဘာလို့ကိုယ့်ကိုယ်ဖြောက်ပြစ်တယ်နယ်ပယ်ကိုညီမကိုယ့်ကိုယ်ဖြောက်ပြစ်တယ်ဆိုရင်တော့ကိုယ်တောင်ပျောက်သွားပြီဆိုရင်ဘာအဓိပ္ပာယ်ရှိမှာလဲလောကကြီးညီမဘာအဓိပ္ပာယ်မှမရှိတဲ့နယ်ပယ်ကြီးကိုအတ္တကိလမထာနယ်ပယ်လို့ပြောပြော तू အခုအဲ့ဒီတစ်ခုလုံးကို तू စွန့်ခဲ့ပြီလို့ဆိုတဲ့အခါကျဒီအမှန်လန်းလန်းကို तू မသွားတော့ညီမဒီမှာလန်နလန်ကို तू မသွားတော့ဘူးဆိုရင် तू မေဇိမပฏิပဒါဆိုပြီးတော့လန်ကလန်ကိုတောင်းတယ်ဆိုတော့မေဇိမပฏิပဒါပါတယ်မေဇိမပฏิပဒါပါတယ်ဆိုတဲ့ကျတော့ तू လည်းမသိဘူးလေမေဇိမပฏิပဒါဆိုတာလည်းမသိဘူးဒါပေမဲ့အမှန်လန်နလန်ကိုတော့ तू သိပါတယ်အဲ့ဒီအမှန်လန်နလန်ကို तू သိသွားပြီဖြစ်တဲ့အတွက် तू မလျှောက်တော့ဘူးမလျှောက်တော့တဲ့အတွက် तू ဘာမှရှိဘူးလို့ထင်ပြီးစိတ်ထဲကျသွားရနေပြီးတော့ဟာငါရှိတယ်ဆိုပြီးတော့သူများတွေရှိတာကတော့ငါပိုရှိတာပဲလို့ဆိုတော့စိတ်တကြွလာတဲ့အခါကျတော့
ตูลันตะลาผอดออกลันตะลาผอดออกมาตัวเบลันผอดออกเอาแต่บ่ดูบ่ย่อได้อยู่ดูดิกะบะโลกมาบ่เนาะเออตูมิสบะปริยุราพอเลยถูกต้องมิสบะปริยุราปอกล่ะเลยตูพอเลยดอกบ่รู้อย่าปอกล่ะเลยบอกล่ะสาลีดอกจะยุบไปเอติโคอุโบอันติดีอสุตยา2ปาติโกอนุปกรรมมะกะยอกดอกในคาจามาบ่ตั้วได้คาจามาบ่ดีอสุนยอกนี่แหละโลจินารีเนี่ยผิดซี้ได้อสุนก็เลยตูบ่ตั้วดอกบ้ามาโลจินเสียกูไม่ใช่ได้หารีเนี่ยผีซี้นี่แหละหาเลยตูไม่กัดหยอดตูรู้สึกดีลั้น2ลั้นอ่ะတော့ลัมมา2คู่ဆိုပြီးตูไม่ตั้วတော့ဆိုပြီးลัมมาไม่ตั้วရင်เบ้ตั้วမตั้วရင်ลัมมาไม่หยอดอ่ะပေါ့ဟုတ်อ๋อลัมมาไม่หยอดဆိုတော့ तू อ่ะเอติโคဥပ္ပါဒေဒီอสุตยา2ပါးကိုอนุปกรรมไม่กัดหยอดတဲ့အခါကျမှာမိစီမှာပฏิပဒါမိစီမှာလမ်းဟိုတဲ့တထာဂတိကငါဖះอภิธรรมဥဒ္ဒါထွတ်ထွင်းပြီးတိသွားတယ်ဟောတလူပြောတယ်ဆိုလိုတာကျုပ်တို့အကောင်ကြီးကိုကြည်ပြီးနေတာကြီးလဲအစွန်ရောက်တခုကျုပ်တို့ရဲ့ဘာမှမရှိတာကြီးကိုကြည်တဲ့ဟာကိုလည်းပဲအစွန်ရောက်တခုဆိုတော့ဘာမှမရှိတာလည်းမကြည့်ဘူးအကောင်လည်းမကြည့်ဘူးလို့ဆိုရင်ဘာကြည့်မလဲကျုပ်တို့ကိုအစိတ်ပိုင်းဖြစ်တဲ့ဓမ္မပဓမ္မတွေလည်းမကြည့်ဘူးကြည့်ရအောင်ဒီအစိတ်ပိုင်းတွေဓမ္မပဓမ္မတွေနဲ့ပေါင်းထားလို့ဖြစ်ထွန်းနေတဲ့ဒီလူကောင်ကြီးလည်းမကြည့်ဘူးအဲဒီလိုဆိုဘာကြည့်မလဲအဲလိုဖြစ်လာတာပေါ့ตัวเตนี่แหละหลุหมดอ่ะคือดีไอ้เสกก็ไม่จี้ไปแม้อป้องก็เลยไม่จี้ไปแม้ตัวบาจะอมุฤาจันทร์อ่ะครับอมุฤาจี้อ่ะอมุอ่ะไม่จี้มาไม่ติดหรอกเองนูอ่ะจุตัวอ่ะอมุไม่มีครับอมุไม่มีเนาะอกาวมีเนี่ยจุตัวครับอกาวมีนี่หลุอมุไม่มีนะครับอกาวไม่มีอ๋อจุตัวนี่หลุได้แต่เจ้าไอ้เสกนี่ครับไอ้เสกมีนี่หลุอมุไม่มีนะครับအစိတ်မြင်နေရင်လည်းအမှုမမြင်ဘူးအကောင်မြင်နေရင်လည်းအမှုမမြင်ဘူးမှန်ပါခုအစိတ်ရောအကောင်ရောကို तू မကြည့်တော့ဘူးဆိုတော့မမြင်တော့ဘူးဆိုတော့ဟောတော့အမှုမြင်တော့ပါမှန်ပါအဲ့တော့အာလို့အမှုမြင်တာကြီးကတိတ်လေသွားသွားကြတယ်ညာကြီးမှန်ပါအမှုမြင်တာကြီးကိုပြောမစရင်မေးစိမပฏิပဒါလို့ညာသုံးလိုက်မှန်ပါဘာဖြစ်လို့မေးစိမပฏิပဒါလို့ပြောရတာဆိုတော့ဟာလူနဲ့တိတ်တဲ့တယ်လူနဲ့တတ်မှတ်နေတယ်ဟာဒီလားမှန်ပါဒီကတည်းကဒါကြောင့်မိစီမတကယ်အလဲတဲ့တယ်ပဲပေါ့။ဘာဖြစ်လို့လဲတဲ့တယ်လို့ပြောရတာတော့ဆိုတော့လူကဒါခင်ဗျားတို့ကကြုတ်တို့ကအကုန်တလောကလုံးလူတွေကဘာကြည့်တာလဲလို့ဆိုလို့ရှိတယ်။ဟိုတစ်ခါတစ်ခါဆိုရင်ကြုတ်တို့ကကြည့်တာပေါ့။လူလူချင်းပေါ့ဗျာနော်။မှန်ပါခင်ဗျာ။ဘယ်ငါဘာကြည့်နေရလဲလို့တော့တချို့မေးကြပါလေနော်။တို့ကြည့်နေ။တကယ်တော့ဘာကြည့်နေရလို့ဆိုရင်တော့ตู่จี้နေတာကြီးကိုလူကြည့်နေတာလို့ပဲပြောမှာပေါ့เนาะမှန်ပါတကယ်တော့လူကြည့်တယ်ဟာตู่အမှုအကဲခတ်တယ်မှန်ပါဒီကောင်လူကောင်းပါဟုတ်ကဲ့လားဒီကောင်လူကောင်းလားဟုတ်ပါတော့မှန်ပါဗျာအဲ့ဒါကိုပဲသူကဲခတ်တယ်ဟာလူကတော့လူကိုကြည့်တာလူကိုကြည့်တာမဟုတ်ဘူးဟုတ်ပါဘူးကြည့်อ่ะအမှုပဲကြည့်နေတယ်မှန်ပါဒီသူကလူလို့လားမှန်ပါဒီသူကလူကောင်းလားဟုတ်ပါတော့မှန်ပါဗျာဒီသူကအကျိုးနဲ့ရောငါ့ကိုအကျိုးနဲ့ရောလုံးမယ်သူလားဒီသူကငါ့ကိုအကျိုးများအောင်လုံးမယ်သူလားသူ့အမှုอ่ะပြောမစင်တော့လူကလူကိုကြည့်တာမဟုတ်ဘူးပုကြည့်တယ်အဲ့လိုစီအခုဖျားသူ့လမ်းကြောင်းကိုအမှုလမ်းကြောင်းဖြစ်နေသူတွေ့လိုက်ပြီလို့ဆိုတဲ့အခါကျတော့တကယ်မေးစီမဖြစ်ပြီပေါ့နော်တဲ့ပြီပေါ့မှန်ပါဗျာဟောဒါကြောင့်အဲ့ဒီလမ်းကိုလူရဲ့လမ်းကအမှုကြည့်တဲ့လမ်းဖြစ်တဲ့အတွက်လူရဲ့လမ်းကအမှုကြည့်တဲ့လမ်းဖြစ်တဲ့အတွက်သူလည်းအမှုအမြင်သူ့ပေါက်သွားပြီလို့ဆိုရင်တော့ဟာဟုတ်ပြီခွာဆိုတော့သူ့မှာပေါက်ဘာလို့ဒီမေးစိမပฏิဝဒဖြစ်တယ်လူရဲ့လမ်းကို तू ပေါက်သွားရတာလဲဆိုရင်အကောင်ဖယ်လိုက်ပြီမှန်ပါအစိတ်ဒီလည်းဖယ်လိုက်ပြီမှန်ပါအစိတ်နဲ့အကောင်ဖယ်လို့ရှိရင်ဘာမှမရှိတာလားလို့ဆိုရင်ဟုတ်မှုရရှိရှိမှန်အဲ့ဒီအမှုတွေရဲ့အကောင်တွေအဆိုးတွေအကျိုးတွေအဖြစ်တွေကိုသူကနေဝေဖန်တော့ပါလေဒါအမှုပဲဝေဖန်တော့ပါအကောင်ဝေဖန်ဖို့မှန်ပါအစိတ်လည်းဝေဖန်ဖို့လို့ဆိုတဲ့အခါကျတော့ဟုတ်သူမိစ္ဆာပတိဥတာပေါက်သွားတာလို့သူတို့ပြောရပါတော့เนาะအဲ့တော့သူပေါက်သွားတဲ့အခါကျတော့သူကဘာဖြစ်လို့ပြောတာဒါဒီအမှုမှာတဲ့အစိတ်ပိုင်းရှစ်ချက်ရှိတယ်လို့ပြောတာဟုတ်ပါတယ်လေသဘောထားကြပါဗျဒါကိုကိုယ်တိုင်ရဲ့ဖြစ်ရတည်နဲ့သဘောထားကြပါအမှုမှာအစိတ်ပိုင်းရှစ်ချက်ရှိတယ်ဘာလဲလို့ဆိုတော့မြင်တယ်တွေးတယ်ပြောတယ်လုပ်တယ်နေတယ်
ပြောပြောမှုလောက်တာလုံးမှုနေရနေမှုပေါ့နော်မှန်ပါဗျာကြိုးစားတယ်ကြိုးစားမှုပေါ့နိုးကြားတယ်နိုးကြားမှုစိတ်ထားတယ်စိတ်ထားမှုပေါ့ဒီချက်ရှိချက်လူတွေလောက်ကြတယ်ဒါအမှုရှိချက်ပဲမှန်ပါဗျာဒီချက်ရှိဒီချက်ရှိချက်ကိုလူလောက်ကြတယ်ဆိုမကောင်းမှုလည်းဒီချက်ရှိချက်နဲ့ပဲလောက်တာပဲမှန်ပါမကောင်းမှုလောက်တဲ့သူကမကောင်းမှုလောက်ဆရာကိုမြင်တယ်အဲ့မကောင်းမှုလောက်ဆရာနဲ့ဆက်လျင်းလို့မကောင်းမှုလောက်ပုံလုံးนี่ကိုတွေးတယ်တွေးတယ်မကောင်းမှုလှုပ်စရာရဲ့ပြောစရာမျိုးကိုပြောတယ်ပြောတယ်မကောင်းမှုပြုစရာရဲ့ပြုစရာကိုလှုပ်တယ်လှုပ်တယ်မကောင်းမှုလှုပ်တဲ့အတိုင်းလဲသူနေတယ်နေတိုင်းနေအဲ့လိုမျိုးလို့ပြောနိုင်ပြုနိုင်နေနိုင်အောင်တော့လည်းပဲစူးစမ်းစူးစမ်းတယ်တတိထားပြီးနုံနုံကြကြလဲလှုပ်တယ်ဟာအဲနောက်ဇံပွားတယ်ဆိုတော့ဒီလိုမကောင်းမှုကိုပြက်ပြဲစေနိုင်တဲ့ဟာတွေကဘယ်ဟာတွေလဲလို့ဆိုမျိုးလို့သူအတွေးခေါ်တယ်ဝင်စားတယ်သူလုံးဝမကောင်းမှုပေါ်မှာဆက်ပြောမှာအဲ့ဒါမကောင်းမှုပေါ်မှာဒါလားလို့ပဲကောင်းမှုပေါ်မှာလဲဒီလိုဘာလို့လို့အိတ်တလုံးထောက်မယ်ဆိုလဲအဲ့ဒီတိုင်းပဲရေကြီးတတွင်းတူးမယ်ဆိုရင်လည်းအဲ့ဒီတိုင်းပဲလူလှုပ်တာတည်းလှုပ်တာတည်းဟာလူကအမှုနဲ့ဒီနေ့ရေလှုပ်ကြတာဟုတ်ကဲ့ဒီအမှုဟာရှစ်ချက်ပဲရှိတယ်ဟုတ်လမ်းကြောင်းရှစ်ခုပေါ့ဗျာတမန်ကဒီအမှုတွေကမဟုတ်နေတဲ့လှုပ်ချည်ရဲ့မဟုတ်တဲ့လမ်းရောက်ပဲမဟုတ်တဲ့နေရာကိုရောက်ဟုတ်နေဟုတ်တဲ့နေရာကိုရောက်ဟာဒီအမှုရဲ့အစိတ်ပိုင်းရှစ်ချက်နဲ့ပဲသွားမယ်ဟုတ်ကဲ့ဘယ်လိုပေါ့အဲ့တော့အမှုကိုမြင်သွားပြီလို့ဆိုတဲ့အခါကျတော့ဒီအမှုတွေရဲ့စိတ်စိတ်ဖော်ဖော်ပါတွေပါသူဖော်နိုင်သွားပြီအဲအဲ့လိုဖြစ်တဲ့အတွက် तू อ่ะအဲ့ဒါကို तू อ่ะမကောင်းတာတွေမဟုတ်တာတွေဒီကိုသွားလို့ရှိရင်ဒုက္ခဖြစ်တယ်ကောင်းတာတွေဟုတ်တာတွေဒီကိုသွားရမယ်လို့ဆိုပြီးတော့ तू အရိယမဲ့ကြီးဆိုတော့အရိယကတော့ရိုးရိုးပဲအဲရိုးရိုးလူလို့ပြောကြပါဘူးโยโย่မဟုတ်တဲ့လူကြတော့လူလို့တည်းမပြောတော့ပဲねသူတော့ရဲ့တမားကြီးပိသားကြီးတို့တခိုးကြီးတို့တခိုးကလည်းလူပဲမဟုတ်လားဟုတ်ဒါပေမဲ့သူလူလို့ပြောရလားเนาะပြောပါဟုတ်ဆိုပြောရတာပိသားတဲ့လူဆိုရင်လည်းသူလည်းလူပဲကเนาะဟုတ်ပါမှဒါပေမဲ့သူလူလို့လူတွေတိကျတယ်ပြောတော့ပြောတာလူကြတော့တော့သူအစွန်းထင်းကိုပဲတိကျတော့ပါနမဘာလို့အဲ့ဒီအစွန်းထင်းဖြစ်လိုက်ပြီဆိုရင်လူစားတိပြောက်ပါတယ်နမလူစားပြောက်ပါတယ်လူစားပြောက်သွားတယ်ဒီအစွန်ထင်းစားပဲဖြစ်တော့တယ်ပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့ဒီကျွတ်တို့ဒီအစွန်ထင်းနေမရှိတဲ့အလူပါလူလို့ပြောပါနော်အစွန်ထင်းမရှိတာအရိယာနော်အရိယာလူပဲနော်အစွန်ထင်းရှိတဲ့လူကတတ္တဝါပဲတတ္တဝါထင်းတဲ့လူပဲနော်အဲ့လိုဆိုတော့ तू ကအစွန်ထင်းရှိတဲ့လမ်းရဲ့အစွန်ထင်းမရှိတဲ့လမ်းရဲ့အစွန်ထင်းမရှိအောင်အတွက်အစွန်ထင်းတွေကိုဖျက်ပြရမယ်နော်ကိုပါတော့အစွန်ထင်းနေတော့တင်းနေပြီးသွားပြီ။တင်းနေပြီးသွားတာကိုဖျက်ပြရတယ်။အဲဖျက်ပြတာလည်းတိတ်ခတ်တယ်။ဖျက်ကိုမဖျက်တတ်ဘူး။အဲကျွတ်တို့ရွာပါရွာကဦးစင်းကြီးတစ်ပါးရှိတယ်။ကြီးပါဝတ်တဲ့ဦးစင်းကြီးတစ်ပါး။အဲဒီလိုဝါကင်ကုတ်အခုအက္ခရရဲ့နေရာဟုတ်ပဲ။ကြောက်ပါပဲအဲ့မှာနေတယ်။အဲသူကတောထွက်ဦးစင်းကြီးပေါ့ဗျာ။အဲကန်ကောက်သူကန်ကောက်သားတွေနဲ့ရင်းနေတယ်။အဲ့ကျောင်းကကန်ကောက်ကရွာအကျောင်းကိုသူကျောင်းနာမည်ကရွာကျောင်းကိုအဲ့ဒါကောရွာကြောင်အဲအဲ့ဒီရွာလူတွေလည်းရင်းနေတာပေါ့ဥစဉ်တို့ဒါတက္ကမတို့နဲ့ပေါ့နော်အဲကျန်တဲ့ဥစဉ်တစ်ပါးနေပြီးတကလားဓာတ်ရွာရေရှားတယ်ဟာပေါ့အဲ့ဒါလူမခံနိုင်ဘူးဘောလို့ဆိုတော့သူ့အစွန်းထင်းကြီးလို့တဲ့သူတို့ရွာရေရှားတယ်ဆိုတာသူ့ရဲ့ပျောက်ွက်ကြီးပေါ့လားမှန်ပါဗျာပျောက်ွက်ကြီးဆိုတော့ကိုချက်ဆရာကြီးပေါ့သူတို့ရွာမှာတော့ရေတွေပေါ့လိုက်တာမှန်ပါသူတို့ရွာရေရှားတယ်ဆိုတော့ဒါရင်ကန်နေတော့နေရသလားတော့မဟုတ်အဲတခါတည်းကိုချိုးပြီးသားရေကလေးနဲ့တစ်ပင်တွေကိုလောင်းနေရသလားပေါ့ဗျာဒါအဲ့မှာတော့ကျွန်တော်အမှန်တန်ဆင်းရဲတဲ့သူဆိုသူခံနိုင်ဘူးလို့ပြောကြပါဆိုတော့ဒါကိုယ့်ရေတကယ်အရှိကိုရှိတယ်ဘုမခံနိုင်ဘူးနော်သူများခေါ်တာတော့သူကနေပြီးတော့ခေါ်တဲ့သူစိတ်ဆိုးနေဒါတော့ကိုယ့်တကယ်အပြစ်မဟုတ်ဘူးနော်သူတဘာဝတည်းရေရှိရေရှားတာကိုရေရှားတာလို့တောင်းမှပြောမခံနိုင်ဘူးပေါ့တော့အဲအဲ့လိုမျိုးလို့ပေါ့သူကကိုယ်မှားကိုကိုအစွန်ထင်းကိုဖျက်တတ်ဖို့ရလွယ်ဘူးလို့ဒါလိုပြောပါခင်ဗျာ။ဟုတ်ပါခင်ဗျာ။ကိုစရာအစွန်ထင်းကိုမဖျက်တတ်ဘူး။အဲမဖျက်တတ်ဘူးလို့ဆိုတော့ဒီအစွန်ထင်းရှိတဲ့လူကတော့သေတပန်တက်တဆုံးအစွန်ထင်းကြီးနဲ့ပဲနေပြီးတော့သေပြီးတော့လို့ပြောပါဗျာနော်။အစွန်ထင်းကြီးနဲ့တိုင်နေပြီးတော့သေပြီးတော့ဆိုတော့လွန်ခဲ့တဲ့အနှစ်90လွန်ခဲ့တဲ့အနှစ်100ကလွန်ခဲ့တဲ့အနှစ်20ကအစွန်ထင်းလုတ်ခဲ့တာပဲအခုအထိရှိနေရသေးသလားလို့မေးတယ်ရှိနေတယ်ဟာအဲ့ဒီအစွန်ထင်းကြမသေးဘူး
ဘာဖြစ်လို့မသေးတာတော့လို့ဆိုလို့ရှင်တော့အဲကျုပ်တို့ဆန်စပားတွေလို့ပေါ့ဆန်စပားတွေမင်းတို့ပဲလက်ထက်လိုရတဲ့နှစ်တရာကျော်တော့လည်းဆန်စပားပဲခုလည်းကျုပ်တို့သားနေကြတာဆန်စပားပဲအဲအဲ့ဆန်စပားတွေကမသေးလို့လားရှင်တော့မသေးဘူးလို့ပြောရပါဘူးမင်းတို့ပဲလက်ထက်ကဆန်စပားကိုစိုက်လိုက်စပားပင်တွေဖြစ်လာအဲ့စပားပင်တွေကတီးကျုပ်တို့စားကြကျန်တဲ့မျိုးလုပ်ပြီးခလာအဲ့မျိုးတစ်ခါစိုက်လိုက်ဟောလဲလဲတော့အဲ့ဆန်စပားတော့ပျောက်သွားပြီပေါ့ဗျာစပားပင်ဖြစ်လာအဲ့စပားပင်ကတီးလိုက်ဟုတ်ရောညီမအတီးပြီးတခါအဲ့ဒါတွေပဲတခါနောက်ထပ်ထပ်ပြီးတော့စိုက်လိုက်နေဆိုတော့အဲတနည်းတခါမြည်ကြီးတဲ့ဝင်ဝင်ပြီးအပင်ဖြစ်နေပျောက်ပျောက်သွားတယ်ညီမပျောက်သွားဒီအပင်ကနေပြီးတော့အသီးအနှံဖြစ်နေပြန်ပြန်ထွက်လာတယ်ဆိုတော့ဒီဆန်စပါးကမင်းတို့ပဲလက်ထက်တော့လည်းဆန်စပါးရှိတာအခုလည်းဆန်စပါးရှိတာပဲပြောပါမှာကွာညီမမပြတ်တော့မပြောက်ဘူးညီမအခုလည်းဒီအစွန်းထဲရလဲပဲ तू သက်ရှင်နေတာညီမဟိုတော့ကြားတာနည်းနည်းတော့ဘီးစိုက်ပြီးပေးကြပါအစွန်းထဲကအသက်ရှင်နေတာအဲ့ကိုဒီမှာရှိနေတယ်ဆိုတော့ဒီတိုင်းလေးတည်းရပ်တန့်ပြီးကြတာနေတာပေါ့ခုကျုပ်တို့ဒီဝတ်ပေါ်မှာအချင်းရေလို့မဲရေလို့ဆိုတာမျိုးသိနေတာသူကြာလို့ရှိရင်မိန်သွားလေဦးမယ်ဗျအခုလူမထင်းအစွန်းထင်းရမှာမဲဦးရှင်းနေတာကသူကခုနဆန်စပါးသွားနေခါမျိုးပဲဟုတ်ပါတော့အဲ့ဆန်စပါးကြီးကလောကတဲ့နှစ်တရာတော့ဆန်စပါးကြီးမဟုတ်ဘူးသူကအပင်ဖြစ်နေတာပြောင်းသွားလိုက်တယ်ပြောင်းသွားပြီးတော့ဒီအပင်ကနေမှတော့နောက်တစ်ထပ်ပြီးတော့အနံဖြစ်နေတခါထွက်လာပြီးအသီးဖြစ်လာတယ်ဆန်စပါးနောက်တစ်နေ့ကျတော့လည်းပဲဒီတိုင်းနဲ့ထိုင်တော့အောက်ချင်အောက်တော့ပေါ့ဗျာဆွေးဆွေးတော့မှာပေါ့ပြက်ကြည့်တော့မှာပေါ့ပြက်ဘူးရည်ရည်ကြအပင်ပြန်ပြောင်းနောက်ထပ်တစ်ခါဒွားသေးဖြစ်ဒါပြောမစင်တော့မင်းတို့ပဲဆိုတာကျွတ်တော့မိတာလေးလုံးနဲ့နှစ်တရာကျော်လောက်ကိုပြောတော့ပါဖျားလေးတဲ့တော့ဆန်စပါးလေဒီဆန်စပါးပဲမလားခုကျွတ်တို့စီအထီးသူလာနေတယ်ဟုတ်ပါအတေဘူးလို့ပြောကြပါတော့ဟုတ်ပါ၆လေးတော့ချင်းပါအဲကျုပ်တို့အစွန်ထင်းလာနေကအဲ့ဒါမျိုးပဲဟုတ်ပါအဲခင်ဗျားတို့များအစွန်ထင်းရှိကြရင်ခင်ဗျားတို့ဖြတ်ဖို့ကြိုးစားကြပါလို့ဒါလိုပြောရမှာပေါ့နော်ညီမခင်ဗျာအဲ့ဒီအစွန်ထင်းကမဖြတ်ရင်လေသူရှင်းတမ်းပြီးတော့ကိုသူကတခါတဲ့ပြောမလို့လောက်လမ်းများသွားတယ်လို့မျိုးလို့ပဲဟုတ်ပါဒီအစွန်ထင်းကဒီအစွန်ထင်းဒီအစွန်ထင်းကနေနောက်ထပ်ထပ်ပြီးတော့လှုပ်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 ပြီးနောက်ထပ်အစွန်ထင်းကတော့တော့ညနေရွှေ့သွားတယ်။ညီမအတေဘူးတော့။အဲ့လိုဖြစ်တာပါဗျာ။ဟုတ်။အဲ့တော့လူဒီမှာအစွန်းထင်းတစ်ခွက်ရလို့ကွက်မိသွားပြီဆိုလို့ချင်းနောက်ထပ်ဒီအစွန်းထင်းကနေပြီးဆက်ပြီးရှင်းသန်းနေတယ်လို့ဘယ်လိုပြောရမှာပါဗျာ။ဟုတ်။ကြောက်စရာကောင်းတယ်။ဟုတ်။ဒါကြောင့်မို့လို့အရက်သမားလည်းအရက်မဖြတ်နိုင်တတ်ကြပါဘူးနော်။ဟုတ်။ဘိန်းသားလည်းဘိန်းဖြတ်ဖို့ဆိုတာခင်းလိုက်တော့ပါဖြစ်ချင်း။ဟုတ်နော်။ဟုတ်။အဲ့ဆိုလို့တော့အရက်သမားဘိန်းသားကထင်ရှားတဲ့အရာမို့လို့ပြောနေရတယ်။ဖဲသမားလည်းဒီတိုင်းပါပဲ။ကြက်သမားလည်းဒီတိုင်းပဲ။မိမလိုက်လည်းဒီတိုင်းပဲ။ဟုတ်တော့။မှန်ပါဗျာ။ခိုးလည်းဒီတိုင်းပဲ။လိန်လည်းဒီတိုင်းပဲ။ကိုကအဲ့ဒီအစွန်ထင်ဖြတ်ပါမှာမဖြတ်နိုင်တာဆိုတော့မဖြတ်ဘဲနဲ့သူ့ဘာသူပြတ်သွားတယ်ဆိုတော့မရှိဘူး။မှန်ပါဗျာ။ तू ကသူမပြတ်ရုံနဲ့တော့မကဘဲနဲ့ဆက်ပြီးတော့ तू အသက်ရှင်ရှင်နေတယ်။ခုနကသဘာအသက်ရှင်နေက။မှန်ပါ။တည်တိဝလာနေအသက်ရှင်နေက။ဘောတည့်ရပင်ဆိုတော့ဘယ်တော့မှစားမတော့မတည်ဘူး။မှန်ပါ။ဒီနေ့ကြည့်လေဖះလက်ထက်ကျွတ်တို့ဖះလက်ထက်ကလည်းတရားတိစားရတယ်လို့ပါလို့ဆိုတာဈာလေးတွေလည်းပါတာပဲလို့ခဲ့တဲ့ည2500ကျားသွားပြီ။ဟုတ်ဒီနေ့လက်တရားတိရရှိနေတာ။အဲ့ဒီတော့တရားတိလာလို့မေးဘယ်ဟုတ်ပါတော့အဲ့ဒီတော့တရားတိကနေကြွေးကြတရားစီဖြစ်အဲ့ဒီတရားစီကိုပင်ဖောက်အဲ့ဒီဘယ်ကနေတခါတရားတိဒီအဲ့ဒီတရားတိကနေဒီခါနောက်ထပ်အစီဖြစ်အဲ့လိုနဲ့ကျွတ်တို့ဆိုလာနေတာအခုတရားပင်ရှိနေတာ။အခုတော့သုံးပါလားလို့မေးကျွတ်တို့စားပြီးတရားပင်ကတရားတိကလည်းဒီခါထပ်ဆိုင်ပေါအောင်ပါပဲ။နောက်လည်းဆက်သွားအောင်ပါသူမျိုးပြအောင်လုပ်နိုင်ဟုတ်လားအဲ့တော့အဲ့လိုမျိုးလိုပဲတစ်စိတ်လိုဇီဝပစ္စည်းဟုတ်လားဟုတ်ပါဘူးသူတို့သာအသက်ရှင်နေတယ်လို့မအောင်မိနဲ့ကျုပ်တို့ရဲ့လုံရဖြစ်တဲ့ကျုပ်တို့ရဲ့အစွန်ထင်းနေပေါ့နော်ဟုတ်လားကျုပ်တို့မတတ်နိုင်သမျှအထိရှင်နေကျုပ်တို့ဘောကသေမသွားဘူးဟုတ်လားပြောက်မသွားဘူးဆုံးရှုံးမသွားဘူးဒီမှာပါဟုတ်နော်ဟုတ်ဟာရဲ့ဒီစီတော့ပြတာကြီးဘုရားသားတော်လည်းတော့အဆူရာတော့မပြောဘူးတော့ဟာကျုပ်ရဲ့ကျုပ်ကတော့ပြောတယ်ဟာခင်ဗျားတို့လို့ဒီအစိုးထက်ကိုဖြတ်တဲ့ဖြတ်ပြပေးတဲ့သဘောတရားရှိတဲ့သူကိုမရှိဘူးပြတော့လို့ကျုပ်တို့ဖျားကအဲ့ဒီအစိုးထင်းကိုလူအစိုးထင်းကိုချွတ်ပေးခဲ့တဲ့သူပြလို့ဒါပေမဲ့အဲ့ဒီချွတ်ပေးတဲ့ဇာတ်ကိုနားကိုမလဲချတော့လို့ကျုပ်တို့ဒီကနေ့လဲတယောက်မှမချွတ်ကြတာတကယ်လို့ပြန်ချုပ်ပေးသူရှိဖြစ်အဲ့ဒီဟာကိုကိုချွတ်ထိုက်တယ်ပေါ့မှန်ပါကျုပ်ကအဲ့လိုပြောတာ
အဲ့တော့ပြောပါစေရင်ဒီအစိုးတိချွတ်တာအခက်ဆုံးလို့ဆိုတဲ့အခါကျတော့ဒါသိတဲ့ဗုဒ္ဓားပြီးတော့လေးလာရပါတကယ်ကိုလှုပ်ဆောင်အောင်ပါဘောတော့အဲကျွတ်လို့ဖရားတော့အစိုးတိကိုဘယ်လိုချွတ်ပြလဲလို့ဆိုရှင်ဆိုကြပါစို့ရက်တော့တယ်ရက်တိတ်ကြိုက်တယ်မတော့မနေနိုင်ဘူးအချိန်တိုင်းရက်ကိုတော့အောင်ပါဘိရှူတယ်ခိုးတယ်အဆရှိကြပြန်ပါဗျာအဲ့ဒီလိုရဲ့အာယုန်တွေကိုလိုက်စားတယ်ကျူးလွန်တယ်ဖောက်ဖြက်တယ်မှားယွင်းတယ်တခုမဟုတ်တခုနဲ့လူတွေကလည်းအစွန်ထင်းထဲမှာကြောက်အောင်ကြတာမဟုတ်လားမြမဘောင်းကျင်အခြေအနေရာကြောက်အောင်ကြတာလူတွေကပြောလို့ဆိုရင်တော့အစွန်ထင်းပဲနေတဲ့လူတွေကြားတဲ့ကိုနေရတာမှမဟုတ်တာဆိုတော့သူတို့ကလည်းပဲကိုယ့်ကိုအတုတွေကိုပြပြအတတ်တွေကိုတင်းတင်းသွားတာဗျာမြမဥပမာဇပွဲတစ်ပွဲလောက်သွားကြည့်မယ်ဆိုတော့ဇပွဲတစ်ပွဲသွားကြည့်မယ်ဆိုရင်နှစ်ပါးသွားခန်းရောက်တယ်ဆိုရင်ပဲမင်းသားနဲ့မင်းလူကြီးကတယောက်နဲ့တယောက်ချစ်ပြနေကြပြီမြမဦးလေးကဘလော့ကျလာမယ်ဘောလည်းတာမလေးမင်းသမီးကလည်းမင်းသားကိုတခါလေးချစ်ပြနေပြီအဲဘာလို့တော်လို့ဆိုရင်ကျွတ်တို့အတုပြနေတာအတုမြင်အောင်အတွက်ကျွတ်တို့အတက်တင်နေတာလို့ပြောရဆိုတော့မှန်ပါဗျာဒီလိုချစ်တတ်ရမှာဒီလိုကျင်တတ်ရမှာဒီလိုပြုစုတတ်ရမှာဒီလိုမြူချူတတ်ရမှာအစရှိပြန်ပါဗျာသူတင်းနေတာဗျာကျွတ်တို့ဒါဒါချေးခါကျွတ်တို့ကြည့်ပြီးဇက်ပွဲပေါ့အခုရုပ်ရှင်ပွဲတွေလည်းဘာထူးလဲဘောတော့မှန်ပါဒီလောက်ကလေးကကျုပ်ပြောတာလေးကနဲပါလေတိတယ်အများကြီးကျွတ်တို့ညွန်ပြနေပါတယ်မြမဒါတွေအတုတွေပြနေတာသူတို့အတုတွေတော့ကျွတ်တို့လက်ကြပါပဲကိုကဘာမှမသိတာဆိုကျွတ်တို့သူတို့တင်းနေတာဟုတ်မြမသူတို့တင်းနေတာဆိုတော့အဲ့သူတို့တင်းနေတာလေကျွတ်တို့ကောင်းတယ်ဝင်တယ်ဝင်တယ်ဆိုတာကျွတ်တို့ကြည့်လိုက်တယ်ဆိုရင်သဘောကျတော့အင်းကောင်းတယ်တခြားကကောင်းတယ်ဆိုရင်အဲ့ဇာကားတွေဟာကျွတ်တို့ယူတယ်လို့ပြောပါပဲမြမကျွတ်တို့ကောင်းတယ်ရောက်တယ်လို့ပြောပါပေါ့နော်ဒါကျွတ်တို့ကအဲ့တင်တာကိုခံယူလိုက်တာပဲမြမအဲ့လိုမျိုးလိုပဲလောကကြီးကချွတ်သေးကိုမသိပဲねအဲ့လိုကွက်သေးတွေဝဲကျွတ်တို့ပေးနေပေးနေတာဆိုတော့ကျွတ်တို့လည်းပဲအစွမ်းထင်းမရှိတဲ့အစွမ်းအကွက်မရှိတဲ့လူဆိုတော့မရှိပါဘူးလို့ဒါလိုပြောပါပေါ့တော့အဲ့တော့ကျွတ်တို့ဖျားကဖြင့်အစွမ်းထင်းကိုချွတ်တဲ့သေးကိုပေးပါတယ်ပေါ့အဲ့တော့ကျွတ်တို့ဖျားအစွမ်းထင်းချွတ်တဲ့သေးကိုပေးပါတယ်ဆိုတော့ဒီအစွမ်းထင်းနဲ့ချွတ်တဲ့လူတယောက်မှမတွေ့ဘူးကျွတ်တို့ဖရားရဲ့သာသနာထဲမှာမှမတွေ့တာမဟုတ်ဘူး။တကမ္ဘာလုံးမှာသုံးထင်းကိုကျွတ်အောင်ချွတ်နိုင်တယ်သူတယောက်မှမတွေ့ဘူး။ခရစ်ယာန်လည်းမတွေ့ဘူး၊မွတ်စလင်လည်းမတွေ့ဘူး၊ဟိန္ဒူတွေလည်းမတွေ့ဘူးပေါ့ဗျာ။ဟာလူတွေသူတို့ကြင့်နေကြတာပဲ။ဒီသုံးထင်းတွေကနေကျွတ်အောင်ပေါ့ဗျာ။ဥပမာဥပ္ပောတန်းဆိုရက်တွေတောက်ပြီးတော့အခုရက်မတောက်တော့ဘူး။ဟုတ်ကဲ့နော်။တောက်တော့မဟုတ်လား။မတောက်ဘူး။အခုတည့်ပြန်သွားပြန်တစ်ခွက်တော့မလားတော့ချလိုက်ပြီ။တောက်ခဲ့ပါဦးထမိုင်နော်။တော့တော့အဲမတော့တော့တဲ့သူလို့ပြောရပါလားရဘူးတို့လို့ရဘူးနောက်လည်းပဲရှေ့လျှောက်ပါဘွားခီးတယ်မတော့သေးဘူးလို့သာပြောပါတော့မတော့တော့ဘူးလို့ပြောလို့ရအောင်တော့အဲတကယ်လို့အเจ้าပေါင်းတဲ့ကလည်းတိတ်တဲ့လာတယ်တစ်ခွတ်တစ်ဖက်ချတော့မှာကွာတဲ့တစ်ဖက်ကလည်းပဲတိတ်ပြောလာပြီဆိုရင်အချဘူးလို့ပြောနိုင်ပါမလားပြောနိုင်တယ်ဘာလို့ဆိုတော့ตู่โซก้าไหลล่ะพุ่จะตู่โซก้าไหลล่ะอธิเทศไหลล่ะหลุบอกอธิเทศน่ะบ่อัจฉะเนี่ยแหละจะบอกเปล่าเนาะตู่เสียยะตอกตัดแต่กิเลสตาบ่กุ๊ดได้อยู่เนี่ยนะยะตอกฉินในใส่บ่กุ๊ดได้อยู่นะบ่ตอกดอกบ่ตอกมันดอกดอกหอดเนาะนะตอกฉินในใส่บ่กุ๊ดเว้ยเนี่ยบ่ตอกแท้เนี่ยณีเลยสุดาตอกฉินในใส่บ่กุ๊ดเด้เว้ยแต่ตู่ตะเกไดล่ะพี่เสียบ่ตอกแค่ณีได้มาบ่ฮู้เปล่านะဒီစာလေးတော့ရပါချီွေခေါ်ရလိုက်ချပါလေ။လောသာရွှေကုန်းတခိုက်လုံးကိုလုံးလုံးပဲထွေးပပိုင်သေး၍ဆိုပြီးတော့မြို့သူကြီးလေးကသူ့ချစ်သူကခေါ်တာကိုညင်းတာပါဗျာ။မှန်ပါ။ချီွေခေါ်ရမလိုက်ချင်ဘူးလို့ပြောလို့လိုက်ချပါလေ။ဟုတ်လိုက်ချင်မှာပေါ့သူ့ချစ်သူကသူ့ခေါ်တာပဲ။သူ့နှစ်ယောက်ပေါင်းအောင်လိုက်ခဲ့တော့။ချီွေခေါ်ရလိုက်ချင်ပါလေ။လိုက်ချင်တယ်။ဒါမှမဟုတ်လောသာရွှေကုန်းတခိုက်လုံးကိုဆိုသူ့ကိုလေးတကူလုံးကို तू မပိုင်ဘူးတဲ့ तू အဖေ तू အမေတို့ကပဲပိုင်နေတာဖြစ်တဲ့အတွက်အဲ့ဒါ तू အနေနဲ့မလိုက်ပြရသေးနဲ့ပေါ့ဗျာအဲ့ဒါလိုမျိုး तू မပိုင်သေးတဲ့အတွက် तू မလိုက်ပြရသေးနဲ့လို့ပြောတာနော်အဲ့ तू မလိုက်သေးဘူးလို့သာပြောပါနော်မလိုက်တော့ဘူးလို့တော့ပြောလို့ပြောလို့မရပါဘူးဘာလို့ဆို तू ကလိုက်ချင်ပါလေတဲ့သူပြောနေပေါ့နော်လိုက်ချင်နေတဲ့ तू ကိုခေါ်တဲ့ तू ကနည်းနည်းလေးဒီဂီတုံးပြန်ပြီးခေါ်လိုက်ရနော်ပါချင်ပါလို့ပါပဲဗျာနော်ပါတော့ပါပဲကိုနေဝင်းတို့လည်းဟုတ်လားတောက်လာခဲ့တာပဲနော်တောက်လာခဲ့တာပဲတက်လာခဲ့တာပဲဖြတ်လာခဲ့တာပဲစစ်ထဲတာထဲမှာနော်
要不然呢，中国国际的那个呀，喏，比中国国际的偏脏了，走路行，别偏路呀吧，气味好呀，来吃吧，来走呀，走路好了，过，给你当狗，打钱来给你当狗，掏钱来给你当狗，但是当当，但卢刚你家的嘛，卢刚弄你的，你的呀，啊，来就来钱了，来钱没买路来呗，得开单，来服务员对。吃那个不白的嘞，这个油面不白的嘞，对，啊，怎么来着？就是表嘛，喏，这个走路哪着人？不给王大爷，俺老爷别打理了，表里嘞，喏。我不会溜溜走路去，后天可不到地方，我不到地方，那么，我到这湖溜了，可不呀？哪来的？呀，哪来的？哦，可来，啊，哪来的？哈哈哈哈哈！哎，溜不完，白的呀，喏，那那白的白的呀，喏。哎呦，路里嘛，哎，带你玩呗，对吧？公路路路玩呗，对吧？不过咱又别的表达不到，公路表达好呢。那公路，谁家个嘛，没别嘛，没别的。公路比较大迈路呀，大迈路拉那比较的，大一点，小一点。过都奈迈出了钱，过那嘛，没出得来钱的岁。哎，拉那路大一点，比来嘛呗，对吧？过过了，对不看乌呀，都大嘛喏。那朋友来了，是不是？但没得多，没得多啦，没好大呗，好大咯，没得多啦。孤单来了，你他们路上要不了钱咯，但没嘛呗，别别别咯。哎，这孤单来路些道嘛，没得铺路出来多啊咯，下地怎么样？下嘛完咯。是吧？开下下。下嘛完出来，天你说，只要奶奶对下哩，奶奶不要回哪里嘞？那么咱过腊八嘞，家里去了，乌得太，好的啊。木根开木啊哩，开木好对头，都，都包年年不着，咱们路靠哪靠？来一点嘛，来我嘛都得看八大哩，有的话人来都得包么西瓜哦，我们家人都咋嘛？包了东西了，都啥点叫困难哦？都要啥点叫困难哦？都要路基片的来看白路的，啊，大瓜包他嘞，现在担心大包，不要那个叫图标嘞。都唔得嘛呢，你都唔标，都得嘅都冇呢，你嚟都唔标。啊，睇下咯，咪都俾人，咪都等人打波嘅，都标嘅嘛，都嚟睇下都冇好嘅。啊，都唔标嘅，所以佢就，眼唔得，眼唔得钱，咪都睇下你做乜标唔标啊？标嘛喎，咪都脑骨交配呢，都嚟咯，唔得加埋呢话喎，咪都嚟做下皮嘛咯，咪都嚟，都冇呢个标嘛，都冇呢个，咪都嚟，咪都嚟做下皮嘛。没弄做啊，偏没弄来交款嘛。要没弄交款呢，是不是？没交款呢，路打不出来，哎，路来不能打嘛，拉不？啊。跟都铁路里边，一些标来打呗，那不打板呢，路不标。那交款呢，路里不打板呢，我。好了，没弄那样了，没弄交款嘛，来批点着吧。啊。都不打，我要偏路来的呀，看的。啊。不打板呢，路标路偏路来打嘛，不走路打的。没有答应到，俺咯，顾客还麻烦点了，玩了出来没有了呢？交开对，俺交开人搞包嘛了，玩了出来，都第三方一样都没有。啊，哎，那都麻烦给，俺爹娘表来的，看叫路也啊，是卡牌路出来，人家西也啊，是卡牌路出来了呀。都到阿里呀，是别皮皮路出来没有？表路没压吧不？对嘛？给他都老拉的来了，那地方去呀？啊。哎，他们路，哎，老喇叭嘞，说过马路那年哈里，我都老多，我们离多来哒，路就多，没骑摩啊啦，不然么，咱拉来跑嘛呗，对吧？不容啊，哎哟，过那路那，过咱们路腿喏，过咱来我们尿多嘞，来我们尿尿多就过来我口腔用来擦没，来我们巴拉的比心呢，过那么细腻的，过盘的出来路，都点比较多用来多没喏，过咱们路过我们都嘛呗。过门对昂，对个，大白西罗大路，面子也白冇啦。对嘛，嘛都嘛阿西的啵。啊。但不呢，那交款路大点钱啊咯，他都冇得阿大呗，反正交款他大嘛咯。啊。大没路，交款路大点钱，阿边冇没路边呗。啊。哎，没路咯，马街边啊，交款那咯，大办的，完了就没路来，都阿边交款嘛咯，啵。啊。都交一单，好的，所以我路嘞，哎，路基都到面子阿呢，对吧？啊。哎，那边都。都打到嘛，呼噜噜滴噜噜呢，都话都变多的噜噜呢，噜来，可能变多了，还落来点好。啊，哎，噜好呀，呼噜打到，噜这个阿西巴的噜，这噜表嘛嘛喏，曼迪亚阿西巴的啵。哎，曼迪亚阿西的皮带对，变大嘛，
ก็นายมาไม่เข้าป่ะอู้บ่ใช่ป่ะไอ้ไดมันรู้เลยจุตัวไอ้อาชีพเนี่ยหาเพียงอดกูไม่ชะนายหรอกกูตะมาเว้ยถ้ากูลาตัดได้รู้ด้วยไอ้หลุမျိုးรู้ผิดนี่เลยจ้ะครับใช่ป่ะเออสุรุราแล้วเนี่ยจุตัวอสูรทิ้งกูไม่ผิดตัดพูรู้สุดแล้วเจ้ามาผิดနိုင်รู้รู้สุดแล้วเจ้าบอกเนาะใช่ป่ะไอ้တော့จุตัวพญาอสูรทิ้งผิดนี่กูပြောว่าจุตัวพญาอสูรทิ้งผิดนี่กูပြောด่ากูเลยเว้ยจุตัวไม่ติจ๋าครับအစွန်းထင်းနေရလဲပဲအကွက်တွေအများကြီးဖြစ်တယ်ဆိုတော့ပြောမစလို့လက်ခုစုံလောက်ကိုပဲဒဇွန်းနဲ့နောက်ဒဇွန်းနဲ့နောက်ဒဇွန်းနဲ့ထပ်ပြီးနေပြီဆိုတော့အကုန်လုံးကလက်ခုစုံကြမဲမဲကြီးမဟုတ်လားမှန်ပါအဲမဲမဲကြီးဆိုတော့ဒါဒဇွန်းလည်းမဟုတ်ဒဇွန်းလည်းမဟုတ်အစွန်းနေထပ်နေလို့မဲတော့တာတော့အဲ့လိုအစွန်းနေထပ်ပြီးတော့မဲနေတဲ့အစွန်းထင်းနေဘယ်လိုလုပ်ပြီးတော့ရှောင်းလဲဘယ်လိုလုပ်ပြီးပုံလဲပေါ့နော်မှန်ပါအဲကျုပ်တို့အစွန်းထင်းကိုအချက်လက်ကလေးနဲ့ပြောမယ်ဆိုလို့ရှိရင်၄ခုလောက်ပြောအပေရောက်စေနိုင်တဲ့အစွန်းထင်းတစ်ခုပေါ့နော်အာကုတုအစွန်းထင်းပေါ့နော်အဲ့နတ်ပြည်ရောက်စေနိုင်တဲ့အစွန်းထင်းတစ်ခုပေါ့ခင်ဗျာနတ်ဖြစ်စေနိုင်တဲ့အစွန်းထင်းတစ်ခုပေါ့ဟုတ်ပါအဲ့ဒါကတော့ကာမကုတုအစွန်းထင်းပေါ့နော်တခါယူပဗျမဖြစ်စေနိုင်တဲ့အစွန်းထင်းပေါ့ဟုတ်ပါအဲ့ဒါကတော့ယူပကုတုအစွန်းထင်းလို့ပြောကြပါလို့ဟုတ်ပါအယူပဗျမဖြစ်စေနိုင်တဲ့အစွန်းထင်းပေါ့ဟုတ်ပါအဲ့ဒါတော့အာယူပါကုတုအစွန်းထင်းပေါ့ဗျာဟုတ်ပါဘယ်နဲ့အာယူပါပြမဖြစ်တာအစွန်းထင်းလားယူပါပြမဖြစ်တာအစွန်းထင်းလားကာမဒေဝါဖြစ်တာအစွန်းထင်းလားလို့ပြောစရာရှိတာပေါ့ဟုတ်ပါအစွန်းထင်းမှန်းကိုမသိဘူးဆိုတော့ကာမယူကာမဒေဝါအစွန်းထင်းမျိုးများခံကျင်လိုက်တာကိုယ်ကာမဒေဝါအစွန်းထင်းကလေးနဲ့ဝတ်ဆင်ကျင်လိုက်တာဖြစ်ကြတာနော်ဟုတ်ပါဗျာโอ้นับอยู่บ่สุดาวนี่แหละตัวละตะบงญวยหมดล่ะครับครับนับวุฒิษาเลนี่เนี่ยถ่ายได้อ่ะเนี่ยหลับบ่หูมีนี่จ๋าล่ะครับครับเอ้ยยุบภิมาเปลี่ยนผิดฉินไล่ตาบลาวตะโกชื่อตายุบภิมานี่อ่ะครับบลาวตะโกชื่อเลยตาบอกอ่ะตูก็บอกไม่ทันเนาะอนั่นมวยบ้านน่ะมันไม่ติดครับยะตาเลยชูบ้านคันมันไม่ติดครับกูกายอ่ะเลยอึดอิที่เลยเว้ยชูบ้านจำบ้านน่ะไม่ติดครับไอ้หลูหลูลูเต็มพี่เลยหลูบอกหลูผิดป่ะล่ะครับผิดป่ะโชบันจำมันแล้วไม่ติดหูมวยบ้านนั่นมันแล้วไม่ติดหูโชบันคามันแล้วไม่ติดหูรู้สึกแล้วตัวอ่ะหอบเนาะใช่มั้ยดาอยู่บ้านเพิ่นมาไอ้อยู่บ้านเพิ่นมาผิดสินไหนเนี่ยอสงทินโหจุตัวหล่บได้อสงทินสู่ไปล่ะล่ะจุตัวก้าวมาตินท้าขึ้นเลยสู่ตอมล่ะอย่างเนาะไม่ตอมอ่ะล้นล่ะก็ดาใช่มั้ยอยู่บ้านเพิ่นมาอสงทินเลยไอ้ที่ได้เลยอ่ะเนาะใช่มั้ยเพิ่นว่าตัวญัติดาวมาหุติปัตติไม่ป่าวรู้จ้ะหน้าแล้วหุติปัตติไม่ป่าวใช่มั้ยอ้งนอกแล้วหุติปัตติไม่ป่าวအဲ့တော့ပြောမစင်တော့မျက်စိရောနားရောအုံနာရောကိုရောနှာခေါင်းရောရှာရောတကားပေါက်6ပေါက်ပေါ့ဗျာတက်ရှိမှရှိရတယ်တကားပေါက်6ပေါက်လုံးကောင်းကောင်းမို့မပွင့်တော့ဒီတကား6ပေါက်လုံးမပွင့်နေတဲ့တတ္တဝါကြီးကိုလှပတဲ့တတ္တဝါကြီးလို့ကျွတ်တော့မြင်ပြီးတကားလဲအားကြနေတယ်ဆိုတာဘလောက်အားလို့လဲပေါ့ဗျာတော့ဟုတ်ပါဗျာတကယ်ငါအားကြီးပေါ့အဲ့ဒီငါကြီးလေအဲ့ဒါကြီးကိုလှပတယ်အဲ့ဒီအသွန်ထင်းရောက်အောင်လုပ်တဲ့အသွန်ထင်းကြီးကလှပတယ်တဲ့ဒီအိုက်ပါမြမလန်းကိုဖော်နေကြတဲ့သူတွေလည်းဒုနဲ့ဒီမဟုတ်လားမှန်ပါယူပါမြမလန်းဖော်နေကြတဲ့သူတွေလည်းဒုနဲ့ဒီမဟုတ်လားမှန်ပါကာမဒေဝလန်းဖော်နေကြတဲ့သူတွေကလည်းဒုနဲ့ဒီမဟုတ်လားမှန်ပါကာမအပါယလန်းဖော်နေကြတဲ့သူတွေတောင်မှဒုနဲ့ဒီတော့မှန်ပါပြောမစုံမရကိုပ္ပစံနေအများကြီးရပြီးတာပဲဘလောက်လိန်ရလိန်ရဘလောက်ပဲလူရလူရမှန်ပါဘလောက်ပဲတက်ရတက်ရဟုတ်တော့ပါပါဆရာဓာတ်သူကောင်းတဲ့ထင်လို့လောက်တာပေါ့နော်အဲ့လောက်တခါတဲ့သိုးွားတဲ့လမ်းနေကိုတော့စွန့်ကွက်နေတဲ့အစွန်ထင်းကြီးတွေနဲ့လမ်းနေကိုကျွတ်တို့တွေကနေပြီးတော့လှပတယ်လို့ထင်နေတယ်လို့ဆိုတာဟိုရှေးကပုံပြင်နဲ့ပြောတာမျိုးလို့ငရေပြီးအိုးကင်းကြီးကိုရွက်ထားတဲ့သူကိုရွှေပန်းကြီးကိုရွှေပန်းအိုးဓာတ်ရွှေပန်းပန်းကြီးကိုရွက်ထားတဲ့သူဆိုပြီးတော့ငါပေးပါငါပေးပါတဲ့တောင်းတယ်လို့ဆိုတာမျိုးကျွတ်တို့ကြားဘူးတဲ့ပုံပြင်နဲ့ကလိုပဲမှန်ပါအခုဒီဘုံ၄ပါးပေါ့နော်ကာမယူပါအာယူပါနော်အခုဟောတဲ့အပါရပေါ့နော်မှန်ပါအဲ့ဒီ၄ခုကိုကျွတ်တော့အလှပကြီးတွေလို့ထင်တယ်အစွန်းထင်းလို့မထင်ဘူးမှန်ပါဟုတ်ပါလားမှန်ပါဗျာအလှပလို့ထင်ပြီးအဲ့ဒီအစွန်းထင်းတဲ့မှာကျွတ်တော့နေရက်တိကျင်ပါတယ်လို့ဆိုတာဘလောက်မိုက်ကန်းတလဲလို့သူပြောမှာပေါ့နော်မှန်ပါအဲ့ဒီအစွန်းထင်းလေးကိုချွတ်ပြမှန်ပါဒီအစွန်းထင်း၄ခုလုံးမရှိအောင်ကိုချွတ်ပြမှန်ပါဒီဇွန်ထင်း၄ခုလုံးမရှိသွားဘူးလို့ဆိုချင်လူဖြစ်ပြီ။ဒါလူဖြစ်ပဲ။အဲ့ဒါကိုပါဠိလိုခေါ်လိုက်လို့ရှိရင်အရိယာပဲ။
အရိယာဆိုတာဟာသူ့လူလိုတွေးတတ်ပြီသူ့အကောင်ကိုမကြည့်ဘူးသူ့အမှုပဲကြည့်ပါပြီအကောင်မဲ့ကိုလည်းမကြည့်ဘူးသူ့အမှုပဲကြည့်ပါပြီအဲအဲ့လိုမျိုးလို့ဖြစ်သွားပြီဆိုတော့ခုနကအစွန်ထင်းလေးကိုလို့ပြွတ်သွားတယ်ဟာတကယ်လူစစ်ဖြစ်ပြီပေါ့အဲ့ဒီသူကအဲ့လူစစ်ဖြစ်တဲ့လမ်းကိုအရိယာလမ်းလို့ပြောဒီအရိယာလမ်းကိုဘင်းတို့ရှောက်ကြဆိုတော့အဲကျုပ်တို့ချပေးခဲ့ဘာမှတော့မသိတော့ကကျိုးကကြောင့်တိုးတစီလေးပဲတိကြတော့တာပြင်ဖြစ်တယ်ဟုတ်ကြဘူးဥပမာပြောကြဆို၅ပါးတီလာပါနာတိပါဒဝေရမဏိအဒိနာဒနာဝေရမဏိကာမေတုဝိသသရာဝေရမဏိဘုဒ္ဓဝါဒဝေရမဏိဒူရမေရိယမိစ္ဆဗမတဌာနာဝေရမဏိဒီ၅ချက်လူတိုင်းရတယ်မှန်ပါခင်အခါတရားမကကိုနှုတ်နဲ့ထုတ်ပြီးတကလားမဆိုဘူးလောက်ကြဘူးလားဆိုဘူးပါလားဆိုဘူးတယ်အဲ့ဒီငါးပါးတိလာကိုကျွတ်တော့နေပြီးတော့ယူခဲ့ဆိုအဲ့ဒီတိလာကတကယ်တော့အစွန်းအထင်းတကာထဲမှာအဆိုးဆုံးအစွန်းအထင်းဟိုစချုပ်ပါအဲ့ဒီဒီအကျင့်ကတော့အမှန်ကတော့တိလာလို့ဆိုတာကိုယ်တိုင်ကိုကအလေးအကျင့်တိလာဆိုတာအဲဘာလုပ်တဲ့တိလီပေါ့ဗျာအလေးအကျင့်လို့တဲ့ကျင့်ရမယ်ဟာကျင့်ရမယ်ဟောဒီတိလာပဲလို့ပြောကြလို့ဆောင်းပါဗျာဒီတိလာကိုမဖော်ကြဘူးအကျင့်ရအောင်။ဘာလို့ဒီတိလာကိုယူတယ်။အခါတရားမကယူဘူးပြီးသွားပြီ။ဘာအနည်းအစိတ်30လောက်ဆိုရင်ကိုပဲ။အခါတရားတော့အနည်းဆုံးယူဘူးလောက်ပြီ။အနည်း40လောက်ဆိုရင်အခါ1000ပကတော့ဘူး။ဟာ။ဒီတိလာယူဘူးလား။ဒီတိလာကကိုယ်ဒီမှာမြဲနေလို့လားရှိနေလို့လားဆိုတော့ရှိဘူး။ဟုတ်ပါတော့။ဘသူဒီမှာမှမရှိဘူး။ဘုန်းကြီးတွေဒီမှာလည်းမရှိဘူး။ဘုန်းကြီးတွေဆိုရင်တိလာတဲ့အဲ့ဒီတိလာတဲ့အမြင့်ဆုံးတိလာတွေနေနေကြခုနကတိခါတိလာတွေဒီသူတို့ထောက်ပြလို့ပြောအဲ့တိလာလုံမှာပုံလုံးဒါဆိုကျုပ်ထပ်ထပ်ပြောဦးတဲ့ပုံစံလေးထပ်ပြောအောင်ပါပဲဗန္ဒလေဝိသုဒ္ဓအောင်ဆရာတော်ကြီးဆိုတော့ဖျားတို့လည်းဗန္ဒလေသားတွေဆိုတော့ဝိသုဒ္ဓအောင်ဆရာတော်လို့ပြောလိုက်ဘလောက်ဘုန်းကြီးတဲ့ဘုန်းကြီးဆိုတာတိမှန်ပါခင်ဗျာကြီးဆရာတော်ဆိုတာလည်းဘလောက်ဘုန်းကြီးတဲ့ဘုန်းကြီးဆိုတာတိဆရာတဲ့ဘုန်းကြီးတွေကြာကြီးဆရာတော်ဝိသုဒ္ဓအောင်ဆရာတော်ကပြောတယ်တဲ့မာနပညာရှိစကားပြောရတာကိုတော့ငါးပါးတိလာလုံရလားလို့မေးပါဦးမေးပညာနဲ့မေးတာကိုတော့ငါးပါးတိလာလုံရင်လားလို့မေးရင်စော်ရတာဖြစ်မှာဟုတ်။အဲ့တော့ဘုရားကြီးဆရာတော်ငါးပါးတိလာလုံတဲ့သူများရှိလို့ရှိရင်ဒီတော့ပြောသားမှာဗျာလို့ဘုရားတော်ဆရာတော်ပြောတယ်။အဲ့ကိုတော့ဘာလို့ကိုတော့ကိုရရလို့ခေါ်တာ။သူကရှစ်ခိုးခြင်းလုံးလုံးပါဗျာလို့။အဲ့ဘုရားတော်ဆရာတော်ပြောတယ်လေ။အဲ့ဒါတော့တွေ့ပြီလို့ဘုရားကြီးဆရာတော်။ပြီးတော့ဗျာ။အဲ့သူ့လည်းဗျာတွေ့ရမှာပဲဆိုတော့သူပြန်တွေ့။အာရှိတယ်ဗျာဘုရားတော်ခေါ်တယ်အားဒီလာလုံတဲ့ပုံကိုရှိတယ်။ဟာဘယ်လိုလုပ်ကိုရရလဲ။မဟာမြတ်မှုနေဖျားကြီး။ကိုတော်လည်းမလုပ်ဘူးပြောပြနေတယ်။သူလိုတော့ငါးပါးဒီလာလုံတဲ့လူကိုတွေးကျင်တဲ့သူလည်းငါးပါးဒီလာမလုပ်ဘူးဖျားကြီးပဲလုပ်တယ်ပေါ့ဗျာ။မဟာမြတ်မှုနေဖျားကြီးပဲလုံတယ်။လုံတာသူတို့သူဖြစ်မြင်တယ်လို့ပြောလိုက်တော့ကိုတော်လည်းငါးပါးဒီလာလုံတာဖြစ်တယ်ဒီတော့မမြင်ဘူး။မမြင်ဘူး။တပည့်တော်ငါးပါးဒီလာမလုပ်ဘူးလို့လည်းကိုတော်ကနေမြင်တယ်ပေါ့ဟုတ်လား။သူတို့ကတော့ပညာနဲ့တယောက်နဲ့တယောက်နဲ့ဒါတွေ့ကြတာပေါ့နော်။အဲ့တွေ့ကြတာတည်းကအနစ်သားရထုတ်မယ်ဆိုရင်ငါးပါးဒီလာလုံတယ်လို့ခွန်ကြီးလည်းချစ်ဘူးလုံဘူးလို့ဆိုတာငါးပါးဒီလာလုံတယ်လို့ဆိုတာခရိယာနဲ့မှလည်းမရှိဘူးသူလည်းတော့မှလည်းမရှိဘူးဝိညာဉ်တွေမှလည်းမရှိဘူးဘာဖြစ်လို့မရှိဘူးလို့ပြောနေတာတော့ခရိယာနေကိုတိလို့လားမွတ်စလင်နေကိုတိလို့လားဟိန္ဒူတွေကိုတိလို့လားဆိုတော့တိတ်ဘူးတော့ဒါဘာဖြစ်လို့မလုံဘူးလို့ပြောနေတာဆိုတော့ကျွတ်ကသူ့ရဲ့ချက်ကိုစားကြည့်တယ်သူ့ချက်ကဘာတုံးစင်တော့သူတို့တိလာတွေကိုသောက်တည်ပါလေခရိယာသူတော်ချက်နေနော်ဝိဇလင်းတို့ရောစင်နေဟိန္ဒူတို့ရောစင်နေတကယ်ကောင်းကြပါလေတို့အဲတို့ဒါပြည့်ငါးပါးတိလာတွေလုံးနေလို့ပေါ့ကောင်းကြတယ်ဆိုငါးပါးတိလာလုံးနေလို့ပေါ့လေလုံးဟာဘယ်လိုတို့ကောင်းကြရတဲ့ဘယ်ကြောင့်ငါးပါးတိလာမလုံးဘူးလဲတို့တို့သောက်တည်ရပါဘူးအဲ့ဒီငါးပါးတိလာအဲ့ခရိယာနေသောက်တည်နေတဲ့ဝိဇလင်းနေဟိန္ဒူတွေသောက်တည်နေတဲ့ငါးပါးတိလာတို့သောက်တည်နေတာပေါ့ဘူးဟုတ်ပါတော့ညီမပြောလို့ဘုရားဘာသာတွေဆောက်တည်နေတဲ့ဒီလားအဲ့ဘုရားဘာသာလူတွေဆောက်တည်နေတာမဟုတ်ဘူးကိုဆောက်တည်နေတာပါမဟုတ်ဘယ်နဲ့ဘယ်လိုလုပ်ပြီးကိုရပါမလို့ကိုလုံးဝမလုပ်ကြတော့နော်ဟာကိုဆောက်တည်နေပါဏတိပါဒသူ့အသက်ကိုသာချင်းမှာဝေရမဏိရှောင်ကျင်ပါကြီးလို့ဆိုကိုရှောင်ကျင်တာပဲမဟုတ်ဘူးလားပေါ့နော်ဟုတ်တယ်ကိုရှောင်ကျင်တာပြည့်မလို့ကိုရှောင်ကျင်နေတာမဟုတ်ဘူးလို့ကျုပ်ကပြောတယ်နော်ဟုတ်တယ်ကိုလည်းရှောင်ကျင်နေရတယ်နော်ကိုရှောင်ကျင်တာမဟုတ်ဘူးလို့ဘာလို့ပြောတာလဲဥပမာလို့ဒီလေကြီးကထွန်ထားတာထည့်ထားတာညက်နေပြီ
။အဲ့ဘယ်သူတွန်ထားရတော့ဘယ်လိုရှိ။နွားတွန်ထားတာလို့ပြောပါဘောရနော်။မှန်ပါခင်။နွားကသူတွန်ထားတာလို့သူမသိ။မှန်ပါ။သူ့အနေနဲ့ဒီလေကြီးညက်ဖို့လဲစိတ်ကူးလဲမရှိဘူး။မှန်ပါ။သူကတော့တကိုယ်တည်းထည့်ပြီးမောင်းရင်သူသွားတာပဲရှိတယ်။မှန်ပါ။အဲ့သူ့အနေနဲ့ဒီလေကြီးညက်တာဟာသူ့စိတ်သူ့စေတနာနဲ့လေကြီးကိုညက်ပါစေတော့လို့ဆိုတဲ့စိတ်စေတနာနဲ့သူညောင်းလောက်ထားတာမဟုတ်ဘူး။မှန်ပါ။ไอ้ดีเลย์นี่ညက်တာသူ့အမောင်းခံလို့ညက်တာဟုတ်ပါသူ့စိတ်ဓာတ်နဲ့ညက်တာမဟုတ်ဘူးညက်ပါအခုဘာနာတိပါဒဝေရမဏိလို့ဆိုပြီးရှောင်ကျင်တာဟာကျွတ်တို့စိတ်ဓာတ်နဲ့ရှောင်ကျင်တာမဟုတ်ဘူးဟုတ်ပါကျွတ်တို့လူအသိနဲ့ရှောင်ကျင်တာမဟုတ်ဘူးညက်ပါဘာဖြစ်လို့ရှောင်ကျင်တာတော့အဲမရှောင်ကျင်ငရေလာမှာလေဗျာဟောမိဘကပြောတယ်ဆရာသမားကပြောတယ်ညက်ပါသူ့တက်တာမရှောင်ကျင်ငရေလာမှာလေဗျာဟောငရေလာမှာကြောက်လို့ရှောင်ကြောက်တဲ့သူရဲ့လောက်ရဟာကိုယ်ပဲလောက်ရမဟုတ်ဘူးညီမအဲမင်းငါးပါးဒီလားလုံလို့ရှိရင်နတ်ပြည်ရောက်ပါမင်းလုံမရောက်ပါအဲလိုဆိုတော့ငါငါးပါးဒီလားလုံအောင်လုံပါပါဒီနတ်ပြည်ရောက်ညီမသူမျော်လင့်ပြီးတော့လုံတာမျော်လင့်ချက်နဲ့လုံတာညီမမျော်လင့်ချက်နဲ့လုံတာဟာသူ့လုံမဟုတ်ဘူးသူသူပိုင်မဟုတ်ဘူးသူပိုင်မဟုတ်ဘူးညီမဥမာလို့အချုပ်ထဲမှာကျုပ်ကရောက်နေတယ်ဆိုတော့ကျုပ်ကိုလက်မလေးတစ်ခုကိုထုတ်ခိုင်းညီမလက်မထိုးတာကျုပ်လက်မမဟုတ်ဘူးအော်ဟောကျုပ်ကမလွတ်မှမလွတ်လတ်တယ်လို့ပဲမလွတ်လတ်တဲ့လူကလက်မထိုးတာဟာကျုပ်လုံးမဟုတ်ဘူးအာကျုပ်ထိုးတာမဟုတ်ဘူးလို့ဒီလိုပြောရမှာပေါ့နော်တမခင်အဲ့ဒီလိုမျိုးလို့ပဲကျုပ်တို့လူတွေမှလည်းငရဲကြောက်လို့သီလကိုစောက်တည်တယ်နတ်ပြည်ရောက်ရှင်လို့သီလကိုစောက်တည်တယ်လို့ဆိုတာဟာကျုပ်တို့အတိနဲ့ကျုပ်တို့လုံးတာမဟုတ်ဘူးကျုပ်တို့အကြောက်နဲ့ကျုပ်တို့ကိုမျော်လင့်ချက်ကြီးပြထားတဲ့အပြနဲ့ကျုပ်တို့ကနေပြီးတော့လုံးတာတမဒီနွားကဒီလေကြီးကိုထွန်ကျင်လို့ထွန်တာမဟုတ်ဘူးနောက်ကနေငကနဲ့မောင်းနေလို့ထွန်တာမောင်းသူမရှိရင်သူရက်နေမှာနမဒုံတော့နမအဲအဲ့လိုမျိုးလို့ပေါ့ဟောကလောက်ကိုကလောက်ချင်းပြေးပြိုင်တယ်ဆိုတာကလောက်ထိတ်ကနေပြီးရှင်နာမှာအကော်ဖီတုပ်ဆိုလာပါလာဆွဲထားတယ်နမအဲ့ဒီကော်ဖီကိုစားကျင်တယ်ပေါ့ဗျာစားကျင်တော့ရှေ့တိုးရတာပေါ့နမရှေ့တိုးတဲ့ခါကျကော်ဖီတုပ်ကလည်းရှေ့သွားရှေ့ရောက်သွားပြီပေါ့ဗျာနမရှေ့ရောက်သွားသူကတခါသူကနောက်ကနေပြီးတော့เออชื่อย่าองค์ซะกอบิโรก็มีเอาปี้อ่ะมาบ่กอบิโรก็ตูก้องมานี่ฉีดท่าซะแล้วก็ตูปี้ซะเนี่ยกอบิโรก็เลยชื่อปี้นี่บ่ล่ะครับนะเออสอดิกะละก็ตูปี้ดาบ่ผู้ดีอสาปี้ค้านเนี่ยล่ะบอกมาบ่ล่ะนะครับครับโหสรุปแล้วเพียงจุตุตะตุเลิกจ๋าล่ะจุตุเลิกจ๋าล่ะบ่ผู้รู้ตัวเลยจุตุอจอกก็ม้าวตินลุล่ะจุตุเนี่ยอเปียวอ่ะม้าวตินลุล่ะเลิกไปจ๋าล่ะครับนะไอ้ตูฤาก็จุตุอ่ะตูรอก้องหลุบอกเนี่ยตะเลยครับนะဟုတ်တော့ဒါပါဒီအကြောင်းနဲ့အမျောနဲ့လှုပ်လို့လုံးနေတဲ့ငါးပါးတိလာလုံးနေတဲ့သူကိုမလေးဒီသူကလူကောင်းလေးတယ်လို့ဆိုတော့သူတော့ကောင်းတယ်လို့ပြောနေရတယ်သူတော့ကောင်းလို့မဟုတ်ဘူးဒါပါသူလှုပ်တာမှမဟုတ်တာဟုတ်လားဗျာအကြောင်းမဲ့ကလို့အကြောင်းမဲ့နဲ့ခိုင်းလို့လို့သူလှုပ်နေရတာဆိုတော့ဒါပါအကြောင်းမဲ့နဲ့ခိုင်းလို့လှုပ်နေရတာသူလှုပ်တာမဟုတ်ဘူးသူစိတ်နဲ့လှုပ်တာမဟုတ်ဘူးအကြောင်းမဲ့နဲ့လှုပ်မောင်းနေနေတဲ့ဟာကြောင့်သူလှုပ်နေရတာဒါပါနောက်ကနေနေတာနဲ့တို့နေတာအတွက်ဒီကုံကိုဆွဲနေရတာနော်ဒီလေကြီးညက်စီခြင်းလို့ဆွဲတာမဟုတ်ဘူးညက်စီခြင်းနဲ့စိတ်သူပါကုန်ပါဘူးနော်ဟုတ်ပါတော့နော်အခုလေကျုပ်တို့တွေပါဒီလာတွေကိုလုံးနေကြတယ်သူတော်စင်တရားတွေကိုကျင့်နေကြတယ်နော်ကျုပ်တို့ကျင့်တာမှမဟုတ်ပဲနော်အကြောက်ကနေပြီးတော့ကျုပ်တို့ကိုမောင်းနေလို့မဟုတ်ဘူးကျုပ်တို့ကလုံနေရတာဆိုတော့ကျုပ်တို့လွတ်လပ်သူမဟုတ်နော်အဲ့လိုဆိုတော့အဲ့ဒီဒီလာကလည်းပဲကျုပ်တို့အကျိုးကိုမပေးဘူးနော်အကျိုးကိုမပေးဘူးဒီဒီလာကဘာအကျိုးပေးမှာမဟုတ်လဲလို့ပြောစရာရှိတာပါနော်ဒီဒီလာကတကယ်ကိုယ်စိတ်နဲ့သာလုပ်ရအကျိုးပေးတယ်ဗျာနမဒီဒီလာဘာအကျိုးပေးမှာတုံးလို့ပေးဒီဒီလာကိုကြွကျရတဲ့အဖြစ်ကလွတ်ပါလိမ့်မယ်နမဒီဒီလာကိုဖြစ်ပါမှာနမအဲ့ဒါအကျိုးပေးတာပဲဗျာနမဥပမာများတို့လှုပ်လှုပ်ကြတယ်ဟုတ်နော်နမဗျာများတို့လှုပ်လှုပ်ကြတယ်လို့ဆိုတာပထမအလုပ်ကိုကိုယ်လှုပ်ရတာဗျာနမကိုယ်လှုပ်ရင်းလှုပ်ရင်းနဲ့မှာကိုလှုပ်တက်သွားပြီလို့ဆိုတဲ့အခါကျတော့ကိုကလှုပ်ရတာမဟုတ်တော့ဘူး။နော်။ဘယ်လိုဖြစ်သွားလဲဗျာ။နော်။ဥပမာတစ်ခုမဲ့အတိုင်းသမားတွေတိုင်းတင်ရတယ်။ချစ်တစ်ခွက်တက်အဲနောက်တစ်ခွက်ဆုပ်အစားရှိပြောင်းပါဗျာ။နော်။အဲလက်ကိုတစ်ခါတက်ကားပါအစားရှိပြောင်းပါဗျာ။နော်။သူတို့လေ့ကျင့်ကြရတာနော်။နော်။ဘာမှအသေးပဲမရှိဘူးလို့လို့ပဲတက်လိုက်ထုတ်လိုက်အဲဘေးကိုအဲခါတချက်တင်လိုက်ညာဘက်တစ်ချက်တင်လိုက်ဘယ်ဘက်တစ်ချက်တင်လိုက်နေပေါ့ဗျာလေ့ကျင့်ရလေ့ကျင့်ရတာပင်မနာပေါ့ချွေးတီးတီးကြအောင်ပင်မနာပေါ့နော်နော်အဲသူတစ်လလောက်လေ့ကျင့်လိုက်ပြီလားနှစ်လလောက်လေ့ကျင့်လိုက်ပြီလားသုံးလလောက်လေ့ကျင့်လိုက်ပြီးသွားပြီလားဒါဆိုရင်သူတတ်သွားပြီအဲ့ဒါကိုလေ့ကျင့်မနေရတော့
对吧？哎，你答应啊，六十八的，对吧？要不就答应过超八的，对吧？过啊，答应过超五的丫头，对吧？是。但是这边伢子啊，他伢子那围嘞，他一套啊，我们三点那老白出去玩出去啊，对吧？有路三不带去啊，三里面点了呀啦，对吧？三里带多少米路出来个叫？三里啊，就路马多少？对吧？我们搞一搞为啥老白出啊？我们离搞一搞为嘛安达近啊？搞一搞为安达不要过，那老板啊，我啦，对吧？搞一搞为第一多少米出来个叫？我们离三里跑来路线，三跑哪？三都那么面闹，有的面大，三表嘞有的面大。哎，这个方便了，就这话，三站都撇断尾去了，三五就这话，你们吵不了了，三就都吵断了，对吧？他就为了喏，啊，可哪怕地了，哪怕地了是吧？阿布都说的，白兰江湖撇到的，白兰江湖撇西的，撇西撇的十年，就撇的十年，比白兰江就撇的十年，搞不着说哪怕地了，对吧？听他们提了，我就说没劲。本来你把那乌龙泥阿里那的那乌龙泥那着，是不是？没劲，好了。没劲也着，还不行。没劲也，后来他们提了，看得到有，看得没有。提来提来嘛，皮实也。好不咯？哎，他们提了个劲嘛，他们提了狗屁多嘛。他们提了狗屁多比出耶，他们提了劲我不留了。แต่ถ้ามาสุลุชีเอ้ยไอ้นี่เราว่าไปตุ้นโนแรงพัดสุดตัวในกาบิดาพิบีแต่ไปดูคู่กับมิดาพิบีเพราะสุดเอ็งอะดูพี่ในกูอย่างเนาะเอ็งดูว่าไปสุลุราดอกพี่พี่ดูว่าเอ็งดีแล้วเจียนเดียร์เราไม่หดดอกกันเนี่ยเอ็งดีแล้วก็ยูดูพี่ตัวบิลุสุลเอ็งดีแล้วก็ยูดูจูริกูสาวตัวสาวเนี่ยพี่พี่ดูว่าดูมันสาวอะไรก็หดดอกแบบเนาะเออไอ้ลุงยูเนี่ยงาบาดีละยูดูอันนี้ก็ได้ยูจ้างาบาดีละยูเรศุบียูลาบียูลาบีมันลุเลดีได้ดีได้ไหมเจ้ามันเจ้าไหนเนี่ยงาบาดีละยูลาบีน้องท่านบาดเจ็บเสียชีพลุเลดูไม่เสียชีพเลยจุดดูตัดตัดนาโรลุงลุเลยเนาะไอ้ดีละเดี๋ยวยูบีน้องเจ้าติดเจ้าเดียวมันไม่ติดลุกเปลี่ยน啊，没劲。有路阿妈人家标的路标下来个，阿妈也，都路也要加路，年年路啊，年个嘞，我冇得出年嘛，米鸡的些。啊。都打鸡路的路啊，你不要路啊，标下来看下，隔壁阿妈多晒出个。牛子里呢，你看那背来的冇呀？啊。多晒出，多晒到我，我接树里晒的，我怕你晒的了冇呀？但到这来，我就要飘子里晒的了冇呀？บาดีมันไม่ดีบาเบี้ยมันเลยหุ่นดีบาดีมาเปล่าเออเออบาบาเบี้ยฮะบาตาดูเชี่ยใจด่าเลยบาไม่รู้ไม่ใช่ไปไหนเลยจู่ๆยาวเลยขยับเบี้ยวเราเลยเบี้ยวมันรู้เลยตัวมีจีบเอาพอไปเทท่าแกละเบี้ยวเลยเบี้ยวมันรู้เลยตัวมีจีบเอาพอไปเทท่าแกละถ้าคุณเนี่ยใจเด็ดมีจีบเอาพอเทละไม่รู้ละรู้จู่ๆเลยตัวเบี้ยวเราเลยละเบี้ยวมีจีบเอาพอเทเนี่ยเราไปรู้ใช่ไหมเราเนี่ยยิ่งง่ายไปรู้วิเอาพอเทเลยเป็นอาพี่มาโร่เนี่ยแต่แกลูกอาญาไม่ชิวอดามไม่ชิวสุลุเชนแล้วดูอดามจุยมาโอ้เลยอดามจุยลุเชนดูภาษาพี่เราที่เป็นอาพี่มาโร่เนี่ยแต่ดูบุมาริจานเนี่ยสุลุบุมาริกว่าเนี่ยเราเชนเล่นเนี่ยเสียไปเนี่ยดูเปียมาโอ้เลยเสกุเปียมาโอ้ยเสกุไม่บุมาริจานเนี่ยดีต้องมาโอ้เลยดีที่บ่าวเทียวเนี่ยเราไปรู้ว่าทำยังไงกูเลยกูจะรู้งานวัดที่เราอยู่ร้านดีที่บ่าวเทียวเนี่ยมันดูแลกันเนาะยูเร่ตัวเราเขาว่าตัวเราอุจจารุเลยเขาว่าตัวยูเนี่ยเนาะขณะที่บาดาเซราบก้าเตียบก้าเราเท้าบก้าเราโอ้ล่ะอะไรนั่นนั่นเลยเตียบก้าเราเท้าบก้าเรายูเนี่ยโถงโถงยังไงโจ้บาร์เรียตาเราเป็นใจนิการยูเลยนะยี่ยี่บ่พอไปเลยถ้าเราเทถ้าเราสุดโอ้เสียงอะไรตีลาขยันรู้จีมาแค่กลิ่นแค่อายุกลิ่นตัวยาดอกมาบอลาหูหรือตัวเบี้ยวเอริงาบาดีละแค่กลิ่นแค่เอเยอะกลิ่นเอเยอะดอกมาพอละรอเอริงาบาดีละกูไม่ชอบกูก็เว้ยเอริงาบาดีละลูกจีนป่วยร่างเสียขัดท่าอยู่บ่อยู่บ่มาเว้ยท่าท่าไปอยู่เนี่ยมาเว้ยพอพูดถึงงาบาดีละเป็นอะเชื่อมั่นเชื่อตาละเว้ยแต่แกลูกยังจุดว่าใส่ปีเสียจุดว่าที่มาต้องใส่ท่ากระดาษเลยที่ชีวิตเขาจะมองเป็นเออต้องงาบาใส่ท่ากระดาษ
ဟုတ်နော်ဒီသင်္ဘောပင်ကလေးတွေမျိုးပေးတာမတ်တင်သေးမတ်တင်သေးဆိုအောင်ကြောင်မို့အောင်ကြောင်မို့အဲမတ်တင်သေးကကျုပ်စီကိုဖုံးဆက်တယ်မတ်တင်သေးခင်ဗျာသင်္ဘောပင်နေဘယ်နဲ့နေတော့အဲဒီတော့တက်တီးလောက်တော့ပြီးပြီဖြားတယ်ဟောခင်ဗျာခင်ဗျာပင်နေလူလူဆိုင်တဲ့ကျုပ်ဟိုမှာအပင်လေးလို့ခုမှတတော်ကလေးရှိသေးတယ်ဗျာလို့မသိဘူးလို့ဆိုကိုကြီးတော့ဘာမှလုပ်မှာမဟုတ်ဘူးတော့ဟုတ်တယ်လို့ပေါက်ပေါက်ထဲထားတာပြောရတယ်ပါကနော်အဲမြေကြီးပေါက်ပေါက်ထဲထားတာဆိုတော့ဘယ်လိုလုပ်ဖြစ်ပါလဲဗျာဒါနဲ့လူနည်းနည်းလူနန်းနီးတဲ့ဟာလေးတွေကမနေနိုင်လို့လို့ထားထားပြီးတော့ဖြစ်တည်ရဲ့လူနန်းမနီးတဲ့ဟာတွေတော့တည်သွားတာပေါ့အမှန်တော့တစ်ပင်ကလည်းပဲလူတဲ့တော်တော့ကိုအပြုစုလူချင်တာဗျာခုနဒီတီလာကလည်းပဲမလီလူရဲ့အပြုစုအဆောင်ချောက်ကိုအင်တန်လူချင်တာဗျာအဲ့တော့ရွတ်တော့ပြုစုစောင့်ရှောက်နေပေးပါမပေးလားဒီလာအဲ့မပေးတဲ့အခါကျတော့ဒီတိလာကလည်းပဲအကြီးလာဘူးရဲ့ချဲရွက်ကလေး၂ရွက်ထွက်တယ်ဆိုချဲရွက်ကလေး၂ရွက်ကနေနောက်ထပ်၂ရွက်ကတဲပထွက်ရှင်တော့ဖြစ်လာအဲ့နောက်ထပ်ကလေး၂ရွက်ထွက်လာလေအဲ့ဒါလေးကလည်းဗာပိုးလေးစားသလိုလို့ဗာပဲလောက်ကလေးကိုက်သလိုလို့နဲ့နောက်ဆုံးကျတော့ပြတ်အပင်ပြောက်သွားတာပဲဗျာနေကုန်ချုပ်သွားတာပဲအခုကြောက်ဘူးအဲ့လိုပဲဒီလာတွေကပြတ်ကုန်ပါတော့ဟုတ်ကဲ့တော့ဝင်နေပြန်တော့ကျတော့နော်ဗုဒ္ဓရဲ့တပည့်တွေလုံနေကြတယ်ဒီအရိယာဖြစ်ကလေးမှငါတို့ရအောင်မလုပ်ကြရင်ငါတော့ဘုရားကိုမကူးကဲနေကြနဲ့တော့လို့ဒါပဲပြောရမယ်ဗျာဒါတကယ်ပြောပါတကယ်ပြောပါဘာလို့လုံးလို့ဆိုလို့ရှိရင်ဘာလို့မှတော့လကားပဲဒါလှယုံပါယုံတော့ပဲရှိတာပဲလို့ပြောပြောမှာပေါ့နော်အဲ့တော့ဆိုလိုတာကတော့ဖြင့်ဒီတိမောပဲလို့တီးတူအောင်ပွင့်တော့ကောင်းမပွင့်နေဘူးထင်တယ်အဲ့ဒါကတော့ဘသူပြောကိုခင်ပေါင်းညောင်းပြောပါတယ်ဒီဘာလို့လဲဒီတိုင်းမရှိဘူးထင်ပါတယ်နော်ဘလာဓာတ်တူမပြည့်စုံလို့ပေါ့လားဟောဥကြညွန်လည်းပြောပါဟောဒီနေ့သူလည်းဥကြညွန်လည်းဒီကြောင်းပါနေတာနားအဲ့ဘာတိတိခင်ဗျာဘာလုပ်နေရလို့ဆိုရင်ပြီးတော့အပင်လေးမြေတော်မြောက်ပေးနေရခင်ဗျာအာခင်ဗျာလည်းတိမောပင်ပဲဗျာလို့မြေတော်မြောက်ပေးအမလေးမြေတော်မြောက်မြောက်ဝင်ဖြစ်ဘူးဗျာလေတိမောပင်ကလည်းတိုးတော့မြေတော်မြောက်ออกมาလဲဟောပြောဟိုမှလည်းပြောတာမင်းတိမောပင်မြေတော်မြောက်ออกมาလဲဗျာလို့အဲ့ဆိုတော့သုံးဖို့တဘုံလောက်အထိမြေတော်မြောက်လိုက်ပေါ့ဒီဘုရင်လည်းတော့ခလေးရှိတယ်အဲ့တော့ဟိုတော့တော့ပြောက်ပေါ့အဲဆိုလိုတာတော့သူလည်းပဲသူ့တတ်နဲ့သူကတော့လူကျင်တာပေါ့မျိုးစားလည်းကျွေးရမှာပေါ့ဗျာမြေတော်လည်းမြောက်ပေးရဒီမှာကတော့မျိုးစားလည်းကျွေးတဲ့ပုံတော့ရှိဘူးရမြေတော်လည်းမြောက်ပေးတဲ့ပုံတော့ရှိဘူးရပြောမစတော့ပိုးပွားတော့တော့မကြတာနဲ့မလို့တော့ဖဲရှမ်းရှားတော့ပြင်နေရမယ့်ပုံတော့ရှိဘူးပေါ့ဗျာဒါမှမဟုတ်ဘာမှမဖြစ်တာကိုကြည့်ရင်တော့ဘာမှမလုပ်တာလို့တော့ထင်ရှားတယ်လို့ဒီလိုပြောရမှာပေါ့ဗျာဒါဒီအပင်နေတယ်မဟုတ်ဘူးကျုပ်တို့ရဲ့ဒီလာတွေလည်းပဲအဲ့တည်းပါလို့ဒါလိုပြောပါဗျာဘာမှမလုပ်လို့ရှင်ကတော့လူယူပြီးတော့ဘာမှမလုပ်ရင်ကတော့ဘာမှမဖြစ်ဘာမှမဖြစ်ဘူးကျုပ်တို့ဒီလိုနဲ့ဦးသေးသွားကြတဲ့ကျုပ်တို့ရဲ့အဖိုးတွေအဖားတွေအဖားတွေပြည့်လို့နော်ဒီလိုသေသွားကြတာသူတို့ဒီလာအကျိုးရင်ဘာမှခံစားသွားရတဲ့ပုံမရှိဘူးသူတို့အသက်ရှည်တာတော့အကြောင်းအလျောက်သာအသက်ရှည်တာပဲသူတို့အသက်တူရင်လည်းအကြောင်းအလျောက်သာအသက်တူတာပဲတိလာကြောင့်အသက်တူတာလည်းမဟုတ်ဘူးတိလာကြောင့်အသက်ရှည်တာလည်းမဟုတ်ဘူးဟုတ်နော်အဲကျုပ်တို့အဖွားကိုကျုပ်တို့ပြောတဲ့လေးထိုင်ကျုပ်တို့အဖွားအသက်90မီပါလောက်နေပါတယ်89မီနေပါဘာသေးဝါမှမကုသဘူးလို့ပြောတာပေါ့ဘာသေးဝါမှမကုသဘူးလို့ဆိုတဲ့အခါကျတော့ဘာမှလည်းရှောင်တာလည်းမရှိဘူးဘာလေးကျင်ကမ်းမှလည်းမရှိဘူးမလုပ်ဘူးဟုတ်နော်သူနေချင်းသလိုနေရပါတာဒါလည်းပဲအသက်ကလည်း89နှစ်တော့ပါလေနေတာပဲပေါ့ဗျာနော်အဲဘယ်လိုကြီးသေးသေးဝါးတွေတပြုတ်ကြီးနဲ့တောက်ပြုတ်နေတဲ့သူကလည်းပဲမလို့တေးချင်တိုက်တဲ့ငငယ်ငယ်ရွယ်နဲ့လည်းတေးတာပါပဲနော်အဲ့လိုဆိုလိုတာကတော့အင်းလောကကြီးပါလို့ဟိုတီလာနဲ့စကားပြောကြတာဟိုအသက်ရှည်တာတီလာဖဲရင်အသက်ရှည်တယ်တော့ပါလို့ဆိုနေတယ်အသက်ကြီးရဲ့အသက်ရှည်ရှည်နေရတယ်လို့ဆိုရင်တီလာကောင်းလို့တော့ပါလို့များတော့ပြောတတ်ကြတာပေါ့ဗျာဟုတ်ဘူးလက်သားပဲသူရှည်ချင်လို့ရှည်တာတူတာလည်းသူတူချင်လို့တူတာလို့ပြောရမှာပေါ့ဗျာနော်မှန်ပါဗျာအကြောင်းအပေါင်းလျောက်ပဲဟုတ်နော်မှန်ပါတော်ဦးဒီအခုလိုကျိုးသွားတယ်ဒါဘာဘာတီလာမရှိလို့ပါမဟုတ်ဘူးစကေတိုက်လိုကျိုးတာပဲဟုတ်တော့မှာတော့စကေတိုက်ကျိုးပါပဲပေါ့နော်အဲအဲ့လိုပေါ့ဗျာသူလိုတာတော့ဟိုတီလာကျိုးအဖြစ်မခံစားရပါဘူးလို့ဒီလိုပြောရမှာပေါ့ဗျာဘယ်ခံစားရကျိုးပေးလောက်အောင်လဲပဲတီလာပင်ကဖြစ်မှာမဖြစ်တာမှန်ပါဗျာတီလာပင်ကမဖြစ်ဘူးဆိုတီလာပင်ကပွင့်လဲပွင့်မှာအဲ့တီလာပင်ကတီလဲမတီဘူးအဲ့မရတယ်မတီးတဲ့အတွက်တီလာပင်ကမျိုးလဲမကြောက်ဘူးဒါဆိုတခါတီလာကကိုယ်ဆောင်သွားတာမရှိဘူးဘယ်လိုပြောမှာဗျာဘာဖြစ်လို့လဲလို့ဆိုရင်ပြစ်ထားတော့မှန်ပါအဲ့ခင်ဗျားတို့ပြစ်မထားကြပါနဲ့လို့သူဆိုလိုတာနော်မှန်ပါဗျာတကယ်တော့ခင်ဗျားတို့ကြင့်ရမှာတရားပါပဲမှန်ပါဗျာတရားဆိုတာကိုလည်းခင်ဗျားတို့ကြားဘူးထားတော့မတရားရဲ့ပြောင်းများတရားပဲဗျာနဲ့မှန်ပါဗျာမတရားရဲ့ပြောင်းများတရားပဲဆိုရင်တော့
ခိုးတယ်ဆိုရင်မတရားဘူးလို့ဆိုရင်တော့မခိုးဘဲနေတရားတာပေါ့လိမ့်နေဆိုမတရားဘူးဆိုမလိမ့်ဘဲနေတရားတာပေါ့ဗျာမှန်ပါဗျာအဲ့ဒီလိုမျိုးလိုပဲဟာသူများတတွေ့အပေါ်မှာကိုကနေပြီးတော့ပေးကနေတို့ကူညီတယ်တို့ဆိုရင်လည်းလုပ်တော့ကုသိုလ်တွေရတယ်လို့ပြောတာပေါ့ဗျာမှန်ပါဗျာပေးကနေကူညီတာသူ့အတွက်ပေးကနေကူညီတာမဟုတ်ဘူးဟိုသူများအတွက်ပေးကနေကူညီတာမဟုတ်ဘူးသူ့အတွက်ပေးကနေကူညီတာမှန်ပါဗျာသူရချင်းလို့ပေးကန်းကူညီတာပေါ့ဗျာနော်မှန်ပါဗျာအဲ့တော့တကြီးလည်းပေးတယ်ဆိုတာသူများရဖို့ပေးရမှာပါဟာပေါ့အခုတော့သူရဖို့ပေးတာလို့ဆိုတဲ့အခါကျတော့သူပေးတယ်ကြည့်လို့ပြောကန်းကြီးပေါ့မှန်ပါဒါကူကမူမမှန်ဘူးလို့ဆိုဒီပေးတာအကျိုးများနိုင်ပါမလားဒါကာမကုသိုလ်ပေးမှန်ကာမကုသိုလ်ဝေးပေးတဲ့လူတွေကသူတို့ရဖို့ပေးတာမှန်ပါကိုယ်ဇာတ်ရံစီမင်းကြီးအစွဲကြီးကိုချွတ်ပြီးတခါလားလှူတယ်ဆိုပြီးသူပြောတယ်ဗျာ။အဲဣဒမေပုံညာဒီအစွဲကိုလှူရတဲ့ကုသိုလ်ကောင်းမှုကြောင့်နိသဗ္ဗယုတဉာဏ်တတ်တာပြည့်စုံဟောလို့သဗ္ဗယုတဉာဏ်ကိုရဖို့အတွက်အထောက်ပံ့ဖြစ်ပါသေးတယ်။ဘယ်သူ့အစွဲလေးနဲ့သဗ္ဗယုတဉာဏ်ကိုသူလဲယူနေတယ်ဆိုတော့သူ့အစွဲဘလောက်ဖို့တံလို့လဲဗျာ။သဗ္ဗယုတဉာဏ်ဆိုတာမဲနုံနုံရဖို့အတွက်လွယ်တာလည်းမဟုတ်တာဆိုတော့ဟုတ်တော့မှာ။မှန်ပါဗျာ။အဲဒီတဲ့သိုးတဲ့လူတွေကြီးပြောမှာပေါ့နော်အလူလောက်ကြတဲ့သူတွေကလည်းတော့ဒီအဲ့ဒီပေးကားမှုကူညီမှုတွေလည်းကျွတ်တော့နေပြီးတော့အပြစ်တွေဗျာမှန်ပါဗျာဘာလို့ဆိုတော့ तू ကလူပေါ်လူတော်လောက်တာဟုတ်ဗျာမှန်ပါဗျာအဲ तू ကပေးကားနိုင်တယ်ကူညီနိုင်တယ်လို့ဆိုပြီးတကလား तू ကသူ့ပေးကားကူညီခံရတဲ့သူတွေအပေါ်မှာကျွေးရှင်ကြီးဖြစ်ကျေးဇူးရှင်ကြီးဖြစ်ပြီးဟိုလူတွေကျေးဇူးသားတွေဖြစ်ပြီးတကလားနေရအောင်ဗျာမှန်ပါဟိုဒါကာမကုသိုလ်ရဲ့အမြော့ကလေးပြောတာပါမှန်ပါယူဘကုသိုလ်တို့အယူဘကုသိုလ်တို့ဆိုတာလည်းအဲ့တိုင်းတော်တော်ကိုလူရမဝင်တဲ့အလုပ်တော်တော်ကိုမဟုတ်မှလောက်တဲ့အလုပ်အဲ့ဒီအလုပ်တွေကိုကျွတ်တို့ပြစ်တင်ကြအောင်ထားအဲ့ဒါတွေပြစ်တင်မှုတော့ကျွတ်တို့လလန်းကိုမပြီးသေးဘူးအကုသိုလ်ကလေးလောက်ကိုဖယ်ရှားတဲ့ဒီတီလကလေးလောက်ကတော့ပထမဆုံးတော့ပဲကျွတ်တို့ရဲ့အလုပ်တရားမတရားတာလည်းပဲသူ့တဲ့တတာတို့ခိုးတာတို့ဆိုရင်တော့ပြင်အလွန်ထင်ရှားတဲ့မတရားလို့ဆိုမျိုးလို့တိနေတာဖြစ်တဲ့အတွက်ဒါတော့ပြင်လူတိုင်းမုန်းဖြစ်တဲ့အတွက်ဒီတရားတော့ဒီကျွတ်တို့လောက်ကြာပါပေါ့ဒီတရားလောက်ကြာမယ်ဆိုဒီတရားကကဲယူလိုက်ုံနဲ့ရရော်လားဆိုဘယ်သူတော့မရဘူးမှန်ပါမတတ်သေးဘူးလို့သာပြောမခိုးသေးဘူးလို့သာပြောမတတ်တော့ဘူးမခိုးတော့ဘူးလို့ဆိုတဲ့အဖြစ်မျိုးကိုမရောက်ဘူးလို့ပြောပါပေါ့နော်မှန်ပါအဲ့တော့ဘာဖြစ်လို့လဲဆိုတချင်စိတ်ကအာသာကုံမကုံပဲမှန်ပါအာသာမကုံတော့အာသာရှိတာပေါ့မှန်ပါအာသာဆိုတာကတော့လူရင်သန္တာကိုအာသာပြောတော့ရှိတယ်ဆိုတာကတော့ဝါဆိုတာဝါပေါ့ဗျာနော်မှန်ပါခဲ့အဲ့တော့လူချင်းစားတတ်ရှိတာကိုအာတဝလို့ပြောအာတာဝအာတဝတကယ်တော့အာတာရီရှိတာကိုအာတဝလို့ပြောတော့တကယ်တော့အာတာဝပေါ့အာတဝပြောမှခေါ်တော့အာတဝလို့ခေါ်တော့အဲ့ဒီအာတဝတွေကသူတို့တတ်ချင်တဲ့အာတဝခိုးချင်တဲ့အာတဝချိုးချင်တဲ့အာတဝလိမ်ချင်တဲ့အာတဝမှားချင်တဲ့အာတဝတောက်ချင်တဲ့အာတဝရှိနေသလိုအဲ့ဒီအာတဝရှိနေလို့ရှိရင်အဲ့ဒါကျန်လာအောင်နမဟုတ်တော့ဆက်ရှိဆက်ပွားနေဆက်ပွားနေအောင်အဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီပွားနေတဲ့ဟာကိုတော့ချင်းပြအောင်ဖြတ်ကြဖို့လိုတယ်လို့ဆိုပြောဒါကျွတ်ရနေပြီးတော့ပြောပါဒါလေးလောက်တော့မှလည်းပဲကျွတ်ရနေပြီးတော့မပြုစုကြဘူးနမပြုစုရမှာဒီတိုင်းတိုင်းပါဏတိပါဒဝေရမဏိဆိုတဲ့တော့ဖြင့်တို့သူ့တဲ့တာချင်းရှောင်းနေဒါငါးပါးသီလတိခါဖို့တို့ရပြီလို့တော့မမှတ်လိုက်နဲ့လို့ပြောကြဒါတို့မလုပ်ဘူးလို့ဖြစ်ပြီးသွားရင်ဒီတိုင်းတည်းပြစ်ထားလိုက်လို့ဒါတော့ပျောက်သွားပါပဲတမန်ပါဗျာပြောဦးလို့เนาะဒါတို့မလုပ်ဘူးခက်တော့ဟာဟောဒီပါရာဇိကကြတာဗျာငါးပါးတိလာလောက်တာတော့ဘုန်းကြီးတွေပါရာဇိကကြတယ်ဆိုတော့စိတ်လေးနဲ့တော့တမန်ဟုတ်တယ်เนาะဘုန်းကြီးပါရာဇိကကြတယ်ဆိုဘုန်းကြီးအရာမဝင်တော့တမန်ဂျန်နေဘုန်းကြီးတွေနဲ့အတူတူအိတ်လို့လည်းမရတော့ဘူးဂျန်နေဘုန်းကြီးတွေနဲ့အတူတူစားလို့လည်းမရတော့ဘူးကျန်တဲ့ဘုန်းကြီးတွေနဲ့အတူတူကန်ဆောင်လို့လည်းအလုပ်လုပ်လို့လည်းမရတော့ဘူး။အဲ့ဒါကိုကန်ကြီးကငယ်ဆောင်လို့မရတော့ဘူးပြောတာပေါ့နော်။မှန်ပါ။သူ့ပါရာဇိကကြားတယ်။သူတော့ဘုန်းကြီးဖြစ်ရှုံးတယ်လို့ပြောတာပေါ့။ကဲဒါလို့ဆိုရင်လူရောပါရာဇိကမကြားဘူးလားဆိုတော့လူလည်းပါရာဇိကကြားတာရှိတယ်။မှန်ပါ။ဘုန်းကြီးပါရာဇိကလည်းပဲလူပါရာဇိကနဲ့အတူလောက်ပဲ။အဲသူမာရွင်းတဲ့ကာမဂုဏ်မှုတွေမလုပ်ရဘူး။တတ်တာတွေမလုပ်ရဘူး။ခိုးတာတွေမလုပ်ရဘူး။လိန်တာတွေမလုပ်ရဘူး။ဒီလေးချက်ပဲ။တောက်တာတော့သူမပါဘူးပြန်တော့လူကမတောက်တာပါသေးတယ်ပြန်တော့မှန်ပါမှန်ပါအဲလူတောက်တာကိုချက်ချက်ပေါ်ပေါ်လေးနဲ့ပြောထားတယ်ဗါလေမေးရတဲ့အဆင့်အထိအမှုအမှန်တွေကိုမေးရတဲ့အဆင့်အထိတောက်တာမျိုးရောင်းအောင်မယ်လို့ပဲပြောပါတယ်မှန်ပါလူငါးချက်တယ်ပေါ့ငါးပါးတိလာတယ်ပါပေါ့နော်မှန်ပါ
တကယ်တော့၄ပါးပဲဘုရားပါရာဇီကလည်း၄ပါးပဲရှိတာဘုရားပါရာဇီကကြာရင်ဘုရားပြည့်ရှုံလူပါရာဇီကကြာလို့ရှိရင်လူပြည့်ရှုံဒါပေမဲ့ဘယ်သူမှလူပြည့်ရှုံမှမသိဘူးပါရာဇီကလည်းကြာကြပါရဲ့လူတွေဟုတ်နော်လူပြည့်ရှုံနေလို့မသိဘောင်းဆိုအကုန်လုံးကလည်းကိုယ်လိုရှုံနေတယ်လူတွေကြီးတယ်လူဖြစ်နေတဲ့ခါကျတော့ရှုံမှမသိတော့အဲရှုံမှမသိတော့ကိုယ်လိုလိုကြီးတယ်ပဲဘောလားကြောအဲ့လိုလူတွေကြီးတယ်ပဲဖြစ်နေတဲ့ခါကျတော့ရှုံးတာမပေါ်လင်တော့ဟုတ်နော်ကို့မှာအစွန်ထင်းရှိတာသူများတွေအစွန်ထင်းမရှိဘူးဆိုရင်တော့ရှက်တာပေါ့ရှက်ကြတယ်အစွန်ထင်းမရှိတဲ့လူတွေကြားထဲမှာအစွန်ထင်းကြီးနဲ့အဝတ်အချင်ကိုဝတ်ဆင်သွားရမှာဆိုဘယ်သူသွားမှာမလဲဟုတ်လားအဲ့ဒါလိုပဲအစွန်ထင်းမရှိနေတဲ့လူဖြူတွေကြားထဲမှာကို့ကအစွန်ထင်းရှိတဲ့လူအစွန်ထင်းအကွက်ကြီးနဲ့ဆိုရင်တော့သွားမှာမလားလဲတော့သွားဖို့ခုတော့လူတော်လူတော်တိုင်းသွားဝင်သူတို့လည်းသွန်ထင်းတယ်ငါလည်းသွန်ထင်းတယ်ငါမှသွန်ထင်းရှိရမှာလို့သူတို့လည်းသွန်ထင်းတယ်ပဲဆိုခုနကလူကြီးရှုံးတာဟာဗျဒါမှသီလလို့ဆိုတာလူကြီးရှုံးတဲ့ပစ္စည်းလူကြီးရှုံးတဲ့ပစ္စည်းလို့ပြောတော့ကြုံပြောတဲ့စကားစကားဆန်းကြီးလို့ကိုဖြစ်နေတာမဟုတ်လို့လို့ဆိုတော့အမလီငါကသီလလေးကျူးလို့နော်လူကြီးရှုံးအောင်ဆိုဟာလူကြီးရှုံးရင်လူတော်တယောက်မှရှိမှာမဟုတ်တော့ဘူးလို့ဆိုတာမျိုးလို့ပြောချင်စရာကြီးမို့လားမှန်ပါဗျာအားလုံးကလည်းပဲဖော်ဖော်တီတီကိုကျုပ်တို့ကျူးလို့ညပါလေလိန်ရလေးကိုလည်းပဲပြောမစိုးတမဖိုးလောက်တချာဖိုးလောက်ကလေးလည်းပဲကျုပ်တို့လည်းညင်လိန်ပါပဲဟုတ်ပါတော့အဲ့လိုလိန်လို့သာပါရာဇိကကြာမယ်လို့ဆိုရင်တော့လူပါရာဇိကကြာမယ်ဆိုရင်တော့လူတိုင်းပါရာဇိကကြာပြီးသားတယ်လို့ကျိုးပြောကြပါစို့နော်လိန်တာလည်းလိန်တာပဲဟုတ်တော့နော်ခိုးတယ်ဆိုတာလည်းမခိုးဘူးဆိုတာလည်းပဲရှားပါတယ်နော်ပြောမစိုးရင်တော့ကျုပ်တို့လူတွေလည်းခိုးကြပါလေဟုတ်ပါတော့လိန်လည်းလိန်တယ်ခိုးလည်းခိုးတယ်တက်လည်းတက်ပါတယ်တကယ်ကြတော့နော်ပြောမစင်တော့ကျုပ်တို့၅ပါးတိလာဆိုတော့ရေလိုသုံးအခွင့်မလာသေးတဲ့အခါမသုံးတာပဲရှိတယ်။ဟုတ်ပါ။အခွင့်မရောက်သေးရင်တော့အဲ့၅ပါးတိလာမမှားဘူး။ဟုတ်ပါ။မှားဖို့အခွင့်ရောက်ရင်လူတိုင်းမှားတယ်။ဟုတ်ပါ။ဘာလို့လို့စင်တော့ तू ကဖြူစင်တဲ့လူမှမဖြစ်မှမရှိသေးတာ။ဟုတ်ပါ။မှားတယ်လို့ပြောကြပါစို့။အဲ့တော့ကိုကိုကိုဒါဖြူစင်တဲ့လူအဖြစ်တိဆောက်ပေးတဲ့ပုဂ္ဂိုလ်ရဲ့တပည့်ကြီးမြတ်စွာဘုရားရဲ့တပည့်ကြီးမြတ်စွာဘုရားရဲ့နောက်ကလိုက်နေတဲ့သူလို့ကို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 သတ်မှတ်တယ်လို့ဆိုရင်ဟာကိုကိုဘုရားရှိခိုးတယ်ပေါ့ဗျာဘုရားရှိခိုးတယ်ဆိုတာဘုရားစီမှာရှိတဲ့ဟာကိုအတုခိုးတယ်လို့ပြောတာပါဘုရားစီမှာရှိတာဖြူစင်တာကိုရှိဖြူစင်တာပဲရှိတယ်အရိယာအဖြစ်ပဲရှိတယ်အစွန်ထင်းမရှိတာဘုရားစီမှာရှိတယ်ဘုရားစီမှာရှိတဲ့ဟာအစွန်ထင်းမရှိတာရှိတယ်အဲ့အစွန်ထင်းမရှိတာကြီးကိုကျုပ်တို့ကအတုခိုးပါ့မလားအတုခိုးတော့ကျုပ်တို့လည်းအစွန်ထင်းမရှိတဲ့သူဖြစ်ရမှာပေါ့နော်မလားအဲ့လိုဆိုတော့ဟာကျုပ်တို့ဘုရားတပည့်လောက်တာကအစွန်ထင်းမရှိအောင်လောက်တာမလားသူရှိခိုးတာကအစွန်ထင်းမရှိအောင်လို့ကျုပ်တို့ရှိခိုးတာကျုပ်တို့ကအစွန်ထင်းကြီးပလပီနဲ့ဆိုရင်ကတော့ကောင်းကြပါအောင်တော့မလားမလားအဲ့တော့အာဒါလေးဖြစ်အသက်ပေးပြီးတကလားဖုန်းကြည့်ရသမားလို့ကျုပ်ကဘယ်လိုပြောရမှာပေါ့ဗျာတော့မလားအာဗန္ဒတိပါဒဝေရမနိငါတော့ဖြစ်ပါလေပါဏုပေတံလို့တချို့ပြောတယ်ပါဏုပေတံအဲတခါလေအသက်ထက်ဆုံးပေါ့ဗျာဗုဒ္ဓတရဏံကိသာမိပါဏတိပါဒဝေရမဏိအာဖျားကိုအဲခါရစီကပါဤသူ့တဲ့တချင်းမှတသက်လုံးရှောင်ခြင်းပါဤပေါ့ဗျာပြောပြီးတော့တောင်းတချို့လောက်ကြတယ်ဟာလည်းပဲပြောတော့တတ်ခြင်းတော့ကတော့တတ်ခြင်းနေတာပါပဲဟုတ်နော်အဲ့တော့သူလည်းပဲမကျွတ်လွတ်ပါဘူးလို့သူပြောပါပေါ့ကျွတ်တယ်ဆိုတာမတတာကိုတတာကိုရှောင်ကျင်တယ်ဆိုလို့ရှိရင်သက်ကိုမတချင်တော့တာဒါမှဖြစ်သွားမှာပေါ့နော်ဒါမှအဲလိန်တာကိုရှောင်ကျင်တယ်ဆိုလိန်ကိုမလိန်ကျင်တော့တာဒါမှလိန်ကျင်သေးရဲ့သားနဲ့မလိန်တာတော့လိန်တာကမကျွတ်သေးဘူးလို့ပြောဒါမှဗျာတတ်ကျင်သေးရဲ့သားနဲ့မတတာဆိုရင်လည်းပဲတတာမကျွတ်သေးဘူးမကျွတ်သေးဘူးရောတော့ဘာလို့ဆိုသူတတ်ချင်နေသေးတယ်ဟာအဲ့တော့အဲ့တတာကတတ်ချင်တာကကျွတ်အောင်လေကျင်တာကကျွတ်အောင်ခိုးကျင်တာကကျွတ်အောင်မှားကျင်တာကကျွတ်အောင်ဟုတ်ပါကျွတ်တို့လောက်ကြဖို့လိုတယ်လို့ပြောကြပါလို့ဟုတ်ပါအဲ့လိုလောက်အောင်ဆိုတော့ပါဏာတိပါဒဝေရမဏိဆိုပြီးစောက်တည်ုံနေမှာမရဟုတ်ပါကျွတ်တို့ဗျာမင်းတို့သီလပဲစောက်တည်ကြဟာလို့မပြောဘူးဟုတ်ပါမင်းတို့သီလပဲစောက်တည်ကြလို့မပြောရင်ဘာပြောလဲဆိုရင်တော့သီလကသူ့သွားတဲ့လမ်းရဲ့အစိပ်ပိုင်းကလေးတစ်ခုပဲလို့သူပြောတယ်ဟုတ်ပါသူကသူသွားတဲ့လမ်းအစိပ်ပိုင်းရှစ်ချက်ရှိတယ်လို့ပြောတယ်။သီလရှိတယ်။တမာတိရှိတယ်။ပညာရှိတယ်။ဘောင်းအားဖြင့်ဆိုလို့ရှိရင်တော့အဲသီလမှာတောင်မှအစိပ်ပိုင်းက3ခုရှိတယ်။နှုတ်နဲ့ပြောတဲ့ကျူးလွန်တဲ့သီလအဲကိုယ်နဲ့က
ကျူးလွန်တာကိုစောက်တည်တဲ့ဒီလားစိတ်နဲ့ကျူးလွန်တာကိုစောက်တည်တဲ့ဒီလားလို့ဆိုတော့သူတုံးလို့ပြောတယ်တမာနောက်တစ်ခါအဲ့ကျူးလွန်တာကိုတမာတိကြပြန်တော့လည်းပဲတုံးမျိုးကြိုးစားမှုနဲ့ဒါစောက်တည်တဲ့တမာတိဂတိထားပြီးစောက်တည်တဲ့တမာတိဇံပွားပြီးစောက်တည်တဲ့တမာတိဆိုပြီးတော့တုံးမျိုးရှိတယ်တမာအဲ့တော့ပြောမှဆိုရင် तू ကမဂ္ဂရှိပါတာလင်သူ့ရဲ့သာသနာလို့သူပြောတာတမာသူ့သာသနာမှာဘုရားရဲ့သာသနာမှာဘယ်နှယောက်ရှိတော့မေးတယ်လေကျတော့သူ့သာသနာဝင်၈ယောက်ရှိတယ်တမာပြောအဘဒူရီရောလို့မေးတဲ့အခါကျတော့သောတာပတ္တိမဲ့ပုဂ္ဂိုလ်သောတာပတ္တိဖို့ပုဂ္ဂိုလ်၂ယောက်တဂရဂါမိမဲ့ဖို့ပုဂ္ဂိုလ်နာဂါမိမဲ့ဖို့ပုဂ္ဂိုလ်အရဟတမဲ့ဖို့ပုဂ္ဂိုလ်ဆို၈ယောက်ပါတယ်မှန်ပါခဲ့သာသနာဝင်ပုဂ္ဂိုလ်ဆိုရင်၈ယောက်ပဲရှိတယ်လို့ပြောတယ်မှန်ပါတကယ်လို့မြန်ကျွတ်တော့သောတာပတ္တိမဲ့ကလေးလောက်တော့မဖြစ်ဘူးဖို့လေးလောက်တော့မဖြစ်ဘူးဆိုရင်တဂရဂါနာဂါအရဟတိဆိုတာဝီရောက်တယ်ကျွတ်တော့သူ့သာသနာဝင်ဟုတ်ပါတော့မလားဟုတ်သူတပည့်နေရာမှာကျွတ်တော့ရနိုင်ပါမလားမရနိုင်ဘူးရနိုင်သူရဘုရားဘာသာဝင်းကုန်မဟုတ်ဘူးလို့ဆိုပြောပါတယ်ပါဗျာကျွတ်တို့ဘုရားဘာသာကိုရမ်းတမ်းပြီးတခါလည်းလုံကြရတယ်သူတွေပါသူတွေသာဖြစ်ပါတယ်လို့သာပြောရမှာတော့တမအဲ့တော့ပြောမစင်တော့ဒီ၅ပါးတိလကလေးလောက်ကိုတိလလေးတွေမဲ့လုံနေလို့တော့ဟုတ်ပါတော့တမဒီတိလရှစ်ချက်ပြည့်မလားတမသူအသေးကနေနောက်ဆုံးပိတ်ပရပိုက်တယောက်ကမေးတယ်သူဘာသာဆိုပရပိုက်ကတမရန်တာဆိုတာတဲ့ဘယ်ဘာသာမှာဖြစ်ဖြစ်ရှိရလားဘယ်ဘာသာမှာဖြစ်ဖြစ်မရှိဘူးလို့လည်းမပြောဘူးဘယ်ဘာသာမှာဖြစ်ဖြစ်ရှိတယ်လို့လည်းသူပြောဘူးသူဘာသာရေးတဲ့အရိယမဂ်ရင်၈ပါးအရိယဖြစ်စေနိုင်တဲ့လမ်းကြောင်း၈ခုလို့ပြောတာနော်အဲ့ဒီဟာရှိတဲ့သာသနာမှာမှဒါအရိယဆိုရန်တာရှိတယ်အဲ့တော့ بوا နေကြရဲ့အရိယာမသိဘူးလို့ဒီလိုပြောတယ်ပါတော့အဲသူသာသနာ بوا ရင်သူသာသနာပါအရိယာရှိမှာပဲသူသာသနာမ بوا ရင်လည်းသူသာသနာလည်းအရိယာမရှိဘူးရှိတယ်အဲ့တော့ကျွတ်တို့ကပဏာတိပါဒဝေရမဏီအာရိဏဒါနဝေရမဏီကလေးပဲစောက်တည်ုံစောက်တည်တယ်ဆိုလို့တော့အဲ့ဒီစောက်တည်ချက်ကခုနကသူ့လမ်းကြောင်းအပြည့်ဟုတ်ပြီလားမဟုတ်ဘူးမဟုတ်သေးပါဘူးသူ့လမ်းကြောင်းရဲ့အစိတ်ပိုင်းလေးရှိတယ်တမန်ဒီစောက်တည်ချက်ကိုကျွတ်တို့ဖြည့်ရမှာတမန်ဒီတိလကိုဖြည့်ရမှာဘာနည်းဖြစ်မလို့လို့ဆိုလို့ချင်းကျွတ်တို့လုံးလာနေဖြစ်ရအောင်နမဒီနေတီတီလာကိုကျွတ်တို့ဆောက်တည်တယ်ဆိုရင်မလို့လည်းပြက်ချင်လည်းပြက်ပါပဲဟုတ်ပြက်ရင်ဘာမလို့ဟာငါပြက်ပြီပြက်မထူးအောင်ကွာဆိုပြီးကျွတ်တို့လည်းလုံးကြတာတော့ပြက်ပြီးမှတော့ထူးအောင်ဆိုတိုးပြီးတော့ပဲပြက်ကြတော့ဟုတ်လားအဲ့ဒါတကယ်ဆောက်တည်တာမဟုတ်ဘူးပေါက်ဖောက်ပြီးထည့်ထားတဲ့မျိုးစေ့ထည့်ထားတဲ့ဟာမျိုးနဲ့ပြူတယ်လို့ပြောရမှာပါနော်နမခဗျာပြက်လည်းပြီးတော့ကွာပြက်တယ်လို့နေတာပေါ့ဟာမျိုးပေါ့နော်ဟာမဟုတ်ပြက်ရင်ပြင်းပဲကွာအခုပြက်တာတိရအခုပြက်တာပြင်းပဲဟာကျွတ်တော့အဲ့ဒါလောက်ပါပြင်းပြင်းပဲလို့ဆက်စိတ်ဓာတ်မျိုးကျွတ်တော့မရှိကြဘူးညာမှန်ပါခင်ဟိုပြက်ရတာလည်းကောင်းတယ်ကွာပြီးတော့ပြက်တဲ့ကောင်းတယ်ပြက်တဲ့တည်းပဲနေလိုက်ပါပဲဟောဒါလို့အများတယ်ဗျာဒါအဲ့တော့ဘယ်လိုလုပ်ပြီဒီတိလာလုံးပါလဲဗျာဒီတိလာကိုသမ္မပဋ္ဌာန်တရား၄ပါးနဲ့ပတ်ဖို့ရမယ်မှန်ပါဒီစောက်တည်ထားတဲ့ကိုတည်စောက်ထားတဲ့တိလာကိုသမဗဒံနဲ့သာမပန်ဘူးဆိုရင်ဒီတိလာကတော့သိပြီသာမှတ်တော့ဘယ်တော့မှကိုကြည်ထွားမလာနိုင်ဘူးဘယ်တော့မှကိုရှင်သန်းမလာနိုင်ဘူးသမဗဒံတရား၄ပါးဆိုလို့သိကြီးကြည်ကြီးလို့မအောင်မင်းနဲ့။အော်ပြက်တဲ့အဆွေပြင်းတယ်။ကောင်းနေတယ်ဆက်ကောင်းအောင်လုပ်တယ်။ဒါဒါတွေဟာသမဗဒံတရား၄ပါးအစမ်းနေလည်းမဟုတ်ပါဘူး။၄ပါးလို့သိကြီးနေလျှောက်ပြောနေလို့လည်းပဲအထူးခြားတယ်လည်းမဟုတ်ပါဘူး။ပြင်းရင်ပြင်းတာပါပဲ။ပြင်းမှန်းသိရင်ဟိုနှက်ပြန်ကြမှာပြင်းမှာပဲ။နောက်လာကြမှာပြင်ပါမယ်။နောက်နေ့ကြမှာပြင်ပါမယ်။ငါအသက်ဘယ်လောက်ရှိတဲ့အခါကြမှာပြင်ပါမယ်လို့ပြောပါဦး။တမ။အခုပြက်တာသိတယ်။အခုပြင်မယ်။တမ။ငါဒီတိလာဘောကနေငါကြသွားပြီ။တမ။ပြတ်တင်မယ်။တိလာဘောကငါပြန်တက်မယ်။တမ။ကြသွားတာသိတဲ့နေ့တွေနဲ့ပြန်တက်ရမယ်။တမ။အဲ့လိုမျိုးလို့လုပ်တာလုံးလာထုတ်တာ။ဒီတိလာကိုလုံးလာထားပြီးလုံးလာနဲ့ပန်ဖို့ပြီးတကယ်လားထောက်တည်နေတာဗျာ။တမ။အဲ့လိုသူဆိုရင်တော့လည်းပဲဒီတိလာဟာရှင်းသားလာเสียရှိတာပေါ့နမကဲအဲ့ဒါကလေးသာလားလို့မေးတော့ဒီသမ္မပဒံနေနဲ့တည်းဒီတိလကိုပံ့ပိုးပြီးစောက်တည်နေပါတော့တတိပဒံလေအမေတော့ခုကတတိပဒံဆိုတဲ့ဟာတွေကိုညွတ်တော့သိနေကြတာကမထွက်လေကိုလေရှုသူထွက်လေကိုလေပဲရှုနေကြတယ်ထိုင်တာထားရှုသူထိုင်တာထားပဲရှုနေလက်လျှောက်တာရှုသူလက်လျှောက်တာပဲရှုနေကြတယ်နမပြောမလို့ခံစားတာရှုသူခံစားတာပဲရှုနေကြတယ်စိတ်ကူးတာရှုသူစိတ်ကူးတာတွေပဲရှုနေကြတယ်အဲ့တော့စိတ်ကူးတာရှုရင်စိတ်ကူးတာဖြစ်ဖြစ်တာတွေ့ပါပဲခံစားရရှိရင်ခံစားရဖြစ်ပြတာတွေ့ပါပဲ
ထွက်လေဝင်လေရှိရင်ထွက်လေဝင်လေဖြစ်ပြတာတွေ့မှာပဲအဲ့ဒီတွေ့ရင်တော့အဲ့ဒါတွေရုပ်တွေတို့နာနေလို့ဖြစ်နေဆိုဟိုရုပ်နာရှူတာဖြစ်နေမှာပေါ့တကယ်တတိပဒံဘွားမှာကတတိပဒံရဲ့ဒီဟိုထဲနဲ့မှာနိဒန်းထဲမှာကိုသိချပါအာတာပီတတိပဒံပစာတော့ဝီနီရဲ့လော့ကီဘိဇာတော်တတ်တာတကယ်လို့ကျုပ်တို့စိတ်ကူးနေစိတ်ကူးရင်းနဲ့ပဲဒေါသလည်းပဲထွက်ထွက်လာတော့ဒီမှာလောဘလည်းထွက်ရင်ထွက်လာလားကျုပ်တို့ခံစားမှုတွေဖြစ်နေလေဒီခံစားမှုတွေကပဲစိတ်တွေဆိုးစားပြီးဒေါသတွေလည်းပေါက်ပေါက်လာတော့ဒီမှာဒီခံစားချက်တွေကပဲလောဘတွေလည်းပေါက်လာတာပဲဟုတ်လားဒီမှာကျုပ်တို့အလုပ်တစ်ခုတွေလုပ်နေအဲ့ဒီအလုပ်တွေကပဲကျုပ်တို့လောဘတွေလည်းပေါက်ပေါက်လာတော့ဒေါသတွေလည်းပေါက်ရင်ပေါက်လာတာဒီမှာအဲ့ဒီလောဘလေးဒေါသလေးဘယ်နေရာကပေါက်ပေါက်ကာယ ानु ပဒနာလို့ဆိုတဲ့ထွက်လေဝင်လေတွေကပဲပေါက်ပေါက်ထိုင်နေထတာတွေကပဲပေါက်ပေါက်ဝိရဏ ानु ပဒနာလို့ဆိုရယ်ခံစားရတဲ့ရပဲပေါ့ပေါ့စိတ်တ ानु ပဒနာလို့ဆိုရယ်စိတ်ကူးရပဲပေါ့ပေါ့ဓမ္မ ानु ပဒနာလို့ဆိုရယ်အလုတ်ကြိုင်နေတဲ့မှာပဲဒီလောဘနဲ့ဒေါသပေါ့ပေါ့အဲ့ပေါ့လာတဲ့လောဘနဲ့ဒေါသလေးကနုနုလေးရှိသေးတယ်ဓမ္မခုမှစပေါ့လာအဲ့နုနုလေးရှိသေးတော့နေตาလေးခြေလိုက်လို့ရှင်ဒီလောဘဒေါသနိုင်တာပေါ့ဓမ္မခုမှပေါ့မလို့ပဲရှိသေးတာပေါ့ပေါ့မလို့ရှိသေးတော့ကလေးကတိတယ်ဆိုရင်တော့ကဒါကလက်ခံလို့မရှိဘူးဒါဖြောက်ထားပါဓမ္မဟောအဲ့လိုမျိုးလောဒါပြောမယ်ဆိုတော့တတိပဌံပွားတာနော်ဟုတ်ပါခင်ဗျာအဲ့တော့ဒီတတိပဌံပွားတာမှာတကယ်လို့ကျုပ်တို့ကနေပြီးတော့အဲ့လောဘကိုဒေါသကိုမဖြောက်ဘူးဟုတ်ပါအဲ့လောဘဒေါသလေးနည်းနည်းကြီးလာအောင်ငါကြီးလိုက်အောင်မှသူဘယ်လိုများနေမလဲဘယ်လိုများလုပ်မလဲနည်းနည်းလေးကြီးလာအောင်ထားရင်သူကတော်တော်ကြီးလောဘတွေထွက်လာမယ်တော်တော်ကြီးဒေါသတွေထွက်လာမယ်ဟုတ်ပါအဲ့လောဘတွေဒေါသတွေထွက်လာပြီလို့ဆိုလို့ရှိရင်ကြီးလာပြီဆိုရင်နည်းနည်းအနှုတ်ခက်လာပြီဟုတ်ပါအတီးတဲ့ကြီးလာပြီဆိုရင်ငါနိုင်ကမနိုင်တော့ဘူးနှုတ်ကနှုတ်နိုင်တော့ဟုတ်ကဲ့သူကကိုယ်ခေါ်သားတော့သူကကိုယ်ပဲတခါသူခိုင်းတဲ့အတိုင်းကိုအလုပ်ခိုင်းတော့ပါဟုတ်ပါအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီလောဘဒေါသကိုမနိုင်တော့ပဲနဲ့ခုနကံတွေကိုကျူးလွန်နေဖြစ်သူရောက်တော့ပါဟုတ်ပါအဲ့ဒီလောဘဒေါသမပေါက်ဘဲနဲ့အဲ့ဒီလောဘဒေါသမပါဘဲနဲ့အဲ့ဒီကံကျူးလွန်လို့ကိုပြဟုတ်ပါဟုတ်အဲ့ဒီကံကိုကျူးလွန်လို့ရတယ်လို့ဆိုတာဟာအဲ့ဒီလောဘဒေါသကြီးလာလို့ဓမ္မကဖြစ်တာအဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့လောဘဒေါသကိုသိနှုတ်တုံးကြတဲ့ကနေပြီးတော့သိအောင်လုပ်ပြီးတကလားအသိရင်သူ့ကိုချစ်ဖြတ်လို့ရတာပေါ့နော်မှန်ပါခင်ဗျာဒါတတိပဌာန်နဲ့ဘုရင်ကိုပွားတာနော်မှန်ပါခင်ဗျာအဲ့တတိပဌာန်နဲ့ကျုပ်တို့ငါးပါးသီလကိုပတ်ဖို့တာပေါ့နော်မှန်ပါတတိပဌာန်ဆိုတာငါးပါးသီလပတ်ဖို့တရားလို့သိမှမသိတာကြီးမှန်ပါခင်ဗျာသီလကိုပတ်ဖို့တရားလို့မသိဘူးသမ္မပဌာန်ကလည်းပဲသီလကိုပတ်ဖို့တရားလို့မသိဘူးနောက်ဇန်တဲ့ပတ်ဖို့ပဲမှန်ပါဇန်နေပတ်ဖို့မယ်ဆိုဘယ်လိုပတ်ဖို့မှာလဲဇန်နေပတ်ဖို့မယ်ဆိုတာတကယ်ရတော့ဇန်ဆိုတာအတွေးခေါ်ပဲမှန်ပါခင်ကိုတီလာတွေဆောက်တည်တယ်ဆိုငါတီလာဘာလို့ဆောက်တည်ရတာငါမတတ်ဘူးဆိုတာဘာလို့လုပ်ရတာမှန်ပါမခိုးဘူးဆိုတာဘာလို့လုပ်ရတာခိုးရင်ဘယ်လိုဖြစ်လို့လဲမှန်ပါတတ်ရင်ဘယ်လိုဖြစ်လို့လဲဒါတတ်လို့ခိုးလို့မကောင်းတဲ့အဖြစ်ကိုမြင်ပြီးမတတာမခိုးတာကိုသူကလောက်ရပါတော့ဒါမှကိုယ်ပိုင်စိတ်နဲ့လောက်တာဖြစ်မှာပေါ့ဓမ္မဗျာမရဲကြောက်လို့ဟုတ်တာမဟုတ်ဘူးအဲမတတာမခိုးတာလောက်တာပေါ့ဘူးဓမ္မအဲ့လိုဆိုတော့ तू ကအဲ့ဒါကိုကြည့်တယ်အဲ့ဒီအာယုံကို तू စိတ်ရောက်အောင်တင်ပေးတယ်ဓမ္မ तू စိတ်ကိုအဲ့ဒီအာယုံပေါ်မှာရောက်အောင်တင်ပေးတယ်ဓမ္မဒါပထမဇန်ပဲဓမ္မအဲဝိတ္တတွေဝိသာရတွေပါတယ်ပေါ့ဓမ္မအဲ့လို तू ခိုးလို့ဆိုးလို့ဖြစ်သွားတဲ့အပြည့်အနာအစပေါ်မှာ तू စိတ်ရောက်အောင်တင်ပေးတာအပြင်သူကျက်စားကြည့်တယ်ဟုတ်ဘယ်လိုလဲဒါဝိဇာတာပဲလို့ပြောကြတယ်ဝိတက်တွေဝိဇာတာတွေပဲအဲဒီတည်းမှာနှိမ့်သိမှုတွေဖြစ်လို့တခါတခါစားမှုတွေလည်းကောင်းလို့အဲ့လိုဖြစ်လာတယ်လို့ဆိုတာလေဒါဇာရဲ့နောက်ဆင့်နောက်ဆင့်တွေပဲဖြစ်ကြလို့ဒီဇာနေတဲ့ဒီတိရကိုကျွတ်တော့နေပြီးတော့ထထသုံးတာဟုတ်ပါခင်ဗျကျွတ်တော့ဇာဒီဇာနေတဲ့ဒီတိရကိုအထထသုံးတာပဲဆိုလို့ဒီဒီလာတာသုံးတာရတယ်လို့မအောင်ပြပါနဲ့။ဘာကလေးလှုပ်လှုပ်ဒီဇာန်นี่ဝင်ရတာပဲ။မှန်ပါခင်။အာခင်ဗျားတို့ကြောင်းဆရာလှုပ်ကြောင်းဆရာဆောင်ဝင်ရပါပဲ။ပကြီးဆရာလှုပ်ပကြီးဆရာဆောင်ဝင်ရပါပဲ။စစ်သားလှုပ်စစ်သားဆောင်ဝင်ရပါပဲ။မှန်ပါခင်။လူဟာတွေးလိုက်တိုင်းအတွေးတစ်ခုဖြစ်တိုင်းဆောင်မယ်။ဆောင်မယ်။ခိုးတာလှုပ်ရင်ခိုးတဲ့ဆောင်ဝင်ရပါပဲ။တတ်တာလှုပ်ရင်တတ်တာမှာဆောင်ဝင်ရပါပဲ။မှန်ပါ။အဲဇာမသွင်းမဲနဲ့များသွားခိုးတာသွားတတ်တာလှုပ်ရင်ငါ့ခံပါပဲဓမ္မခင်အရှင်ကနေပြီးတော့ပြန်ပြီးတော့ကိုယ်ဖန်ဆီးလိုက်တာခံပါဓမ္မခင်ဒီလိုမခိုးတာပဲနဲ့ခိုးတာမတတ်တာပဲနဲ့တတ်တာဓမ္မအဲ့လိုတတ်တာအောင်ခိုးတာဆိုဇံဝင်ရမယ်ဓမ္မခင်တ
အထက်ထက်ဇာဝင်လိုက်တယ်လို့ဆိုရင်ကတော့ဩဒီလိုမျိုးသီလကိုဇာဝင်ထားတာဆိုဒီသီလကိုသူကနေပြီးတော့ပွားများလိုက်တာပဲမှန်ပါကျုပ်တို့ကအဲ့ဒါကိုလောကကောင်မှာငကန်းတစ်လုံးဝကိုမသိဘူးဗျာမှန်ပါဗျာကျုပ်တို့ဘုရားဘာသာတွေကကိုလုံးတဲ့ကကိုဘာနာတိပါဒဝေရမဏိကိုဘာဖြစ်လို့ဘာနာတိပါဒဝေရမဏိလောကလဲလို့ဆိုတဲ့အတွေးကိုတသက်မှမဖြစ်ဘူးမှန်ပါတကယ်မှဇာမသွင်းဘူးလို့တို့တို့လိုတာပေါ့ဗျာတို့ဇာမသွင်းမင်းနဲ့တော့လဲဘယ်လိုလုပ်ပြီးတော့ဒီသီလရဲ့အကြောင်းအပေါင်းတွေကိုဥမာချီကားမကြံသိပါမတော့ဗျာမှန်ပါခဲ့ဒီသီလပြတ်တာရဲ့အကြောင်းအပေါင်းတွေကိုဥမာချီကားမကြံသိပြီလို့ဆိုရင်တော့မလီဒီသီလကြီးဖြင့်မပြတ်ချင်ပါဘူးမှန်ပါအားမှမဟုတ်လားဗျာမှန်ပါမှန်ပါဗျာဒါဥမာချီကားမကြံအကုန်အစုံပလုတ်ခိုးလူနည်းနည်းလေးလောက်တာလေးကဘယ်လိုဖြစ်များများကြီးလောက်တာလေးကဘယ်လိုဖြစ်ပေါ့ဗျာမှန်ပါဥမာကြီးကမကြံတိတာကိုပုပ်ပေနိဝတ္တနုဒတိညာခေါ်တာသူများပြောလို့တိတာမဟုတ်ကိုကိုတိုင်းအဲ့ဒီဟာတွေပွားရင်းကနေမှအတွေးခေါ်ပြီးပွားရင်းကနေမှတိလာမှာမှန်ပါအဲ့ဒီအတွေးခေါ်နေမပွားဆိုတိကုန်တိမှန်ပါလားအနှစ်တရားနေမတိပွားရင်းကတော့ပွားတယ်လို့တိပါမယ်မှန်ပါဗျာအဲ့ဒီလိုပွားတယ်လို့တိပြီဆိုရင်အဲ့ဒီပုပ်ပေနိဝတ္တနုဒတိအဖေညင်ပေါက်ပါပဲမှန်ပါဒီဇာန်နေပြီးတော့ပေါက်တာဒီဇာန်ဒီဇာန်ရဲ့အာယုံကဘယ်သူလို့ဆိုရင်တော့ဒီသီလပြတ်တဲ့အာယုံမှဒီသီလပြတ်လို့ဆိုးွားတဲ့အာယုံတွေကိုပွားနေတာအဲ့ဒါလို့ပွားလိုက်တဲ့အတွက်သူဖြင့်ပုပ်ဝေနိဝတ္တနုဒတိညာရတယ်ဒါလို့ဒီအများကြီးအဖြစ်တစ်နှစ်တွေကိုဥမာချီကားမကြံသိပြီလို့ဆိုရင်ဟာဒါဒီပေါင်းလိုက်တဲ့အခါပေါ်လာတဲ့ပုံကြီးကဟာဘယ်လိုပုံကြီးပါလဲအဲ့ဒီခါမှာဒိဗ္ဗစက္ခုညာပေါက်လာပြီသူမျက်စိပေါက်လာတယ်မှသူမျက်စိပေါက်လာပြီနားပေါက်လာပြီအုံနောက်ပေါက်လာပြီဒါတွေကိုမြင်တတ်တယ်မျက်စိနားတွေအုံနောက်တွေဒါလိုပေါက်လာပြီဆိုတဲ့အခါကျဘသူကမှပြရပြမလို့သွားသူထင်းထင်းကွင်းကွင်းမြင်ပြီဒီအကောင်ကြီးအဖြစ်မလှမပါအကောင်ကြီးဘေးဒုက္ခအကောင်ကြီးပါလားမြင်ပြီပေါ့ဗျာဒီသီလတွေပြက်လို့ဖြစ်တဲ့အကောင်ကြီးမှသီလပြက်ဒီစုပြီးပုံဖော်လိုက်လို့ပေါ်လာတဲ့အကောင်ကြီးဒီအကောင်ကြီးကတော့ဖြင့်တွတ်တော့ကိုမလှမပါမလို့ချင်းစရာပါလားအဲ့လိုမျိုးလဲဒေဝစက္ခုညာပေါက်ပြီရောဒေဝစက္ခုအဖေညင်ပေါ့ဗျာမှဒီဝိညာဉ်ပေါက်တော့ဒီတိလပြတ်မှုကြီးဖြင့်တော်တော့ဟာငါဖြင့်မလူကျင်လိုက်တမဖြစ်ချင်းနှလုံးနာလိုက်တမဖြစ်ချင်းကြောက်ရွံ့လိုက်တမဖြစ်ချင်းဆက်ဆုပ်လိုက်တမဖြစ်ချင်းဆိုတာလားမှာမလားမှန်ပါတယ်မှန်ပါဗျာဒီလိုဆက်ဆုပ်မှုမျိုးပေါ်လာတာကိုအာတာကုန်နေဒီတိလပြတ်မှုရတက်ရမှုပေါ်မှာအာတာကုန်နေတိလတီရှိရမှုပေါ်မှာအာတာဖြစ်တာပေါ့ဗျာမှန်ပါဗျာအဲ့ဒီအာတာကုန်တာကိုအာတာရှိတာကိုတော့အာတဝါတော့อาตากุณาจ้ะတော့อาตวะขยะโหอาตวะขยะไปเนี่ยป่าวทีทีละโกโกคุณะลงปั๊บมูไล่วิริยะเนปันมูเนตะดิเนปันมูเรฌานเนปันมูเรดีเฉ็ด3เฉ็ดผิดแต่ปัวมะเสียริเนี่ยทีทีละโกปัวมะไล่ไปเลยส่วนน่ะတော့คุณะอติญญ์โกบายอติญญ์3คู่ก็เลยป่าวล่ะดีโกบายอติญญ์3คู่เลยป่าวกะยอโกโกไหนก็ทีทีละหลูยี้ผิดไปนะมาตีละก็กูเนี่ยตะชาที่มุ้งดอกใช่มั้ยอสารก็တော့ตีละตีละตะชาตะชากูอ่ะกูตะชาใช่มั้ยกูกูแล้วกูตีละต้วยနေล่ะใช่มั้ยอะคือတော့ไอ้เนี่ยต้มกูเลยปอกไล่เหรอตู้มาเมษีอ่ะปอกตัวไปเลยใช่มั้ยดีตีละดีไปเลยกูผิดตัวไปใช่มั้ยกูกูเนี่ยก็หนีไปတော့ดีตีละซ้วยนึกပြီးတော့ท้าไล่လို့ไม่ย่าหรอกกูเนี่ยตีละตะชาที่กูโทษလို့ไม่ย่าหรอกใช่มั้ยခင်ဗျားတို့ตัดปีละตัดปัญญาကိုခင်ဗျားတို့กูผิดตัวလို့ตัดတာအဲ့ဒီတပိသတပညာကိုခင်ဗျားတို့ကိုယ်တွေကနေပြီးတော့တိကျစီဖြစ်အောင်ပြန်နှုတ်လို့မရတော့ဘူး။အဲခင်ဗျားတို့မြန်မာသာဖတ်တတ်တယ်။မြန်မာသာဖတ်တတ်အောင်လည်းပဲခင်ဗျားတို့အဲ့ဒီဝေသံသွင်းရသံသွင်းခဲ့ရ။သွင်းခဲ့ရမှန်းတော့မသိဘူးသွင်းခဲ့ရတယ်။မှန်ပါ။အဲ့ဒီသွင်းခဲ့ရလို့ဖတ်တတ်သွားပြီးမြန်မာသာဖတ်တတ်သူဖြစ်ပြီးဟေးလို့ဆိုရင်တော့မြန်မာသာမဖတ်တတ်သူဖြစ်အောင်ပြန်ပြီးတော့မင်းတို့တပိသမြန်မာသာတပညာကိုမင်းတို့ ਨੇ ခွဲသန်းกว่าတခြားစီခွဲသန်းกว่าခွဲလို့မရတော့ဘူး။မှန်ပါ။ဥပနေယဩပနေဤကဖြစ်သွားပြီ။မှန်ကဲအဲ့ဒီလိုမျိုးလို့ဖြစ်သွားပြီဆိုတော့ငါဘတိလလုံသူလို့ဆိုတော့အကုသို့ကင်းသူလို့ပြောရမှာပေါ့လားမှန်ပါဗျာမှန်ပါဗျာအကုသို့ကင်းသူလို့ဘာလို့ပြောရလဲဆိုတော့အဲ့ဒီအကုသို့လှုပ်ချင်စိတ်ကိုမရှိတော့မရှိတော့မှန်စိတ်နဲ့တောင်းလို့လို့မရတော့မှန်ပါအဲ့ဒီလိုဆိုတော့ဒါဆိုရင်တော့အဲ့ဒီသူကတော့ဖြင့်အသွန်အထင်းကြီးတကွက်ကျွတ်သွားတယ်ဘယ်လိုပြောရမှာပေါ့မှန်ပါဗျာအဲ့ဒီအသွန်ထင်းကြီးတကွက်ကျွတ်သွားတာကိုအရိယာတကွက်ဖြစ်သွားတာဘယ်လိုပြောရမှာပေါ့မှန်ပါဗျာဒီအစွန်ထင်းကြီးတကွက်ကျွတ်သွားပြီဆိုနောက်အစွန်ထင်းနေနောက်အစွန်ထင်းနေလဲဆက်ချွတ်တော့မှာပေါ့သူတိသွားပြီမှန်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်
ကျုပ်တို့တွေကိုကျုပ်တို့အဖြစ်ပြောလိုက်တာရှင်းဘွားနောက်ဘွားတွေဘယ်လိုဖြစ်တယ်လို့မဖြစ်ဘူးဘယ်လိုကြနေဟာတော့ဘာဖြစ်လို့လဲဆိုတော့ရှင်းဘွားနောက်ဘွားဖြစ်တယ်လို့ယူထားရဲ့သားနဲ့ကျုပ်တို့ကဒီလားဆောက်တည်မယ်ဆိုရင်ဟုတ်တော့နော်မှအဲ့ရှင်းဘွားနောက်ဘွားကိုကြောက်လို့ရှင်းဘွားနောက်ဘွားကိုမဲ့လို့ဒီလားဆောက်တည်ရတာမဟုတ်လားမှန်ပါတော့ခုနကမော်လာဦးရှိရနေပြီးတော့တခါတည်းထားပြီးတခါလာအပြေးခိုင်းနဲ့ကလအုပ်လို့ပေါ့နော်မော်လာဦးမြင်ပြီးပြေးနေတာဟုတ်တော့မော်လာဦးကလည်းပြေးနေတော့သူလည်းလိုက်လို့မဖြစ်ဘူးလို့ပြောကြတာသူကိုယ်တိုင်ကိုကနောက်ဘဝမှာဘာဖြစ်ချင်လို့နောက်ဘဝမှာဘာမဖြစ်ချင်လို့ဒီတီလာဆောက်တည်ပါလေဆိုကြတဲ့ကသူဆောက်တည်တာကိုကမူမမှန်ဘူးလေမှန်ပါလူချင်းမမောမှုတဏှာနဲ့သူကနေဆောက်တည်နေတာလို့မှန်ပါဒါလို့ဆိုတော့သူဆောက်တည်တာမဟုတ်ဘူးသူ့ရဲ့အပပေယောဂဖြစ်တဲ့တဏှာဆောက်တည်ခိုင်းနေတာလို့ဒါလို့ပြောရမှာမဟုတ်လားမှန်ပါဒါကြောင့်ရှင်းဘဝနောက်ဘဝတွေမယူချနဲ့ဟာရှင်းဘဝနောက်ဘဝတွေဟာဒုဖျားကနေမပြောဘူးဟာနဲ့သူတို့ကအော်ဟစ်ပြီးတော့ပြောလာခဲ့တယ်မှန်ပါဟာအဲ့လိုမျိုးများရှင်းဘဝနောက်ဘဝကိုသူတို့မခံယူတော့ဘူးလို့ဆိုရင်ဒီတီလာတရားတွေကတော့ပောက်ကရောက်ပါလို့မှန်ပါသူတို့ထင်တာပေါ့ဘာဖြစ်လို့လဲဆိုတော့သူတို့ကအတွေးခေါ်ရှိရှိနေခဲ့တယ်မှန်ပါဘာလို့လဲဆိုကျွတ်တော့ကြောင်ဘုန်းကြီးလုံတာဟုတ်လားတော့ကြောင်ဘုန်းကြီးလုံနေတာဘာလို့လုံနေလဲအတွေးခေါ်နေနေတာတော့ကြောင်ဘုန်းကြီးလုံတာကအတွေးခေါ်နေလုံတာဘာဖြစ်လို့အတွေးခေါ်နေတော့ကြောင်ဘုန်းကြီးလုံတာလို့ခင်ဗျာငါတော့ကြောင်ဘုန်းကြီးလုံမှလူမထွက်ဖြစ်မှာငါလူမထွက်ဖြစ်မှဒီဘဝဘုန်းကြီးပေါ့ကိုအပြည့်ရောက်ပါဒီဘဝဘုန်းကြီးပေါ့အပြည့်ရောက်မှနောက်ဘဝတွေမှာသွားတဲ့အခါမှာဘုန်းကြီးပေါ့တစ်ခါတော့ရောက်ဖူးတဲ့လူငါဖြစ်မှာအဲ့ဒီအတွေ့အမြင်ကနေပြီးတော့ကျုပ်ကိုတော်ကြောင်ဘုန်းကြီးအလုပ်ခိုင်းလိုက်တာဟုတ်လားညီမခင်ဗျာအဲ့တော့ကျုပ်ကတော်ကြောင်ဘုန်းကြီးကဟိုအားလို့ရားပြီးလှုပ်လိုက်တာမဟုတ်ဘူးဘယ်လိုပြောကြပါသလဲညီမခင်ဗျာအားရားရှိလို့ထလှုပ်တာမဟုတ်ဘူးညီမအတွေ့ခေါ်ရှိရှိနေလှုပ်တာညီမကဲတော်တဲ့ရောက်ပြီးတော်ကြောင်ဘုန်းကြီးလှုပ်နေပြီတော်ကြောင်ဘုန်းကြီးလှုပ်နေတဲ့အခါကျတော့တော်ကြောင်ဘုန်းကြီးလှုပ်လေတော်ကြောင်ဘုန်းကြီးတော်မှပျော်မှဖြစ်တာဗျာမပျော်ရင်တော့လည်းပဲတော်ကြောင်ကနေပြန်ပြီးတော့လူထွက်ရမှာပဲဗျာမှန်ပါဗျာဟေးမဖြစ်ဘူးတော်တဲ့ငါပျော်မှကြိုက်ပါငါရွာသွားရောက်ရွာရောက်လိုက်မြို့ရောက်လိုက်နဲ့ငါစိတ်ကဖြစ်နေတယ်ငါစိတ်ကတော်တဲ့မှာမနေဘူးငါကိုယ်ကတော်တဲ့နေနေတာမှန်ပါငါစိတ်ပါတော်တဲ့နေအောင်တော့စိတ်လည်းငါကိုယ်ကခေါ်ထားမှဖြစ်မယ်ဆိုတော့ခေါ်ထားမှန်ပါစိတ်ထိုင်းနေလုပ်ငန်းလုပ်အောင်အတွေးခေါ်နေလုပ်တာမှန်ပါသူများတွေကနေနိဗ္ဗာန်ရမယ်ဆိုတာနဲ့မလို့လုပ်တာမဟုတ်ဘူးမဟုတ်ဘူးနိဗ္ဗာန်ရချင်းစိတ်လည်းမပေါက်ဘူးမှန်ပါဘာလို့လဲဆိုနိဗ္ဗာန်အကြောင်းကျွတ်တော့တိတယ်ตามันลูเร่ได้ดิเบยไม่เยไม่ยายครับพอสุจุตุเตยนิพพานยောက်มาเลยเปียจุตุเตยจุตุก็ไม่ใช่ครับบดุก็นิพพานยောက်ไปสุจุตุนิพพานยောက်มาจุตุเตยพี่มานิพพานยောက်มาเลยเปียครับแต่ลวยๆนี่จุอ่ะด้วยดะบดุเตยพี่บามาไม่ผิดอ่ะนิพพานบามาไม่ผิดอ่ะโดนบาฉายลงเลยโดนมาไม่ใช่หรอเว้ยเนี่ยอุตส่าห์อีเว้ยบามาไม่ผิดอ่ะโดนไม่ฉายครับไอ้บามาไม่ผิดอ่ะนิพพานสุเลยไอ้นิพพานโดนไม่ฉายတို့ဟာမတည်ခင်ပဲရှိတာသေပြီးတို့ဘာမှမရှိတော့ပဲအဲ့ဒီနိဗ္ဗာန်ရှိလဲပဲတို့ဘာမှမရှိတာဆိုတော့တို့နေမှာဘာမှမတတ်ဘူးအဲ့နိဗ္ဗာန်မလို့ချင်ဘူးပြောတာနိဗ္ဗာန်မလို့ချင်တရားလဲအမထုတ်နိဗ္ဗာန်လို့ချင်လို့တရားထုတ်ရတာမဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်နိဗ္ဗာန်မလို့ချင်ဘူးတရားလဲအမထုတ်ဘူးဒါပေမဲ့ဘာလို့စိတ်ထိန်းတာလဲခုနကအမြင်ရှိရှိနဲ့ဒါကျွတ်ရတယ်လောက်တာပေါ့ဟုတ်ပါလူတွေကအဲ့လိုမျိုးလို့ကတိတ်နေတဲ့နဲ့တူတယ်ဟုတ်ပါတော့စိတ်နေတဲ့နဲ့တူတယ်ကျုပ်တို့ကလှုပ်တယ်လို့ဆိုကိုလှုပ်တယ်ဟာကို့အမြင်နဲ့ကိုလှုပ်ချင်တယ်။ကို့အမြင်မရှိဘဲနဲ့ဟိုတို့ကလည်းမလှုပ်ချင်ဘူးကျုပ်တို့က။မှန်ပါဗျာ။အဲ့လိုနဲ့ကျုပ်တို့ကအဲ့လိုစိတ်ထိန်းရနေပြီစိတ်ထိန်းရတာရ။မြားလိုက်တာဒုက္ခတွေပေါ့နော်။မှန်ပါ။စိတ်ထိန်းလို့ရတဲ့ကျန်တဲ့ဒုက္ခဆိုတာလေတည်တည်လေးရ။အားဟာတော့လောကဓာတ်ကြီးကတအားများပြီ။ရတာလေနည်းနည်းလေးဆိုရင်တော့လာအားပဲငါလူရှုံးတာပဲ။မှန်ပါ။ရှုံးတာကြီးလှုပ်နေလူအားပေါ့။တော်ကွာဒါကြီးမလုပ်ချင်ပါဘူးအတ္တိအတ္တလုပ်နေတယ်လုပ်ဆိုတော့အဲ့လိုနေရနေပြီကျုပ်ကသူ့ဘာသူပေါ်လာတဲ့ဖြစ်ရကလေးတခုရှိတယ်သူ့ဘာသူပေါ်လာတဲ့ဖြစ်ရကလေးကိုယ်စိတ်ဘယ်လိုဖြစ်တယ်ကိုယ်စိတ်ဘယ်လိုပြတ်သွားတယ်နောက်ထပ်စိတ်ကူးတစ်ခုဘယ်လိုဝင်လာတယ်အဲ့ဒီစိတ်ကူးတစ်ခုမဝင်မလာခင်ကိုယ်စိတ်ကဘာမှမရှိတာကိုသိနေတယ်ကျုပ်သိပါတယ်မှန်ပါဗျာဒါကျုပ်လှုပ်တာလည်းမဟုတ်ဘူးသိသွားတာပေါ့ဗျာမှန်ပါအဲ့လိုသိသွားတဲ့အခါကျတော့အာတတတော့ကောင်းတယ်ဟာပဲလို့ငါစိတ်ငြိမ်သွားပြီဟာလို့ငါစိတ်ငြိမ်သွားပြီဟာလို့သိတဲ့အခါကျတော့ဒါကတော့ကြောင့်နေနိုင်ဖို့ရအတွက်အတင့်ဖြစ်သွားပြီကိုယ်စိတ်ကူပြည့်သွားပြီဗျာမှန်ပါဗျာအဲ့ဒါ
ပြောပါစင်တော့ခုခေတ်တရားထုတ်နေကြတယ်အဲ့ဒီပါတရားတယ်ဗျာသိသူတို့อ่ะအဲ့ဒီပါတရားမှလည်းမသိဘူးအဲ့ဒါကြီးအဲ့ဒါလို့ဖြစ်တဲ့အခါကျတော့ဟာကိုကငြိမ်သွားတဲ့ဟာကြီးအများကြီးအပြောင်းလဲတွေဖြစ်သွားတယ်မှန်ပါအပြောင်းလဲတွေဖြစ်သွားတော့ဒါတရားရလို့လားလို့ဒါလည်းဘာမှအောင်ထုတ်ဘူးနဲ့တရားရလို့တော့ဖြစ်ပါမလားဘာဒီလိုဆိုသူများရတာတွေဖြစ်လို့လေအဲ့လိုနဲ့ကျောက်ကနေပြီးတော့ကိုယ့်ရဲ့အဖြစ်ဟာဒါဘာလဲလို့ဆိုတာတိအောင်တော့ဖြစ်လုံးမကြိုက်ပါဆိုတော့လုံရက်နဲ့ကျောက်တိတော့ဒါအိုက်ပါပဲလို့တိတာတိတော့ဟာအိုက်ပါဆိုတာကတုတရားမဟုတ်ဘူးပဲတရားတရားမဟုတ်ဘူးပဲပြမတရားပဲအိုက်ပါတရားကိုအိုက်ပါတရားမှတိသွားတာကွာကျောက်ကအမြတ်ရပါပြီမှန်ပါခါဒါပေမဲ့လို့အရှုံးပေါ်နေတာဒါလောကုတ္တရာတရားမဟုတ်တာအရှုံးပေါ်နေအရှုံးပေါ်နေအဲ့တော့ငါလောကုတ္တရာတရားလောက်ပဲလောကုတ္တရာတရားဘယ်သူဟောပါလဲဘူးမဟုတ်မင်းရောရှာတာလားမရှာတာဘူးအဲ့ဒါလို့သူဟောဖို့လည်းမရှိဘူးကိုလည်းမသိဘူးဆိုပြန်လောက်ဟောတယ်ဆိုတာဖျားပဲဖျားစီသွားဖျားစီသွားဖျားတည်တာကြာလာပါဘယ်လို့သွားပါမဲသူရှိတော့လည်းသူပြောစကားပဲကြားမှာသူ့ကိုယူဝါစားလို့မရဘူးအဲ့ခုသူမရှိလည်းသူပြောစကားကြားလို့ရတယ်ဆိုပြီးရတယ်ပြန်နှားထောင်အောင်ဆိုပြန်ဖတ်တယ်ပြန်ဖတ်တော့ဖျားတည်ပြီးတော့ဖြစ်တယ်ဆိုတာမယူဘူးလို့ပြောတယ်မဖြစ်ဘူးဆိုတာမယူဘူးလို့ပြောတယ်ဟောအဲ့ဒီရောက်သွားကြာဖြစ်တယ်မဖြစ်ဘူးဆိုတာမယူဘူးပြောတာပဲတို့ကပြန်ယူနေဖြစ်တယ်ဆိုတာသူပြောခဲ့တယ်လို့ထင်ပြီးတို့ကဖြစ်တာစီကိုသွားနေရတာမဖြစ်တာစီရောက်ဖို့အတွက်သွားနေရတာလေသူကမဖြစ်တာစီရောက်အောင်သွားလို့ပြောခဲ့တယ်ဆိုပြီးအဲကျတော့အဲ့ဒီသွားနေတာဟာလို့သူကမပြောဘူးတဲ့ဟောကျတော့အတိအတမျိုးပြောမှာဟာသူတကယ်မပြောတာလားထထစစ်ဟုတ်တယ်သူတကယ်ကိုမပြောတာလေเอ้ยตะแกกูไม่ပြောတာဆိုရင်တော့တွားရောငါလည်းပဲဒီဟာတွေမယူတော့မှာဖြစ်ပါငါသူ့တပည့်နေပါ तू ก็မယူဘူးဆိုငါမယူမှာ깟ပါအဲ့တော့ငါမယူမှာ깟မှာဆိုကဲငါမယူဘူးဆိုလို့ तू ဘာပြောတာ तू ဘာပြောရတော့မသိဘူးပြာအမသိလို့တော့မဖြစ်ဘူးသိမှာ깟ပါ तू तू မသိ तू ပြောတာမသိတာ तू မသိတာပဲနေပါဒါနဲ့ तू ပြောတာကိုသိအောင်လုပ်ရင်ကနေပါအဲ့ဒီဟာတရားကို तू ဟောတယ်ဆိုတာသိတာပေါ့ပြီးတော့သူလိုတာတော့ပြင်ကျုပ်တို့လုံနေတာတွေကလမ်းညွန့်ချက်နဲ့ကြီးလုံအတိနဲ့ကြီးလေအတိဥဆောင်မှုနဲ့ကြီးလေလုံနေတာပေါ့ဗျာဘိုးတို့ကလာလုံနေတာလို့ကိုတခုမှမပါဘူးလို့ပြောပါကျုပ်ငယ်တော့သာတင်တယ်ကျုပ်တို့သာတင်သားတွေဘိုးတို့ကပဲတင်ညာတယ်ဗျာကျုပ်ကလည်းပဲမကြိုးစားပါဘူးဒါပေမဲ့ဘိုးတို့ကတော့မတင်ဘူးတို့ကိုဖះကဘာပြောခဲ့တယ်လဲလို့သူပြောခဲ့တဲ့စာတွေကိုဖတ်တတ်ဖို့ငါတင်တာဘာသာမွေးအောင်မှတင်တာမဟုတ်ဘူးတို့ကိုဖះဘာပြောတယ်လဲလို့တီးဖို့ရံဖတ်တတ်ဖို့ရံတင်တာဒါပဲကျွန်တို့တွေမဟုတ်ဘူးဖះဘာပြောခဲ့တယ်လဲဖတ်တတ်ဖို့တင်တာမဟုတ်ဘူးတို့ရဲ့အစ်စ်နေရဲ့တစင်ပြီးတစင်တင်ရမယ့်ဟာမလို့တင်တာဟုတ်အဲ့လိုဖြစ်တို့တွေကြုံနေရတယ်တခြားစီလို့ဒီလိုပြောအဲ့တော့ကိုကလုံးဝအမြင်ကရှေ့ရသွားအဲ့ဒီအမြင်တိုင်းနောက်ကလိုက်နော်အဲ့ဒီလိုမျိုးလို့လုပ်သွားဆိုတော့ကဲကောင်းပြီတလို့ဆိုရင်ရှေ့ဘဝနောက်ဘဝမယူတော့ဘူးတလို့ဆိုရင်ငါကဘာလို့ဘုန်းကြီးလုံတာဟုတ်ပါတော့နော်ငါကဘာလို့ဘုန်းကြီးလုံတာတော့အဲ့ဘုန်းကြီးလုံရင်ဒီလတွေကဆောက်တည်ရဒီဒီလတွေကဘာလို့ဆောက်တည်ရနော်ရှေ့ဘဝနောက်ဘဝအသေးပဲနဲ့တော့သွားမဖို့နဲ့တော့နော်ပေါ့နော်ငရဲမလာအောင်လို့ဖို့နဲ့နောက်ပြေတုဂတိတွေရောက်အောင်လို့မထော်နဲ့မင်းတီလာကျင့်တာအဲ့ဒါအတွက်မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘာတွေလုပ်တာဘာတွေလုပ်မသိဘူးဆိုတာကြာဘာတွေလုပ်တာတော့မသိဟာဒီမှာဖော်သားအတေချာဖော်သားအကျိုးရောက်ဖော်ပြီအဲ့ဒါပဲပေးတယ်ကနေဆိုတာဘောလို့ပေးရကန်ရတာအကူကြီးရတယ်ဆိုတော့ဘောလို့ကူကြီးရတာပဲရှင်းဘောနောက်ဘောနဲ့မဖော်နဲ့တော့မှန်ပါအကျိုးကရှင်းဘောနဲ့နောက်ဘောနဲ့မဖော်ရင်ဒီဘောနဲ့ဖော်အောင်ပါဒီမှာဘောလို့ကူကြီးရတာဟုတ်လားလေကိုယ်ကရတော့သွားမဖို့နဲ့တမရတာဘူးတာကြကြဖို့တမကြရလားဗောဗျာတမအဲ့လိုမျိုးနဲ့ကျုပ်ကလုံတမလို့ဆိုတဲ့ခါကျတော့ကျုပ်တော့ဒီရှိဘွားနောက်ဘွားဖြုတ်ပြီးလိုက်တယ်ပြုတ်သွားခဲ့တယ်လို့ဆိုရမယ်ကျုပ်အကျင့်နေအတွက်ကအကြောင်းရှာရပြီလို့ဆိုတဲ့ခါကျတော့ဒီအကြောင်းနေကိုကျုပ်ကနေမြင်လာတမဥပမာပြောရဆိုဆိုရင်ကျုပ်ကတော်ထဲမှာနေနေအရင်ကင်ဒူတွေမဆောက်တည်ကျုပ်ကတပိတ်နဲ့ဆုံးခံပြီးစားတယ်ဘတ်တပိုင်ဒူတွေမဆောက်တည်နော်ကျုပ်ကသူ့အိမ်စဉ်တွေကိုမကြော်ဘဲနဲ့ဆုံးခံပြီးစားတယ်
သဗ္ဗဒါနာဇာတိကလူတွေမဆောက်တည်နော်ဟာမင်းလူတွေနေဆောက်တည်မှာဘောဟားတယ်မင်းလုံနေတာပဲပဲသတင်းသုံးပေါ်တယောက်ကပြောတယ်ဆောက်တည်ကဘာလို့ဆောက်တည်ရတာတော့နော်မင်းဆောက်တည်ရဖို့ဘောဟားတယ်ဟိုမဆောက်တည်မရဘူးလားဆောက်တည်မရဘူးလေတပိတော့တပိတ်နဲ့စွန်းစားနေတယ်ဗျာလို့စားပြီးတော့တပိတ်တစ်လုံးပဲဆေးရတာတပိတော့ပဲဒါမရဘူးလားတပိတ်တစ်လုံးဆေးရတယ်လို့ကျန်တဲ့ခွက်ပိုတွေမဆေးရဘူးကျောင်းကျဘာမှမရှိဘူးအဲ့တော့ရတာပဲညာလို့ကိုရကိုတကယ်ရတယ်ဟာကိုမြင်တာပြောလိုက်ပြီနော်ကဲတော်ထဲမှာနေတယ်တော်ထဲမှာနေတဲ့အတွက်တော်ထဲရဲ့စိတ်ငြိမ်မှုမျိုးမရဘူးတော်ထဲစိတ်ငြိမ်မှုကပေးတဲ့အသည့်မျိုးကိုရတာပဲနော်ဒူတယ်မဆောက်တည်တဲ့အတွက်တော်ထဲနေတဲ့ဟာဘာမှအကျိုးမရဘူးလားနော်သူတို့ရဲ့လို့မေးတယ်သူတို့ကတော့မဟုတ်ဆောက်တည်မှရမယ်ဒါသူတို့ကနောက်ဘဝနဲ့တွေးတာဟုတ်အဲ့ကျတော့နောက်ဘဝနဲ့တွေ့တာမဟုတ်တာဆိုတော့ဒီဘဝမှာပဲအဓိပ္ပာယ်ကိုရှာတယ်။အဲ့လိုရှာတော့တိလာတွေရဲ့အနေအဓိပ္ပာယ်ကိုကျွတ်တော့သိတယ်။တိလာတွေရဲ့အနေအဓိပ္ပာယ်သိတယ်ဆိုတော့တိလာတွေကိုဝင်စားတယ်။ဇံဝင်စားတယ်လို့သူပြောကြတာ။အဲ့ဒီဇံရဲ့အာယုံကဘယ်သူတို့တိလာ။ဟုတ်နော်။မှန်ပါဗျာ။တိလာတွေကိုကျုပ်ကဇံဝင်စားတယ်။မှန်။ကျုပ်တို့ကဘယ်လိုဖြစ်တာ?ကျုပ်ကဒါဘာကြောင့်လဲ?ဘာကြောင့်ဖြစ်တာ?အဲ့ဒီဇံဝင်စားတော့အဲ့ဒီဇံဝင်စားခံရတာကတိလာ။အဲ့လိုဆိုတော့ဒီတိလာတွေရဲ့ဖြစ်ရတည်းကသူ့အဘိညာလည်းပေါက်အောင်ပါပဲမဟုတ်လားညီမဟောပေါက်ပြီလို့ဆိုတဲ့ခါကျကျုပ်တော့တိလာတွေကကိုယ်ပိုင်တိလာတွေဖြစ်လာရောလို့ဒီလိုပြောရမှာပေါ့ဗျာနော်ညီမခင်အဲ့တော့ကျုပ်တို့တကာတကမတွေကိုရှေးဘဝနောက်ဘဝတွေကိုမယူကြနဲ့မိစ္ဆာဒိဋ္ဌိတွေဖြစ်တယ်တဲ့ကျုပ်တို့ကပြောပေမဲ့လေသူတို့မယူဘဲတော့နေကြတယ်မှန်အမယူဘဲနေကြပြီမလို့လည်းပဲအဲ့ဒီမယူရတာနဲ့သူတို့ရဲ့ပေးကမ်းမှုဒါနပူညီမှုဒါဒါနာဒါနာဟုတ်နော်အဲဆောင်စည်းမှုဒီလားဒီလားဒါတွေကိုတို့အတိတ်ပဲကိုအဲ့ဒါနဲ့တက်ရောက်ပြီးတို့ဇံဘွားမကြည့်ဘူးဟုတ်ပါနော်ဇံဘွားမကြည့်ဘူးဆိုရင်မတိုးတက်ဘူးကြာတော့မရရှိဘူးလို့ဖြစ်လိုက်တယ်လို့ပြောတယ်အဲ့တော့အဲ့ဒါဖြင့်ဇံဘွားကြပါဇံဘွားနိုင်ကြပါလို့တို့ပြောရမှာပေါ့နော်အဲ့ဒီဇံဘွားနိုင်ရင်တော့ဟန်ဆောင်နေရတာပဲဖြစ်ပါပဲတမပါဗျာမားစရာနဲ့ဂျုံလို့တာတော့မားပါမယ်မားပါလေသားစရာနဲ့ကြုံလို့တော့သားပါမယ်သားပါပဲဟုတ်ပါတော့မှန်ပါဗျာအဲ့တော့သားစရာနဲ့ကြုံရသားနဲ့မစားဘဲနဲ့နေတယ်ဆိုဟန်ဆောင်နေရမှာပဲမှန်ပါဘုလို့ဟန်ဆောင်ရမှာလို့ဆိုမို့သုံးသပ်ပြီးဆရာတော်ကြီးပြောတယ်လို့ဆိုခါတော့ဆောင်ရတာပေါ့တဲ့ဒါမှဟန်ပါဘူးတဲ့ဟန်ဆောင်နေမှဟန်ပါမို့လို့ပဲဟန်ဆောင်ရဟန်ဆောင်ရတာပဲအဲ့ဆရာတော်ကြီးဟုတ်တော့ပဲဟာလို့ပြောဟန်ကိုဆောင်နေမှဟန်တာဟုတ်တယ်အဲ့တော့အဲ့လိုလူတွေလည်းဟန်နေရောဟန်ဟန်ညင်နေရလူတွေဟန်ညင်တာဆိုတော့လည်းဟန်လည်းဆောင်းနေကြတာဗျာအဲဟန်ဆောင်းနေရတာဆိုတော့တတ်ချင်ပေမဲ့မတတ်ဘူးခိုးချင်ပေမဲ့မခိုးဘူးမားချင်ပေမဲ့မမားဘူးမားစရာရှိပေမဲ့လည်းမမားဘူးဟန်ဆောင်းနေရအဲ့တော့ဟန်ဆောင်းနေရဟန်ဆောင်းကောင်းတဲ့လူကတေတိဟန်ဆောင်းကောင်းသားလို့ရှိရင်အမလေးသူတော်ကောင်းကြီးဆိုပြီးဖြစ်ပါတာပဲလို့ပြောကြတယ်ပေါ့ဗျာအဲ့တော့အဲ့လိုမျိုးနဲ့ဖြစ်မဖြစ်ပေးကြပါနဲ့တတ်နိုင်သမျှအထိဒီတိလာကိုအဲတမာတိဖြစ်တယ်တမ္မပဒံတရားဖြစ်တယ်တမ္မဝါယမတရားတတိပဒံတရားဖြစ်တယ်တမ္မတတိတရားအဲဇန်၄ပါးတရားဖြစ်တယ်တမ္မတမာတိတရားအဲ့ဓာရီနဲ့ဒီဇန်ဒီတိလဆိုတဲ့အရာကလေးကိုပံ့ပိုးကြပါအဲ့ဒီပံ့ပိုးမှုကငါမှာတိလရှိနေတယ်အမြဲကိုတိလရှိနေတယ်ငါဆောက်တည်နေငါဆောက်နေရဆောက်တည်နေတာဟောဒီတိလပဲဒီတိလကိုငါမပြောင်းကိုနေမယ်ဟန်အောင်လို့နေဟန်ဆောင်နေတာမဟုတ်ဘူးနော်ဒါတီလာကိုစောင့်နေတာဟောဒီတီလာပြက်ရင်ဘာဖြစ်တယ်ဒီတီလာဘသူပြက်တော့ဘာဖြစ်တယ်ငါပြက်တော့ဘာဖြစ်တယ်ဘယ်နေရာနည်းနည်းလေးပြက်တော့နည်းနည်းလေးဘာဖြစ်တယ်မြန်မြန်လေးပြက်တော့မြန်မြန်လေးဘာဖြစ်တယ်ဇံဘွားမသိနိုင်ဘူးလားသိပြီညီငွေပေါ့အဲ့ညီငွေပြီဆိုတဲ့ကအာတဝါဒီဇံဒီတီလာပြက်မှုပေါ့ပါအာသာမရှိတော့ဟောအာတဝါခရဖြစ်ပြီပေါ့နော်အာတဝါခရဖြစ်ပြီလို့ဆိုတော့အာသာမရှိတော့ဆိုတော့ကိုကတီလာဖြစ်သွားเออไอ้หลุမျိုးหลุตีละผิดตัวได้อภิยอกปွားเปียหน่ายจับไปปွားเปียพูดด้วยตรียาจับไปหลุยกก็ด่านี้เวดีเตียธรรมะโอပြောไล่เลยครับเนาะเออด่านี้เนี่ยเวอะคู่ตรีจุเตียนี่ก็ทุบจับไปแล้วเนาะครับว่าตาได้แท้มาขึ้นเนี่ยว่าตาหน่ายได้คือต้องเจรจาตัดขอไปจ้าสาธุสาธุสาธุ